Ok, va bien, Ruth. Ok, alors mes amis, la vache, fan de mia, Ruth, ben va. Tout le monde est ici, Michael Swantagnes, Andrew Chitwano, Pawan Pecha, et toi, Jésus, tout le monde est ici. Tout le monde est Pawan Mek, tout le monde est là, pour y avoir pu parler. Maintenant, on est là, Founders of Savory Social Enterprise IT Consultant and Media Development Initiative Fund. Okay. Hello, Jayala. Okay, see you tomorrow, Michael Swantagnes, Andrew Tatum. Joro dine joro suinu me kongsing aro di among saka ne taringi turi bono di kuvi kala ma di kisa ye pin joro di kuvi kala pepe pi joro di social media ka lutan tong ne bisuro social media tong ne kama joro ye digital lung chungi bono digital lung chungi kisa joro suinu me me mahapi pare patama ni ne seya Michael ku me chin mare digital net cyber security social media net internet ketima di outside adika or cyber security pure lucian no bagu adika piochinale bono pin blue lunchon on loading le sura le patama song pio pe bang okay tenoru aku คิดการ์ดอินเทอร์เน็ตปุ่มมาเนียร์ได้คิดจับตัวพี่บอลีสุดอ่ะดีเจ้าอย่างดีก็น่าเลยดีพี่สีน้ำมาเลยดีพี่สีในทางจะโน้จงตุยอะไรเจ้าอย่างดีพี่ลาบีตุรุเนี่ยจุดูในทางในทางตัวอ่ะไม่ในทางพี่ตัวพี่ปะเนาะสุดอ่ะลงจงยี่สุดเลยหากอ่ะดีอพยพมาเลยจะโน้ลงจงยี่ดีลูกอ่ะเดจะโน้คีตัวอะไรเช่นมาเอ็กซิเดนต์มาพี่ปุ่มปะเนาะ เนาะเช่นมียาผู้สัตว์เพียงกูต้องได้พิสูจน์ได้ลงจงยี่รู้อะไรเนาะเองมาโซลูชันเลยโอเองตระการีลงจงยี่ลาสุดได้หายมีดีโอเงลิมบีดีการีลงจงลาสุดได้หาบ่เนาะเนาะจะน้องงูยี่จีเนี่ยปัตเตเดโซลูชันเลยจะน้องงูยี่จีดีไปมาท้าได้หาดีเองมาเดี๋ยวมาติดต่อเนี่ยท้าได้หาดีก็ลงจงลาสุดได้หาดีบ่เนาะ อะไรเนี่ยฟิสิกอลมาลงจงออนไลน์ลู่อัตโนมัติลู่ออนไลน์มาเลยอัลลูปงสามยูเวสุดอ่ะดีออนไลน์เข้ามาจ้ารอจันโอเบลูลู่เบลูน่าเลยลู่ยาเลยสุดอ่ะจันโอรู้ลู่ได้สิมาดูไลฟ์ชีเดียบ่เนาะดูไลฟ์ชีเดียตะคู่อ่ะรอจันโอฟิสิกอลไลฟ์ตะคู่อ่ะรอวาชัวไลฟ์บ่เลยสุดอ่ะดีฟิสิกอลไลฟ์อัตโนก็วาชัวไลฟ์อัตโนก็คุณอาเปียวเลยลงจงยี่เดียลู่อัตตาเบ้เนาะ จะมาอีกตัวเลยจะโน้ออนไลน์จะมาลงจุดบุตรตัวอัพยมาเลยจะโน้จะมาพูดตัวดูอัดเดี๋ยวนี้สุดรออันนี้มีอยู่เลยเส้นอะไรอะไรจะโน้ลู่เย่พี่ลาบีโซลูชันเนาะดีไอทีเข้ามาแล้วจะโน้บอกว่านักกู้ชีเดโอ้แต่แกอัพยมบอกว่าเย่น่าจะกูว่าออนไลน์บอกว่าเนาะแต่ขั้นเลยจะลูชันดีล็อกดาวน์กาล่าดีโควิด-19แพนเดมิกกาล่ามาโซลูชันแต่แกฟิสิกอลไลฟ์จะต้องมาออนไลน์ไลฟ์กับปูเรามา เชิงปูปียาเลยปูปีมาลูไรก็ออนไลน์มาแบบที่ตัวได้ยาลาเลยบ่เนาะส่วนแรกจะรอไอ้ดีเซตตัวได้หลังจากนี้กูเย่ตรงได้นิสันเนี่ยเด็กคนนู้นอ่ะลงชมุลูอัปปาร์เลยส่วนว่าพี่เดสโซลูชันอารมณ์ไอ้มาอินเทอร์เน็ตไลน์เอสเอ็มจีเดสโซลูชันจันโอสไลด์ลีดกูยากจริงเลยจันโอว่าสไลด์กู เชลุยองหัวลูกปีทาลามติยูฮอสกาเข้าใจ
ုတ်แชร์လို့ရတယ်အာ host host အနေနဲ့ဟိုကကျွန်တော် slide ကိုနည်းနည်းလေး permission လေးဟိုပေးလို့ရမယ်ထင်တယ် setting setting ပြောင်းလိုက်ပြီဆရာဟုတ်ပြီအဆင်ပြေတော့မယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဟုတ်ဆိုတော့အာဒီဟာတော့ဟိုမြင်ရလားမသိဘူးနော်မြင်ရတယ်မြင်ရတယ်ဟုတ်ပြီဟုတ်ပြီဆိုအဒီဟာတခုချင်းတော့ကျွန်တော်မသွားတော့ဘူးအာအဓိကတော့ကျွန်တော်ခုနဘယ်နယ်ပယ်ဒီမှာလုံခြုံဖို့လိုအပ်တယ်လဲဘာကြောင့်လဲဆိုတဲ့ဟာလေးပေါ့နော်အာဘာကြောင့်လဲဆိုတဲ့ဟာကိုဆက်ပြောမယ်ဆိုလို့ရှင်တော့ကျွန်တော်အပြင်ဘဝမှာလုံခြုံဖို့လိုအပ်တယ်လို့ online ဘဝမှာပေါ့နော် virtual life မှာလည်းအာလုံခြုံဖို့လိုအပ်တယ်ပေါ့နော်ဆိုလုံခြုံဖို့လိုအပ်တဲ့အကြောင်းတော့အများကြီးရှိတယ်အာအထူးသဖြင့်ကျွန်တော်တို့ဟိုဒီ activists တွေဖြစ်တယ်now ချင်းပြည်နယ်လူဟာမျိုးမှာဆိုလို့ရှင်လဲကျွန်တော်ဟိုတိုက်ပွဲတွေကလည်းဖြစ်နေတာရှိတယ်ပေါ့เนาะ now ငွေရေးကြေးနဲ့ပတ်သက်တာဟာဖြစ်တယ်အဲရှိတယ်နောက်တစ်ခုကကျွန်တော်တို့လူသားတွေပေါ့ဒီ biological ဟိုလူသားတွေဟိုထိရှနာကျင်နိုင်တဲ့လူသားတွေဖြစ်တယ်နှလုံးသားနဲ့နှလုံးသားရှိတဲ့လူသားတွေဖြစ်တယ်ပေါ့เนาะဆိုတဲ့ခါကျခုနနှလုံးသားရှိတဲ့လူသားလို့ပြောတဲ့ခါမှာကျွန်တော်ကအချစ်တွေရှိအကြောင်းတွေသိတယ်အမုန်းအကြောင်းတွေသိတယ်လူငယ်တွေဖြစ်တဲ့ခါကျတော့အဲ့ဒီဟာတွေကကျွန်တော်ဟိုလူတိုင်းမှာခံစားချက်ရှိတယ်ဆိုတော့ကိုမသိတဲ့လူတယောက်ဒါမှမဟုတ်ကိုရဲ့ဓာတ်ပုံတွေကို online မှာပြန့်သွားတယ်တရားရောက်ကဖြန့်ညက်ကတ်လုပ်ပြီးမှအာကိုကိုအဲ့လိုမျိုး online မှာပေါ့နော်နာမည်ပြက်အောင်လုပ်တယ်ဒါမှမဟုတ်ကိုရဲ့ဖုန်းနံပါတ်တွေကိုရဲ့အာ ID တွေကို online မှာအဲ့လိုဖြန့်ခံရတယ်ဆိုလို့ရှိရင်လည်းဒါဟိုphysical မဟုတ်တော့လည်းပဲခံစားချက်မှာအများကြီးထိခိုက်တာတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါတွေလည်းရှိတဲ့ခါကျတော့ကျွန်တော်လုံခြုံမှုကဟိုအဓိကလိုအပ်တယ်ပေါ့နော်ဆိုတော့အခုကျွန်တော်ပြကျင်တဲ့ဟာကျတော့ဟိုအလုံးနားလည်လို့ရအောင်ပေါ့နော်ကျွန်တော်ဟို slide ကကြော်တဲ့ခါကျကျွန်တော်ပြကျင်တဲ့နေရာလေးကိုအရင်သွားလိုက်မယ်ဆိုတော့အာနေပယ်လေးခုပေါ့နော်လုံခြုံရေးလို့ပြောတဲ့ခါကျလို့ရှင်တော့နေပယ်လေးခုကိုဟိုမဖြစ်မနေကျွန်တော်ပါဝင်အောင်စဉ်းစားရတဲ့အပိုင်းတွေရှိတယ်အခဏလေးပါအဲ့ဒီနေပယ်လေးကိုဒီမှာအာဒီနေပယ်လေးခုကိုဟိုလုံခြုံဖို့အတွက်စဉ်းစားရမယ်ပေါ့နော်ပထမဆုံးကတော့ကျွန်တော်လူသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဟို physical လုံခြုံရေးဒါမှမဟုတ်လူသားတွေရဲ့လုံခြုံရေးဟိုဖြစ်တယ်ဥပမာဆိုလို့ရှိရင်ယုံဆိုလို့ရှိရင်ယုံပေါ့နော်နောက်တစ်ခုကိုယ့်ရဲ့ physical ပေါ့နော်ဥပမာဟိုစိုက်ကယ်မောင်းတဲ့အချိန်မှာကိုကလမ်းချော်နေရတဲ့ everybody တင်ပြီးမောင်းလို့ရှိရင်ဒါလုံခြုံမှုမရှိဘူးပေါ့နော်အဲ့လိုလူကလှုပ်လို့ရတဲ့လူကိုထိခိုက်နိုင်တဲ့လုံခြုံရေးမျိုးကိုလည်းကျွန်တော်ဟိုတတိထားဖို့လိုတယ်နောက်တစ်ခုကကျတော့ကျွန်တော်ဆက်ပစ္စည်းတွေတုံးတယ်အခုမီးတွေရလာပြီဆိုလို့ရှိရင်ကျွန်တော်မီးတွေဖွင့်တယ်ကွန်ပျူတာတွေသုံးတယ်အဝတ်လျှော်ဆက်တွေသုံးတယ် gas တွေနဲ့ထမင်းချက်တယ်ပေါ့နော်အခုဟိုဆိုလို့ရှိရင်လည်း online internet တွေသုံးတယ်ဖုန်းတွေသုံးတယ်ဆိုကိုသုံးတဲ့ set တွေရဲ့လုံခြုံရေးကိုလည်းကျွန်တော်ထည့်စဉ်းစားရမှာဘာလို့ဆိုဒီ set တွေမလုံခြုံတော့ဘူးဆိုလို့ရှိရင်ခုနလူသားတွေသွားပြီးမှထိခိုက်မှာဖြစ်တယ်နောက်တစ်ခုကအဲ့ဒီ set တွေကနေဖန်တီးတဲ့အချက်လက်တွေရှိတယ်မကျွန်တော်ကွန်ပျူတာဆိုလို့ရှိရင်စာရိုက်တယ်အတန်တွေတွင်းမယ်အခုလို internet ကနေစာတွေပို့မယ်အပြန်လန်ဆက်သွယ်တာတွေရှိတယ်ပေါ့နော်ဖုန်းဆိုလို့ရှိရင်လည်းဓာတ်ပုံရိုက်မယ်အတန်ဖန်ထားမယ်အဲအဲ့မှာစာတွေရေးမယ် Facebook တွေသုံးမယ်ဆိုလို့ရှိရင်အဲ့ဒီကိုသုံးလိုက်တဲ့ set တွေကိုသုံးလိုက်တဲ့ app တွေကနေပြီးမှဟိုအချက်လက်တွေကိုဖန်တီးတယ်အဲ့ဒီအချက်လက်တွေကလည်းလုံခြုံဖို့လိုတယ်ခုနပြောသလိုဟိုနိုင်ငံခြားကနေပတ်စံပို့တယ်ပေါ့နော်ပို့တဲ့ခါ Western Union နဲ့ပို့မယ် Western Union နဲ့ပို့တဲ့ခါကျတော့အဲ့ဒီ pin code တွေလိုအပ်တယ်ဟိုသူ့ရဲ့နံပါတ်တွေလိုအပ်တယ် password တွေလိုအပ်တယ်အဲ့ဒီ pin code password တွေကလူတခြားလူတယောက်ကတိသွားလို့ရှိရင်သူလည်းထုတ်လို့ရတဲ့အနေအထားရှိသွားတယ်ဆိုအဲ့ဒါမျိုးတွေပေါ့နော်ငွေကြေးပတ်သက်တဲ့ဟာဒီမှာအဲ့ဒီအချက်လက်တွေကလုံခြုံဖို့လိုအပ်တယ်နိုင်ငံခြားမှာဆိုလို့ရှိရင်လည်းသူတို့ social security number ဆိုတာမျိုးတွေရှိတယ်ပေါ့အဲ့ဒီ security id တခုကိုလူတယောက်တိသွားပြီဆိုရင်ဒီလူကဘယ်မှာအလုပ်လုပ်တယ်လဲဘာယောဂါရှိတယ်လဲเนาะဟိုအကျွေးဘယ်လောက်ရှိတယ်လဲအဲဘယ်တော့ကအမှုဖြစ်ထားတယ်လဲစသဖြင့်အကုန်လုံးက online record တွေကိုအကုန်လုံးကြည့်လို့ရတယ်ပေါ့เนาะကျွန်တော်ဒီမြန်မာပြည်မှာလည်းအဲ့ဒါတွေဟိုရှိလာတော့မှဖြစ်တယ်ဆိုအဲ့ဒါတွေပေါ့ဟိုအချက်လက်တွေပေါ့เนาะကိုယ်နဲ့ပတ်သက်တဲ့အချက်လက်တွေလည်းလုံခြုံဖို့လိုအပ်တယ်ဆိုနောက်တစ်ခုကကျတော့ဒီအချက်လက်တွေကကျွန်တော်
โอ้ดีใจฟงได้มาเต็งหน้านี่ละมีมาหอบเว้ยเนี่ยโอ้เตี่ยวกูเตี่ยวจนเราเสร็จตัวพี่มาปู่นี่จ้าได้ขาจะรอปู่ได้แล่นจ้องนี่ลงจงปู่รู้อะเดโซจนเราอันยามาตีตินเนี่ยเกษาดีอภเวสีอตวินเยเกษาดีมีตาสุอตวินเกษาดีนาวลุงเหงดีဖြစ်တဲ့ခါကျတော့ चित्त ူ၂ယောက်ရဲ့အတွင်းကိစ္စဒီဟာမျိုးဟိုအချင်းချင်းအဲ့လိုအများမတိအပ်တဲ့အရာမျိုးဆက်သွဲတဲ့ဟာဒီအဲ့ဒီဆက်သွဲလမ်းကြောင်းကလုံခြုံမှုမရှိဘူးပေါက်ကြားသွားတယ်ဆိုလို့ရှိရင်လည်းဟိုကျွန်တော်တို့ရဲ့ physical or mentally ရောပေါ့နော်ဒီလုံခြုံမှုတွေကိုထိခိုက်လာမှာဖြစ်တယ်အတွက်ကြောင့်ကျွန်တော်ဒီ nepe လေးခုကိုတော့ဟိုလုံခြုံဖို့လိုအပ်တယ်ဒီ nepe လေးခုကလည်းအချင်းချင်းချိတ်ဆက်နေတာမျိုးတွေဖြစ်တယ်တခုပေါက်ကြားသွားပြီဆိုလို့ရှိရင်လည်းကြံတဲ့နေရာဒီမှာအားနဲ့သွားနိုင်တယ်ပေါ့နော်ဆိုတော့ဘာကြောင့်လုံချုံဖို့လိုအပ်လဲဘာဒီလို့လုံချုံဖို့လိုအပ်လဲဆိုတဲ့ဟာတော့ကျွန်တော်ဒီလောက်နဲ့ပေါ့နော်ဒီမှာပဲကျွန်တော်တစ်ချက်ဟောရမယ်နောက်မိခွန်းနေနောက်ထပ်ဟိုရှင်းပြစရာတွေနားမလည်တဲ့ဟာရှိလို့ရှိရင်လည်းကျွန်တော်ထပ်ပြီးမှရှင်းပြပါမယ်โอเคอศีลปิละเสียรุอศีลปิเลยครับครับๆจ้ะล่ะจนถ้าเมฉินน่ะก็ดีออนไลน์มาดีไซเบอร์ซีเคียวริตี้เนี่ยชาคู่เยโมบายโฟนกิซาคู่เยดิจิตอลพีซีกิซาก็เนี่ยตริ้งปอกจ้าနိုင်ในหานี้ดิတော့ตะคู่ปอนเนาะจนถ้าเมฉินน่ะก็โอ้อะยินเนี่ยก็เลยอุนจิอุปยาเยသမီးနဲ့အဲ့လိုအဟက်ခံရပြီးတော့အလင်းလေးခံရတာလေးလေးရှိပါတယ်နော်ပြီးရင်နောက်တစ်ခုကဘာလဲဆိုတော့အရင်ကတငယ်ချင်းတယောက်ကနိုင်ငံခြားဒါမြန်မာနိုင်ငံပြည်ကလူပဲဒါပေမဲ့နိုင်ငံခြားသားတပ်ပုံလေးတွေတုံးပြီးတော့ဟိုကသူကတကယ်ရောက်ချိုးတဲ့ profile လေးတွေတင်ပြီးတော့အဲ့ဒီကျွန်တော်ရဲ့တငယ်ချင်းညီမလေးတယောက်ကိုရီစာစကားသွားပြောတာပေါ့နော်ရီစာစကားသွားပြောတယ်ဟိုနိုင်ငံခြားကနေပါဘာညာPC လေးဆောင်ပူပေးခြင်းနေဆိုတာမျိုးပူပေးတယ်ပေါ့သူကလည်းပါဆာလေးပါဆယ်လေးနဲ့ဗာလေးနဲ့လောက်ပြီးတော့တေချာလေးဒါပေမဲ့သူပူတဲ့ဟာလေး website ကိုလေအတုလောက်ပြီးတော့ပေါ့နော် website ကလည်းဒါ PC ရောက်ပြီးဆိုပြီးတော့ရန်ကုန်ကလည်းရန်ကုန်ကလူဒီကဖုန်းလာစစ်တယ်ပြောတယ် PC ရောက်ပြီးပေါ့တန်ဆာခအတွက်ဒေါ်လာ900 600ကုန်လေးပတ်ဆိုင်လွှဲခိုင်းနေပတ်ဆိုင်လွှဲပြီးတဲ့နောက်ပိုင်းဒီမှာအဲ့ဒီထဲမှာဒေါ်လာဒီပါလို့အဲ့လိုပတ်ဆိုင်တင်း20 30ပြန်ပူပေးမှရမယ်ဆိုတာလေးတွေလင်းလေတာလေးတွေရှိတယ်ပေါ့နော်အဲ့လိုမျိုးကိစ္စတွေကိုရောဘယ်လိုပုံဆိုင်နဲ့awareness ပေးခြင်းလေပေါ့နော်ပြည်သူလူထုဖက်ကိုဘာများပြောချင်တာများရှိမလဲဟုတ်ကဲ့အဲ့ဒီကိစ္စတွေကအများကြီးဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ဟိုဘန်နီကိုချက်ချင်းသွားလို့မရတဲ့အချိန်ပေါ့နော်ဟိုယုံနေပိတ်နေတဲ့အချိန်လိုဟာမျိုးတွေမှာအထူးသဖြင့်ဒီလိုမျိုးပန်ဒမစ်ဖြစ်တဲ့ကာလတွေမှာဆိုလို့ရှင်ပို့ပြီးမှဒီကိစ္စတွေကလှုပ်လို့ကောင်းတာပေါ့ဗျာဘာဖြစ်လို့ဆိုအရေးအကြောင်းတစ်ခုရှင်ရဲစခန်းသွားလို့မရရဲတွေကလည်းအလုံးမလုံးမရှိပေါ့နော်တခြားဟိုအာနာပိုင်တွေကအလုံးရှုပ်နေတယ်ဒါမှမဟုတ်ယုံနေပိတ်နေတယ်ဟိုပန်ဒမစ်ကြောင့်ခီးသွားလာလို့မရတဲ့အချိန်မှာသူတို့အဲ့လိုမျိုးအခွင့်ကောင်းတွေယူတတ်ကြတယ်ခုနပြောတဲ့parcel ကိစ္စပေါ့နော်ဒီ parcel ကိစ္စတွေရှိတယ်နောက်တခြားအများကြီး model တွေအများကြီးရှိတယ်ဒီ refugee အရန်ခေတ်စားတဲ့ကာလတွေမှာဒါမို့နိုင်ငံသားသွားခြင်းနဲ့လူတွေများတဲ့ကာလတွေမှာဆိုလို့ရှိရင်လည်းအဲ့ဒီနိုင်ငံသားသွားလို့ရတယ်ဆိုတော့ဆွဲဆောင်မှုပေါ့အထူးသဖြင့်တော့သူတို့တိုက်ခိုက်တဲ့ဟာကလူတွေရဲ့လူအပ်တဲ့လူအပ်ချက်တွေပေါ့ဟိုမှာဟိုလက်ဆောင်လို့ဟာမျိုးဆိုလို့ရှိရင်လည်းဒါများသောအားဖြင့်လက်ဆောင်ပေးတဲ့ကာလဟိုမှာ Christmas ကာလတို့ဘဒေကာလတို့ဟိုအဲ့လိုမျိုးတွေသူတို့ချိန်ပြီးမှဟိုအဲ့ဒီ target ကိုထားပြီးမှပေါ့နော်သူတို့လောက်ကြတာရရှိတယ်သူတို့မှလည်း model လေးသူတို့လောက်တဲ့ဟာတွေကိုလေးလာတဲ့လူတွေကနေပြီးမှ model တွေထုတ်တဲ့ဟာတွေလည်းရှိတယ်ဆိုတော့ခုနဒီလူအများကြီးထဲမှာပေါ့နော်ဒီ online မှာရှိတဲ့လူတွေအများကြီးထဲမှာမှဒီတယောက်ကဘယ်လို concern မဲ့ပေါက်သွားသလဲဆိုတဲ့ဟာပေါ့ဆိုတော့ဒါလေးကစိတ်ဝင်စားစရာကောင်းတယ်တစ်ဖက်မှာစဉ်းစားမယ်ဆိုလဲဒါကန်ထူးတာပေါ့လीနော်ဆိုတော့များသောအားဖြင့်ကဒီလူမျိုးတွေကသူ့ဟာသူ randomly ဖြစ်လာတာမဟုတ်ဘူးဒီလိန်ဖို့အတွက်ကိုသူတို့ target ကိုရှာပြီးမှအတေတေကြကြကိုသူတို့လေ့လာပြီးမှအဲ့လိုမျိုးလိန်ကြတာဖြစ်တယ်
เบียร์นี่ทราบไหมตัวรู้อะไรมีลูเดียวกูตั้งแต่ท่าลาดเลยสุดเลยขาดจ้ารอโอ้จันโอ้โซเชียลมีเดียพอมาเต้นเนี่ยฮารีโซเชียลมีเดียพอมาดามเอาจันโอ้รู้ป่าเร่ตัดเห็นดีดามเอาเลยจันโอ้โอ้ตอนนี้ยามาลูกยายเนี่ยส่งตัวแค่รามิวรีเลยชิคาวชินายเนี่ยบ่เนาะอะไรเลยตะคุบเช่นไหนจีบ่ตัวไอ้การนี่ตัวรู้มันมีตัวอะไรดีลูกอ่ะรอดีลูกมิวรีใจเดียสุดเลยหามิวบ่เนาะอะไรมิวเล็บเช่นไหนเนี่ยนั่นกูตัวรู้โอ้ตากองกูชายชายเนี่ยกูกูโอ้ใช่มีตัวรามิวดามอเลยกูเนี่ยปัตเตเดเฉลี่ยดียาพี่มาใส่วันซาตัวรามิวเลยเช่นไหนเนี่ยแล้วกูลงลงกูเลยมาตีบูบูแต่เมื่อออนไลน์มาตัวแรนดอมลีกูนำเมเนชาไลเดดามอโลเคชั่นกูชาไลเดเฉยมากูก็ตัวรู้ยังใส่วันซาเลยตากองพี่ตัวรามิวเลยใช่ไหนเนี่ยสุดรอกูเบมานี่เลยกูเย่บาริใจเดกูว่าบาริลูกตัดเดแล้วกูมีด้าสุดรู้ยังเป็นตัวแล้วกูยังดับปงนี่สาดพี่มอลี่ส่วนที่หายเช่นกันผู้ตัวกูตัวอายุงาอันยัยตับปันนับปลาวกูตัวลีลันนี่มาสองชิ้นนี่มาดามเอาเลยแต่ช้าเก้าตัวรีเนี่ยเช็ดตัวรามิวรีตัวชิ้นไหนเนี่ยบ่เนาะส่วนเช็ดเช่นกันจีกูตั้งนายนายด้วยมาอารมณ์มิวรีเช็ดตัวรามาหอบไปเนี่ยตัวเต็มเจ้าจ้าเช่นอยู่บีมาลีดีดูเดียวกูเช่นกันผู้ตัวกูตัวเปลี่ยนเส้นรามิวรีชิ้นเองสุดท้ายจะดีหามาเดี๋ยวมันพี่เอามาลุล่วงเลยสุดท้ายจะรอจันรู้อาการนี่กูมาลูอาบูโซลูชันเนาะโอ้เฟรนด์เอ็มยายมาทารามอยู่ดามกูเย่ไบโอดีตาบ่เนาะกูเป็นมานี่เลยโฟนนัมเบอร์กับบาอีเมลบาเป็นมาลูลูเดอะไรดีกูอันยามันมีอ่ะบ่ลีเฟรนด์ only ดามเลยกูมี only ลูหามอยู่ริทาจินอาพิคุณอัจฉริยะดีกูจะเนาะโชว์จ้าลุยอะไรกูเป็นตัวเลสุดเลยฮาร์โอ้ตัวแค่ไม่อยากแค่เอามาเนาะโอ้มาตีนายเอาอะไรไม่รู้กูอ่ะเฉลี่ยดีกูแน่ในแต่เนี่ยแน่เอาลงมาโซลูชันเนาะโอ้กูก็อะไรไม่รู้การทุจริตดีเชื่อพูดด้วยกูคุณแล้วโอ้แน่ตัวสีดำวะเนาะนอกจากกูจะรู้จันรู้คุณอาเซียเลยโอ้เดี๋ยวได้หาที่กูไปเลยบ่เนาะออนไลน์มาจันรู้อาเด็กขามาทิกต็อกดิสโอ้สอเลยแต่ชั่วโซลูชันเนี่ยเกมดีก็สาจ่าเลยแต่ชั่วโซเลยแต่ชาลูดีกูนอกดาวบอลีนอกดาวสวัสดีปุ๊กเลิกดาวบอลเนาะดีเกมกูแชลเลนจ์เลิกเดกระซ่าเดอะไรมีอะไรดีบ่ so กูต้องเนี่ยเสร็จดีเทมาเลยอะไรกูน่ะอะไรมีลูเดียวกูเชื่อกับผู้ด้วยทวินนาร์เรนี่ปัญญาดีสอบเวอร์ดีอะไรดีเลยโอ้ใช่เลยแต่ชั่วเกมดีสูรุ่ยเองแต่ชั่วเกมดาวมาไม่หอบบ่เนาะดีกูหากูเซฟที่ผู้ด้วยกูไปได้เลยวันเสาร์มูรีบ่อ่ะคู่ตลอดส่วนรูตลอดมันยากอ่ะเนี่ยเราเลทแม่โซลูชันประตูเนี่ยเลทแม่ไอ้มาเมนต์มีนามีดีทัวร์อะไรเบอร์เลทแม่บ้านยากลีบเนี่ยมุ้ยแม่สาดพี่บอกเลยไอ้ลูมิโอรีลูรีอ่ะตู้เย่พี่เอ็มพีพูดว่าเนี่ยเราทุกคนตู้มาลูรีมาชีเดสตรีสบอกเลยไอ้ลูมิโอเซมพีมูรีเซมพีมูรีสาดพี่ไอ้ลูมิโอรีพีพูดว่ากูตัววันเสาร์มูมิโอรีไปจ้าเลยไปเด็กขาจ้ารอยูยูไปได้มาหกเบนเนี่ยตัวอัจฉริยะดีกูเปลี่ยนสูตรเลยบ้านอ่ะสวัสดีจันนรู้ Facebook มา Facebook account ลูกกระเรียกตัดทามีไหมไอ้มาอันย้ายยุ้ยใครนะเบปาร์ตี้วินเล่เบปาร์ตี้ใจตะเล่บ่เนาะบาดายโซลูชันเบปาบาดาวนิดแต่ตะเล่ซาที่อะไรยุ้ยใครเนี่ยสาวผัดเดโซลูชันเล่บาสาวผัดตะเล่บ่มูวี่จีเดโซลูชันบาเยาวชนจีตะเล่บ่เนี่ยอะไรดีอัจฉริยะดีอันย้ายไปใครเนี่ยเนาะจ้องแต่จ้องแต่แค่เรื่องเอาลูกเล่าแค่เรื่องเนี่ยหนีแค่เรื่องเนี่ยน่าคิดว่าเรื่องเนี่ยริกาซาบอลีอันนี้ไอ้ Facebook มาจันโอเรียดีตาดีสิเด Facebook ตรงน่ะจ้าลาลีจ้าลีกูเย่เจ้าหนี้ก็ดี Facebook พอมาเนี่ยยาวลียาวลีพี่เด้แต่ชูสุดเลยใส่ตัวเองเซลฟี่ลีสวยเลยเช็คกันเลิกเด้สุดดีเจ้าหนี้ก็ Facebook มาอากงลุงติงดาราพี่เด้สุดคุณน่ะกูเย่เจ้าหนี้ก็ Facebook มาติงนาบิดาเฉลี่ยดีก็คุณน่ะวินซามูรีเนี่ยตัวเฉยไล่ได้เฉยมาบ่เนาะเฉยไล่ได้เฉยมากูก็တချက်ကလေးနေလိုက်ပြီးမှနေရဘယ်မင်းသမီးနဲ့ဘယ်တော့လက်ထပ်မဲကလေးကဘယ်နှစ်ယောက်ရှိမဲစသဖြင့်ပေါ့လေသူကအဲ့လိုမျိုးတစ်ခုပေးလိုက်တယ်ဒါမဲ့ကိုယ့်စီကနေသူတို့ဘာယူသွားလဲဆိုတော့ကိုယ့်ရဲ့အချက်လက်တွေကိုယ်က Facebook ပေါ်မှာတင်ထားတဲ့အချက်လက်တွေအကုန်လုံးကသူတို့ရသွားတာဖြစ်တယ်ဆိုတော့အဲ့ဒီလူဟာမျိုးတွေကိုပြန်ဆုတဲ့ခါကျတော့ဒီလူကတော့ဘာစဉ်းစားတယ်ဘယ်ချိန်မှာဘာကြိုက်တယ်ဘယ်အယောင်ကြိုက်တယ်ပေါ့နော်နောက်ဒီချိန်မှာ तू ကဟိုကလူငယ်တွေဖြစ်တဲ့ခါကျဒီချိန်မှာ तू မှာရီးစားရှိတယ်ဒီချိန်မှာ तू ကရီးစားနဲ့ကွဲနေတယ်ဒါမှမဟုတ်လေ तू အိမ်ထောင်ကွဲဖြစ်နေတယ်စိတ်လီနေတယ်စသဖြင့်အကုန်လုံးကအဲ့မှာအချက်လက်တွေကိုဟိုတွက်ချက်လို့ရတယ်ခက်မှန်းလို့ရတယ်အ
အဲ့တော့ဒီလူတယောက်ရဲ့အချက်လက်တွေကိုကိုကကုန်ရပြီးပြီတိပြီးပြီဆိုရင်ဒီလူဘယ်လိုအဆစကားပြောမလဲเนาะဒီလူကဘာကြိုက်တယ်ဆိုတဲ့ဟာတိပြီးဆိုရင်ဘာအယောင်ကိုကိုကသုံးမလဲစကားပြောတဲ့ချိန်မှာဘယ်လိုကိစ္စမျိုးတွေကိုပြောမလဲပေါ့เนาะအဲ့တော့လူတယောက်ကိုချင်းခတ်ဖို့အတွက်ခုနအချက်လက်တွေအပေါ်မှာအခြေခံပြီးမှသူတို့ကအဲ့လိုဆုံးဖြတ်ကြတာဖြစ်တယ်ပေါ့เนาะဆိုတော့ဒီလိုမျိုးမဖြစ်ဖို့အတွက်ကတော့ခုနဆိုရှယ်မီဒီယာမှာကိုအချက်လက်တွေကိုဟိုအ ਨੇ ဆုံးတင်ဖို့အ ਨੇ ဆုံးပေးဖို့ပေါ့เนาะအဲ့ဒီနီလန်တစ်ခုပဲရှိတယ်။ဘာလို့မတုံးနဲ့ဆိုရင်လဲကျွန်တော်သုံးရမှာပဲ။ဒါဒီချိန်မှာဒီ kit မှာပေါ့လေ။ဒါမှမတုံးရင်လဲကျွန်တော်တို့ကဟိုလူရမဝင်တဲ့လူတွေဖြစ်နေတာ哦။ဟုတ်တယ်မလား။အခု TikTok ကာလမှာဆိုလဲ TikTok အကြောင်းနားမလဲတဲ့လူဆိုရင်တခြားလူငယ်တွေနဲ့ဘာမှဆွေးနွေးလို့မရအောင်။အဲဒီလိုမျိုးZoom call တွေလောက်ကြတဲ့အချိန်မှာကျွန်တော် Zoom call တစ်ခါမှမဝင်ဘူးဆိုရင်လဲဒါကနည်းနည်းဟိုဟာကွက်လေးတွေဖြစ်နေတာပေါ့နော်။ဆိုတော့ဒီဟာတွေကကျွန်တော်တို့ရှောင်လို့မရဘူးရင်ဆိုင်ရမှာပဲအတူနေရမှာပဲအဓိကကတော့ကိုယ့်ရဲ့အချက်လက်တွေကိုအ ਨੇ ဆုံးပေးဖို့ပေါ့နော်ဆိုတော့အဓိဟာတော့အဓိကအချက်ဖြစ်မယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးပါဆရာအာခုနပြောသလိုပဲကျွန်တော်တို့ခုခက်မှာကတော့ဘယ်သူမဆိုကကျွန်တော်တို့က Facebook ကနေတဆင့်ပေါ့နော်အာကျွန်တော်ရဲ့တင်စာဝင်းကျော်ကတင်ကိုတွေ့ရင်ဘာပြောမလဲဆိုတာလေးဒီပေါ့နော်အလားတလောတင်ကိုဘယ်လိုဆွဆွေးနေကြလဲဆိုတာဒီကျွန်တော်ရဲ့ Oh my God တော့ပေါ့နော် Fast တော့ကျွန်တော်ဒါ play ကြတာပေါ့လေအဲ့ဒါလေးဒီကနေတဆင့်ကျွန်တော်ရဲ့ Facebook ရဲ့ကျွန်တော်သတင်းရဲ့ချက်လက်ဒီခူးပြီးတော့ပေါ့နော်အာအဲ့ဒီ app ဒီကလည်းတခြား advertising ကိုလည်းတွားရအောင်ရောင်းမယ်ထင်တယ်။ဆိုတော့အဲ့လိုမျိုးတကယ်ဖြစ်နိုင်သလားပေါ့နော် Facebook ကလည်းကျွန်တော်တို့အာ data တွေခူးပြီးတော့ရောင်းဖူးတယ်လို့ကျွန်တော်အရင်နှစ်ဒီကကျွန်တော်ကြားဖူးတာရှိတာပေါ့လေ။ဆိုတော့ Facebook ရောတကယ်ယုံရသလားကျွန်တော်တုံနေတဲ့ဟာမှာအာဒီလုံချုံရေး CPTA platform ကတော့ CPTA ပဲဒါပေမဲ့ဘယ်လိုလုံချုံရင်လောက်ကြမလဲဆိုတဲ့ဟာတွေပေါ့နော်အဲ့ဒီကိစ္စဒီကိုလေခဏကြာရင်ပြန်မေးလိုက်မယ်။ဟိုဆရာတာတောင်စီမာတစ်ချက်အာဆက်ပြီးတော့မေးချင်တာပေါ့လေ။ဒီကိုဗစ်ကာလမှာအာချင်းရီဆော့စ်စင်တာအနေနဲ့တရင်တူဒီတရင်မာဒီကျွန်တော်ဆိုရှယ်မီဒီယာပုံမှာဘလောက်ပြန့်နှံ့ပြီတော့ပေါ့နော်။ဟိုဘာဒီဖြစ်နေတလေဆိုရဲဟာလေးအာပြုတ်ပြနိုင်မလား။ဟုတ်ကဲ့မင်္ဂလာပါဆရာကျေးဇူးတင်ပါတယ်ဟိုခုလိုမျိုးဖိတ်ကြားပေးတဲ့အတွက်ဟို channel post ကိုလည်းကျေးဇူးအများကြီးတင်ပါတယ်အဲကျွန်တော်တန်ကြားရလားမသိဘူးရတယ်ကြားတယ်ဆရာအော်ဟုတ်ကဲ့ဆိုတော့ဒီဘက်မှာကဟိုတခြား meeting နည်းနည်းတွဲနေတော့လေနည်းနည်းတော့အတန်တော့ဆူမယ်ဆိုတော့ဟိုဒီမှာကဒီ Facebook ပေါ်မှာဘယ်လောက်ထိပြန့်နေလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့ဘက်ကနေကဒီဟာစလုပ်တဲ့အချိန်မှာဒီဟာနဲ့ပတ်သက်ပြောမှအချောက်လုံနေတဲ့ဒီ mido fact check တို့ဘာလို့လဲလေကျွန်တော်တို့အဲ့ဒါနဲ့တွဲပြောမှလောက်တာဖြစ်တဲ့အတွက်သူတို့ရှိကရှားတဲ့တည်င်းအချက်လက်တွေကိုကျွန်တော်တို့ကပြန်တင်ပေးရတဲ့အနေထားပေါ့နော်ဆိုတော့အထူးသဖြင့်ကတော့ကျွန်တော်တို့ဒီမှာဘယ်လောက်ထိပြန်နေလဲလို့ပြောရင်ဟိုအားလုံးပဲသိတဲ့အတိုင်းပဲကျွန်တော်တို့ဒီအထူးသဖြင့်ကျွန်တော်တို့ဒီဟာစလုပ်ရတဲ့အကြောင်းရင်းကပို့ပြီးတော့မှအရေးကြီးမဲ့ထင်တယ်ဆိုတော့ဒီဟာကျွန်တော်စလုပ်တဲ့အချိန်မှာအထူးသဖြင့်ကဘာလဲဆိုတော့ဟိုတစ်တင်မှာcase 1ကိုစတွေ့ရပါတော့ case 1ကိုစတွေ့တဲ့အချိန်မှာလူတွေကဟိုမယုံနိုင်မှုတွေပြီးတဲ့အခါကျတော့ကြောက်စိတ်တွေဟိုသူမှဖြစ်ရသလားဆိုတဲ့ဟာမျိုးတွေအော်ပြီးတဲ့အခါကျတော့ဒီကလေးငယ်မှာဆိုလို့ရှိရင်ကလေးငယ်ကိုဖျက်သွားတဲ့လူဖြစ်တဲ့အတွက်ဆိုကြောက်စိတ်တွေအဲ့ဒါတွေနဲ့ကျွန်တော်ဟို Facebook ပေါ်မှာအမျိုးမျိုးရေးကြတယ်ဟိုအစပိုင်းမှာတော့ဆိုရင်ခုနဟို lockdown လို့ဟာမျိုးကလေးမျိုး lockdown ချလိုက်ပြီးပါညာဆိုတဲ့ဟာမျိုးဒါပေမဲ့အစိုးရဘက်ကဘာတည်င်းအချက်လက်မှမထွက်သေးဘူးဆိုတဲ့အနေအထားမျိုးရှိခဲ့တယ်ပေါ့နော်အဲ့ဒီအနေအထားမှာကျွန်တော်တို့အနေနဲ့ပြန်စဉ်းစားလိုက်တာကတည်င်းမှန်တစ်ခုကိုကျွန်တော်တို့ပြန်ချနိုင်ဖို့အတွက်ကျွန်တော်တို့ခုခုတော့လုပ်ရမယ်ဆိုတော့အတွေ့လေးဝင်လာဖြစ်တယ်ပေါ့နော်အဲ့ခါနေမှာကျွန်တော်ရှိပီးသား platform ဖြစ်တဲ့လက်ရှိဒီမှာဆိုလို့ရှိရင်ချင်းဝေါ်ကျွန်တော်နဲ့ရင်းနှီးနေတော့ခါကြတော့ကျွန်တော်ချင်းဝေါ်ကိုကျွန်တော်တို့အကူအညီတောင်းပြီးတော့မှချင်းဝေါ်နဲ့ကျွန်တော်တို့ဒီတည်င်းအစိုးရကနေမှာတကယ့်တည်င်းအမှန်ပြန်ချနိုင်တဲ့တည်င်းချက်လက်တွေကိုကျွန်တော်ပြန်ချမယ်ဆိုတော့အစီအစဉ်နဲ့လုပ်ဖြစ်တယ်ပေါ့နော်လုပ်ဖြစ်တယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီခုနဟိုခုဆရာတို့လုပ်တယ်လို့ပဲဒီ cyber security တို့ပြောခါကြတော့နည်းပညာနဲ့ပတ်သက်ပြောမှဒီကာလမှာဖြစ်တဲ့ကိစ္စတွေတို့အဲ့ဒါတွေနဲ့ပတ်သက်ပြောမှကျွန်တော်တို့ကိုမိုက်ကောင်နဲ့ဒီကဆရာမိုက်ကောင်နဲ့ကျွန်တော်တို့ရန်ကုန်ကဒီ Mido ကနေမှ program director ဖြစ်တဲ့ဟို
โอ้แซมาพิพิวตีเนี่ยป่ะเนาะจารย์อะไรเนี่ยอะไรเนี่ยจารย์ซุนนี่ဖြစ်တယ်ซุนนี่ဖြစ်လိုက်တဲ့အခါမှာကျွန်တော်ဒီ online ပေါ်မှာတော့ဟုတ်တယ်ဒီ covid ကာလမှာတည်င်းအမှားတွေအရင်ပြန့်နေတယ်ပေါ့เนาะဆိုတော့ဟာကိုကျွန်တော်တို့ကဟိုသူတို့ရှင်နေမှာတည်င်းရတယ်အဲ့ဒီကနေမှာကျွန်တော်စပြောမှာဒီဟာလှုပ်ရှားဖြစ်တယ်ပေါ့เนาะဆိုတော့အဲ့မှာဒီမှာ screen share ကျွန်တော်ဘာလုပ်လို့ရရင်เนาะဒီဘက်မှာကျွန်တော်ဟိုဒီလှုပ်ထားတဲ့ဟာတွေကျွန်တော် share ပေးလိုက်မယ်ပေါ့เนาะဆိုတော့ဒီဟာကကြတော့ဒါကျွန်တော်တို့ရှိကနေမှာဒီခဏိတိကျွန်တော်တွင်ထားတဲ့ဟာလေးပေါ့เนาะဒါအဝါနဲ့လှုပ်ထားတဲ့ဟာလေးကဒီကျွန်တော် fact check နဲ့ပတ်သက်ပြီးတော့မှလှုပ်ထားတဲ့ဟာတွေပေါ့ဆိုတော့အဲ့မှာဒီဟာကိုတကယ်လို့ဝါလှုပ်တယ်ဆိုလို့ရှိရင်ဒီကျွန်တော် link နေနဲ့လည်းပဲကျွန်တော်ပြန်ပေးလို့ရနိုင်ပါတယ်ဆိုတော့အဲ့မှာကဒီပထမဆုံးမှာကျွန်တော်တို့ covid နဲ့ပတ်သက်လိုက်ရင် covid နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ပထမပိုင်းမှာကျွန်တော်အများဆုံးအဖြစ်ဘာကြုံရလဲဆိုတော့ covid ကိုတရုတ်က professor တွေကတီထွင်ခဲ့တာပါအဲ့တော့အဲ့ဟာကိုအရေးယူပါတော့မယ်ဆိုတဲ့ကိစ္စကြီးလို့ပြည့်တဲ့ခါကျတော့ဒီဟိုဒီကိုဗစ်ကိုအမေရိကန်နိုင်ငံမှာရှိတဲ့ဒီ professor တယောက်ကနေမှမွေးထုတ်ပြီးတရုတ်ကိုရောင်းခဲ့တာပါအဲ့ဒါဒီမှာ leak ဖြစ်သွားတာပါဆိုတော့ဟာမျိုးတွေအများကြီးထွက်လာတယ်ပေါ့နော်အများကြီးထွက်လာတယ်ပြည့်ခါကျတော့ဒီကြားထဲမှာလည်းပဲဒီဟိုဘင်္ဂလားပင်လယ်အော်မှာဒါတွေဖြစ်နေတယ်အပြည့်ခါကျတော့ဟိုအော်မှာ solution ဒါငပိုးရိပ်ချောင်းမှာ solution ဒါဘင်္ဂလားတွေပဲတက်လာတယ်ဘာညာဆိုပြီးတော့လူမျိုးရေးပဏိပခဖြစ်စေနိုင်တဲ့တင်းမျိုးတွေအများကြီးထွက်လာတာရှိတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကိုကျွန်တော်တို့ဒီကနေမှအစာပိုင်းမှာတော့ကျွန်တော်တို့ဟိုဒီတိုင်းပဲအဆင်ပြေသလိုကျွန်တော်လွှင့်ကြရတယ်အခုနောက်ပိုင်းမှာကျတော့ကျွန်တော်တပတ်မှာ3ချိန်ပေါ့နော်ဟိုအင်္ဂါနေ့ရယ်ကြာသပတေးနေ့ရယ်စနေနေ့ရယ်ကျွန်တော်လုပ်ဖြစ်ကြတာရှိတယ်အဲ့တော့ဒီကာလမှာကထူးသဖြင့်ဘာဖြစ်လဲဆိုတော့လူတိုင်းရဲ့ဒီခုနကမိုက်ကောပြောလို့ပဲနည်းပညာပေါ်မှာကျွန်တော်မိခိုးပြီးတော့မှအလုပ်နေရတဲ့အခါမှာဟိုဒီ Facebook ပေါ်မှာကတင်းကလုံးဝဒီရုံမတန်တရားဖြစ်စရာတွေအများကြီးထွက်လာတယ်ပြီးတော့ခါကျတော့ခုနသူတို့ပြင် COVID နဲ့ပတ်သက်လို့ဆိုလို့ရှိရင်ဘယ်သူကလုတာပါဘယ်ဝါလုတာပါဆိုတဲ့ဟာမျိုး blame game လုပ်တဲ့ဟာမျိုးတွေပေါ့နော်ဆိုတော့အဲ့ဒါမျိုးတွေထွက်လာပါတယ်ဆိုတော့လက်ရှိမှာတော့ကျွန်တော်တို့ကနေ့ဒီအပိုင်းထိကျွန်တော်တို့လုတ်ထားတဲ့ဒါ fact check video တွေကအခုလက်ရှိဒီမှာပြထားတဲ့အဝါနဲ့ပြထားတဲ့ဥစ္စာတွေပေါ့နော်ဆိုတော့ fact check video ကတော့ကျွန်တော်တို့ဟာအခုဆိုလို့ရှိရင် episode 20နဲ့မှ3ခုထိရှိသွားပြီပေါ့နော်20နဲ့မှ3ခုထိရှိသွားပြီဆိုတော့အဲမလို့စရတော့အာအဲ့လောက်ပါပဲလို့နော်ဟုတ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့တို့တို့ဒီထပ်ပြီးတော့ပြန်မေးချင်တာတစ်ခုကတော့အခု freedom of information တို့တို့ရဲ့တွက်လက်စွာပြောစုပိုင်ခွင့်တို့ပေါ့နော်ဟုတ်ကဲ့ဒါလေးဒီကလေးကျွန်တော်လူတိုင်းမှာတီးခြားတော့ကိုက social media ကြီးတုံးလာပြီးတော့ကျွန်တော်ကလောက်ချင်တယ်လို့လောက်လို့ရပြီရည်ချင်တယ်လို့ရည်လို့ရတယ်ဆိုတော့အတွေ့ဒီလေတချို့လူဒီမှာရှိတာပေါ့လေအဲ့ဒါလေးဒီကိုရောတကယ်အာတော်လာစွာပြောစုပိုင်ခွင့်တော့ကဘလောက်ထိအတန်းတာထိရှိတယ်လေဆိုတော့ဟာပေါ့ဆရာတို့ဆရာရဲ့လက်လာတလောက်ကိုနည်းနည်းပြောပါအောင်ပြောပြပါအောင်လားဟုတ်ကဲ့ပါအာဟုတ်ကဲ့ဗျဆိုတော့ဒီတော်လာစွာပြောစုပိုင်ခွင့်လို့ပြောလိုက်ရင်ဒီဥပဒေတွေအများကြီးပြဋ္ဌာန်းထားရတယ်လည်းရှိကောင်းရှိမယ်ရှိတယ်ပေါ့နော်ဆရာဒါအများကြီးရှိခဲ့တယ်ဒီဟိုကျွန်တော်တို့ဒီနိုင်ငံသားအခွင့်အရေးတို့ဘာလို့မှလည်းပဲဒါပြဋ္ဌာန်းထားတယ်ရှိတယ်ဒါပေမဲ့ပြဋ္ဌာန်းထားရင်တချို့မှပြန်ကတ်တတ်ထားတယ်ဆိုတော့ဘာကြောင့်ကတ်တတ်လဲယူဆမျိုးပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမိတ်ဆွေတွေနဲ့ကျွန်တော်တို့အခန်းငါးပြောမှဒီရန်ကုန်တို့ဘာလို့မှအခန်းငါးပြောမှတူတူနေတဲ့အခါမှာကျွန်တော်တို့ပြောဖြစ်တဲ့စကားတစ်ခုရှိတယ်ပေါ့နော်အဲ့ဒါကကြတော့ဟိုလွတ်လပ်စွာနေလို့ရတယ်ဒါပေမဲ့နေချင်းတယ်လို့နေလို့မရဘူးဆိုပြီးတော့မှကျွန်တော်တို့အဲ့လိုမျိုးလေးဟိုစာလေးရေးပြီးတော့မှကျွန်တော်လုပ်ခူးတယ်ပေါ့နော်ဆိုတော့ဒီ freedom of expression freedom of speech ဆိုရတယ်ပဲအထာပါပဲလို့ကျွန်တော်မြင်တယ်အဲ့တော့ကျွန်တော်တို့ကဟိုပြောချင်လို့ပြောလို့ရမယ်ဟိုကိုပြောချင်တိုင်းပြောလို့ရနိုင်မယ်ဆိုတော့ဟာမျိုးမဟုတ်ဖဲနဲ့အဲကျွန်တော်တို့ပြောတဲ့စကားတခွန်းပေါ်မှာဘလောက်ထိတစ်ဖက်မှာတက်ရောက်သွားမလဲဆိုတော့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တောင်းယူရတယ်လို့ကျွန်တော်ကဟိုအဲ့လိုပဲကျွန်တော်လေ့လာထားပါတယ်အဲ့တော့ပြောချင်တာကဘာလဲဆိုတော့ဒီတည်င်းအချက်လက်တခုဥမာခုနဒီတည်င်းအမှားတွေနဲ့ပတ်သက်ပြီးလို့ဆိုလို့ရှိရင်လည်းပဲကျွန်တော်တို့လွှင့်ခဲ့တဲ့အထက်မှာဆိုရင်ဒီမန္တလေးမှာအမရပူရမှာဖြစ်တဲ့ကိစ္စတခုဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်နောက်ပိုင်းမှာဒီတည်င်းအမှားလွှင့်တဲ့လူကိုဖမ်းခံရတယ်ဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ဒီခေတ်မှာကဒီကျွန်တော်တို့ဒီ66ခါကြီးလို့ပါလို့ဒီဆိုင်ဟိုစိုက်ဘာလောလို့ပါလို့ဒါတွေမှာပြန်ပြီးကြည့်မယ်ဆိုရင်အထူးသဖြင့်ကတော့ဒီကျွန်တော်တို့ဒီဘက်အစိုးရတွေမှာတော့အစိုးရကိုပုတ်ခတ်တဲ့ရေးသားမျိုးအစိုးရကိုပြောနေတဲ့အရေးသားမျိုးဆိုလို့ရှိရင်တော့တို့တို့ဒါကိုပြောကြတာတွေရှိတယ်။ဒါပေမဲ့တကယ်ကသူ့ရဲ့လိုအပ်ချက်ဒီဥပမာကျွန်တော်ကတည်င်းတစ်ခုကိုကျွန်တော်ပြောလို့ရတယ်။ဒါပေမဲ့အဲ့ဒီတည်င်းပေါ်မှာကျွန်တော်တာဝန်ခံရမယ်။အဲ့ဒီတာဝန်ခံမှုမရှိဘူး။ကျွန်တော်ကနေမှဗဟံပတာပြောပြီဆိုလို့ရှိရင်တစ်ဖက်လူထိခိုက်ပြီဆိုလို့ရှိရင်ဒါဒီကျွန်တော်ပြန်တာဝန်ယူရမယ်ပေါ့။ဆိုတော့ဒီ
ဒီမှာဟိုဒီခုနကိစ္စကိုပဲပြန်កောက်ရရင်ဘာရှိမလဲဆိုတော့ကျွန်တော်တို့ကတည်င်းတစ်ခုခုကိုကျွန်တော်တို့ကပြောလိုက်ပြီကျွန်တော်စကားတစ်ခုခုကိုကျွန်တော်ပြောလိုက်ပြီဆိုလို့ရှိရင်ဒီတည်င်းရဲ့အမှန်ကန်မှုဒီတည်င်းရဲ့အရင်းမြစ်အထောက်ထားခိုင်မာမှုတစ်ခုကိုကျွန်တော်တို့ကအဓိကရှာရပါတယ်အဲ့တော့အထူးသဖြင့်ခုနဟိုကိုမိုက်ကယ်ပြောတဲ့ဟာနဲ့လည်းပဲဆက်ဆက်ပြီးပြောရရင်အများကြီးပါရှိမလဲဆိုတော့ကျွန်တော်တို့ကလက်ရှိမှာဒီကိုဗစ်ကာလမှာကျွန်တော်တို့မှာကြောက်စိတ်တွေရှိနေတယ်ကျောက်စိတ်တွေရှိနေတဲ့ဆာကြတော့တခုခုဆိုလို့ရှိရင်ကျွန်တော်တို့ကဟိုဟာဒီသတင်းလေးတွေ့လိုက်ရင်ဆိုခေါင်းစဉ်ကိုကြည့်ပြီးတော့မှကျွန်တော်ကကောက် share လိုက်တဲ့ဟာမျိုးရှိတယ်ဆိုတော့အဲ့ဒါမျိုးကြရင်ကျွန်တော်တို့ကိုယ်တိုင်ကဆက်စပ်ဒီသတင်းအမှားကိုပြန်ပြီးဖြန့်ချီတဲ့သူတစ်ဖက်ကအမုန်းစကားလွှင့်နေတဲ့သူကိုကျွန်တော်တို့ကဖတ်ပြီးတော့မှအားပေးအားမြောက်ရာရောက်သွားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့တတိထားမှာကဒီသတင်းတစ်ခုကမှန်ကန်မှုတကယ်ရှိရလားဆိုတဲ့ဟာမျိုးကျွန်တော်တို့ဘက်ကနေမှပြန်စစ်ကပါတယ်ဒါပေမဲ့ခုနပြောသလိုပဲတစ်ခါတစ်ခါမှကျွန်တော်တို့ကဒီခုနကမိုက်ကစကားနဲ့ပြန်ပြီးကောက်ရရင်ဘာရှိလဲဆိုတော့ကျွန်တော်တို့ကအိမ်ထဲကိုဝင်လာတယ်အိမ်တကားတော့လုထားပြီမယ်လို့ကျွန်တော်တို့ကဟိုအိမ်တကားကိုပိတ်ထားခဲ့ဖို့မိသွားလိုက်တယ်အဲ့တော့အဲ့နောက်မှာကျွန်တော်တို့ခွေးတော်၎င်းကြောင်တော်၎င်းနွားတော်၎င်းဝင်လာမယ် channel ကိုနင်းလာမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကခုနတကားမပိတ်ခဲ့တာအကြောင်းပေါ့နော်ဆိုတော့အဲ့လိုမျိုးပဲကျွန်တော်တို့မှာဒီတခုခု share တိုင်း share တိုင်းမှာကျွန်တော်တို့အနေနဲ့ဟိုအများကြီးတတိထားရဖို့လိုအပ်ပါတယ်ပြီးတော့ဟိုဒီ freedom of expression လို့ပြောပြီဆိုလို့ရှိရင်တိတ်ရှာတာဒီကျွန်တော်တို့ကကျွန်တော်တို့ရင်ထဲမှာရှိတဲ့ဟာမျိုးမဟုတ်ဘဲနဲ့တကယ့်ကိုအများကိုမထိခိုက်စေတာမျိုးမဟုတ်ဘဲနဲ့တကယ့်ဒီ facts အပေါ်မှာအခြေခံတဲ့စကားလုံးမျိုးကိုကျွန်တော်ပြောခြင်းကိုအဲ့လာကိုကျွန်တော်အဲ့လိုခံယူပါတယ်ပြီးတော့ခါကြတော့ဟိုဒီဟာနဲ့ပတ်သက်ပြီးပြောရရင်ကျွန်တော်တို့ democracy နဲ့ freedom of expression ဒီအတူတူပဲလို့ကျွန်တော်ဟိုနားလည်ထားပါတယ်အဲ့တော့ကျွန်တော်တို့မှာ right တွေရှိပါတယ်ကျွန်တော်မှာအခွင့်အရေးရှိတယ်ဒါပေမဲ့right လို့ပြောလိုက်ရင်အဲ့နောက်မှာ responsibility ဆိုတာပါလာပါတယ်တာဝန်ယူတာဝန်ခံမှုပေါ့နော်ကျွန်တော်တို့တခုခုလုပ်တယ်ဆိုလို့ရှိရင်အဲ့နောက်မှာကိုလုပ်တဲ့ကိစ္စကိုတာဝန်ယူပေးရမယ်အဲ့တော့အဲ့ဟာလို့ပုံစံမျိုးပဲကျွန်တော်တို့ Facebook ဆိုပြီးမြဲလို့ Facebook ဒီအရန်ကျေပြတ်ပါတယ်ဒီဘက်ခက်မှာဟိုကျွန်တော်တို့ကဟို Facebook နဲ့အတူရှင်တွဲနေထိုင်ရတယ် Facebook ဒီကျွန်တော်တို့ရဲ့ဟိုဘာလဲ virtual life ရဲ့ virtual life မှာကျွန်တော်တို့ကိုစားပြုတ်နေတဲ့ဟာတခုပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့အဲ့ပုံမှာပြောလိုက်တိုင်းဒီကျွန်တော်တို့တကယ်ဒီပကတိအပြင်မှာကျွန်တော်တို့အဲ့ဒါကိုပြန်ပြီးတာဝန်ယူရပါတယ်အဲ့တော့ခါကျတော့ကျွန်တော်တို့ Facebook ပေါ်မှာပဲဖြစ်ဖြစ်လူမှုကွန်ရက်ပေါ်တခြားကျွန်တော်တို့ဒီ email ပေါ်မှာပဲဖြစ်ဖြစ်တခုခုကိုကျွန်တော်တို့ကသွားပြောမယ်ဆိုလို့ရှိရင်ဒီဟာတွေကလူတိုင်းကကျွန်တော်တို့ကိုယ်တိုင်းကစာ serious ဖြစ်တယ်အဲ့တော့ခါကျတော့ Facebook ပေါ်မှာတက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒါအမှန်လားဆိုတဲ့ဟာမျိုးမစင်စားဖြစ်ပဲနဲ့ဒီဟာပေါ်မှာပဲပြန်ပြီးတော့မှအတီကောက်ယူဖြစ်တဲ့ကိစ္စတွေတအားများတယ်အဲ့တော့ခါကျတော့ဒီဟာတော့ဒီဟာကတော့အရန်တတိထားစရာကိစ္စတစ်ခုလို့ဒီမှာလေလို့ကျေးဇူးတင်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာမိုက်ကေကိုလေးမေးချင်တာပေါ့လေဒီလူတိုင်းကျတော့ပြည်သူပြည်သားအလုံးကတာဝန်ရှိရှိတာဝန်တိတိနဲ့ဒီဆိုရှယ်မီဒီယာကိုသုံးနိုင်အောင်ဒီလုံခြုံရေးပိုင်းပဲဖြစ်ဖြစ်ပေါ့နော်ပြီးရင်ကျတော့အမုန်းစကားတွေတရင်တူတရင်မားတွေတို့လောက်နေတဲ့ဟာလေးဒီလေးရှိတော့တချို့အတွက်ကတော့တို့အသည့်အဆန်းလိုဒီဆိုရှယ်မီဒီယာတုံးတာအသည့်အဆန်းလိုဖြစ်နေတာလေးဖြစ်မယ်ပြီးရင်လူတွေကတော့မတူကြဘူးဆိုတော့လေအာဘလူဒီဆိုရှယ်မီဒီယာတုံးတဲ့ခါမှာတရိပ်ထားเสียတရိပ်ထားခြင်းနဲ့အချက်လေးဒီနည်းနည်းအာပြဝေပြအောင်လားဟုတ်ကဲ့အာတော့ကျွန်တော်တစ်ချက်တည်းမှာလေကျွန်တော်လေတစ်ချက်မေးနေတာဘာလို့အခုလောလောဆယ်ဒီဟိုဟာတို့ကြည့်မယ်ဆိုလို့ရှိရင်ဒီ fake news နဲ့ပတ်သက်တဲ့ဟာအမှကျွန်တော်တို့ဒီမှာဖြစ်ပျက်နေတဲ့ဟာလေးတခုဆိုလို့ရှိရင် Visa Pass Creator ရောဆိုင်တာပေါ့ပြီးတော့သူကဒီ66ကြောက်ကဟာကြီးကွာပြောချင်တာဟိုမှာကိုက line ပေါ်မှာတင်လိုက်တယ်တင်လိုက်တယ်ဆိုလို့ရှိရင်ဒီတရင်ကမှန်ရင်လည်းမှန်မယ်မှားကောင်းလည်းမှားမယ်ဒါပေမဲ့ပုံနေပါတင်တဲ့အနေထားအရသူတို့မြန်မာပြည်မှာဆိုရင်အဲ66ကြောက်ကကြီးကတော်တော်လေးဖြစ်စားနေတယ်ဆိုတော့ကိုကတရင်တခုအမှန်တခုကိုကိုကတင်လိုက်တယ်ဆိုတော့ဒီမှာဖြစ်ပျက်နေတဲ့ဟာလေးတခုဆိုကြလူတယောက်ကသူကဒီလက်ဒီအတိကတော့ဒီဟိုဒီဘာလဲလက်ပေးလိုက်ယူပေါ့လက်ပေးလိုက်ယူကိစ္စနဲ့ပတ်သက်တဲ့ဟာကိုသူကဒါအမှန်တရားပဲသူကြီးလိုက်တယ်ဒါပေမဲ့သူ့ရဲ့ page ထဲမှာသူ့ရဲ့ဒီ personal blog ထဲကနေပြီးတော့ဒီစာစီစာလေးကိုကြီးလိုက်တယ်လက်ပေးလိုက်ယူ reflection ကိစ္စနဲ့ပေါ့ဆိုတော့တစ်ဖက်ကခံရတဲ့လူကသူ့ကို66နဲ့ဆွဲတယ်နော်ဒါတစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်လည်းတစ်ဖက်ကလည်းအမှန်တရားသူရေးတင်လိုက်တယ်တစ်ဖက်ကပြန်ကြည့်မယ်ဆိုတရားစွဲတဲ့ဖက်ကလည်း66ကဟာကြီးနဲ့ဆွဲတော့မြောက်တယ်ဆိုတော့ဒီလိုမျိုးနှစ်ခုကြားထဲမှာကျွန်တော်မီဒီယာတွေရဲ့
รู้เลยอันนี้เช่นเนี่ยอาตาเช่นเดียจารีมาปลุรีรู้อัดดีเลยแต่ถ้ามูดีฮารีจูปลุมีโอกาสไปพิชิตดินเดียบอ่ะอะไรเด็ดชิ้นจารุจุนติงามเลยเสียรู้อะไรเด็ดชิ้นเราวางรู้สิ่งนี้โอเคโอเคเสียทั้งหมดจะอยู่ที่เนี่ยจิโร่เอเมพีกันนักกูตัวเสียรู้เนี่ยเอาเปียวปีมาเสียรู้เนี่ยเอาเปียวปีมาบ่เนาะเอเมพีกันนักตีตันอาลงจิโร่ดีมาอันนี้ส่งตะคุสิโร่เมคุเมจารีเมลูที่เนี่ยเอ็ดอะไรกูเลยพิสินไปท่าเจ้าบ่เนาะเดี๋ยวที่มาเรียนเชิญรุ่นที่เอากันเนี่ยสิ่งพิเศษลูกพี่บ้างโอเคโอเค thank you thank you ตัวบอกพี่เชิญรุ่นนักคู่บอกเลยดีเชิญทั้งบอกมีเดียหาเลยตัวสินค้าเสียบ่เนาะจันทร์เราเลสีมามีเดียมีเดียกูสิงคโปร์นี่แหละสิงคโปร์มูรีเชียร์ตะคู่บอกเลยสาระเราจันทร์เราเอาไปมาพี่ผู้จูซาไลเม่ล้อเซ่ดีโซเชียลมีเดียปอมาพี่นี่แหละဖြစ်နေတဲ့ဟာဒီကိုကျွန်တော်ဟိုဘယ်လိုကာကွယ်ကြမလဲဆိုတဲ့ဟာနဲ့ခုနဟိုကိုအန်ဒရူးဆွေးနွေးသွားတဲ့ဟာနဲ့ဆက်ဆက်ပြီးတော့မှာပေါ့ကျွန်တော်ဆက်ပြီးမှဟိုနည်းနည်းဆွေးနွေးကြင်ပါတယ်ဆိုတော့ကျွန်တော်တို့ကဒီနီးပညာဒီကကျွန်တော်တို့လောက်တာမဟုတ်ဘူးကျွန်တော်တို့နိုင်ငံကလည်းလောက်တာမဟုတ်ဘူးပေါ့နော်ဆိုတော့ဒါလောက်တဲ့လူရဲ့သဘောထားလောက်တဲ့လူရဲ့စေတနာအပေါ်မှာပဲကျွန်တော်တို့ယုံကြည်မှုကိုအနံပြီးမှဒီဝန်ဆောင်မှုတွေကိုတုံးရတာဖြစ်တယ်။တုံးတဲ့ခါကျလဲကျွန်တော်တို့က free တုံးရတာဖြစ်တဲ့အတွက်ကြောင့်ဟိုတကယ်တကယ်တော့ကဘာဒီလောကထဲမှာပေါ့လေအလကားရတယ်အလကားပေးတယ်ဆိုတဲ့ဟာဒီကတကယ်ကမရှိတာ။အားလုံးမှာတန်ဖိုးရှိတယ်ပေါ့နော်။အားလုံးမှာတန်ဖိုးရှိတော့အဲ့ဒီတစ်ခုခုကိုကိုကယူသုံးတော့မယ်အဲတခုခုကိုကပေးတဲ့လူဆိုလို့ရှိရင်အဲ့ဒီတန်ဖိုးကိုဟိုတန်ဖိုးထားကြတာပေါ့တန်ဖိုးထားကြတဲ့ခါကျတော့အခုကျွန်တော်ဟို Facebook ကိုသုံးတယ် Zoom ကိုသုံးတယ်တခြားဝန်ဆောင်မှုတွေကိုကျွန်တော်တို့လောက်တာမဟုတ်တဲ့ကျွန်တော်တို့မပိုင်တဲ့ဟာဒီကိုကျွန်တော်တို့ကယုံယုံကြည်ကြည်နဲ့သုံးတယ်အဲအဲ့မှာလဲကျွန်တော်အခမဲ့သုံးရတော့ဟိုကျွန်တော်နိုင်ငံလူဟာမျိုးအတွက်ဆိုပို့ပြီးမှတော့မှအဆင်ပြေတယ်ပို့သုံးတာပေါ့လေဒါပေမဲ့တစ်ဖက်မှာဒီဟာဒီကိုထွင်တဲ့နေရာမှာရေးတဲ့နေရာမှာဝန်ဆောင်မှုပေးတဲ့နေရာမှာကုန်ကြစေးတည်ရှိတယ်။ကုန်ကြစေးလို့ပြောတဲ့အခါမှာငွေကြေးတစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော် energy တွေညာနာတွေနောက်သူ့ရဲ့ဟိုပါပေါ့အချိန်တွေပေါ့နော်ပေးဆက်ရတာလှုပ်ရတာရှိတယ်။ဆိုတော့ဟိုသူတို့လည်းတစ်ခုခုပြန်ရမှဖြစ်မယ်။နော်အဲ့ဒါဟိုဒါကတော့ဟိုအရာရာတိုင်းမှာအပေးနဲ့အယူကြားမှာတော့အကုန်လုံးကရှိတာပဲ။ဆိုတော့ကျွန်တော်တို့ကသူတို့ကိုဘာပေးလို့သူတို့ကကျွန်တော်တို့ဝင်ဆောင်မှုတွေကိုဟိုအလကားပေးနိုင်တာလေပေါ့နော်အခုဆိုလဲ Zoom ဆိုလို့ရှိရင်လဲအ limit user ဆိုလို့ရှိရင်ကျွန်တော်အလကားတုံးလို့ရတယ်ပေါ့နော်ဒါပေမဲ့အဲ user များများဖြစ်လာပြီးအချိန်လုံးများလာပြီးဆိုလို့ရှိရင်တော့ကျွန်တော်အကောင့်တစ်ခုတော့ဝယ်ရတာပေါ့လေဒါပေမဲ့ဒီဝင်ဆောင်မှုကို free ပေးတဲ့အကာလအတွင်းမှာလဲသူတို့ကျွန်တော်တို့စီကနေဟိုတန်ရာတန်ကြေးတစ်ခုကိုသူတို့ရအောင်ယူပြီးသားဖြစ်တယ်အနည်းဆုံးကျွန်တော်ရဲ့နာမည်တွေကျွန်တော်ရဲ့ email တွေကျွန်တော်ရဲ့ဖုန်းနံပါတ်တွေကျွန်တော်တို့ဘယ်မှာနေထိုင်နေဆိုတဲ့ဟာတွေအချက်လက်တွေပေါ့နောက်အာကျွန်တော်တို့ဒီသူတို့ရဲ့ဝင်ဆောင်မှုကိုဘာဆက်တွေနဲ့သုံးတယ်လဲအာဘာဖုန်းနဲ့သုံးတယ်လဲ model ကနံပါတ်ကဘယ်လောက်လဲဘာအမျိုးအစားလဲပေါ့နော်ဒါပြလို့ရှိရင်ကျွန်တော်ကွန်ပျူတာဆိုလို့ရှိရင်လဲခုနဟိုဖုန်းလိုပဲဘာ model သုံးတယ်လဲဘာဆက်လဲပေါ့နော်ပြလို့ရှိရင်အခုဆိုရင်အာကွန်ပျူတာထဲမှာထည့်ထားတဲ့ software ပေါ့ဥမာ browser အလိုဟာမျိုးတွေခုန PDF ဖိုင်ကိုပြတဲ့ချိန်မှာဆိုရင်အ PDF ဘာ Adobe version ဘလောက်သုံးတယ်လဲစသဖြင့်ပေါ့လေကျွန်တော်တို့ CN ညရနိုင်တမျှသူတို့ကယူထားပြီးသားဖြစ်တယ်အဲ့ဒါကြောင့်လဲကျွန်တော်တို့ဒီသူတို့ရဲ့ဝန်ဆောင်မှုကိုသုံးလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့သူတို့ကိုယုံကြည်လို့ရတလားဆိုတော့အပေးအယူပဲအခုကအလကားသုံးကျင်တယ်ဒီဝန်ဆောင်မှုတွေသုံးကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဟိုမယုံတော့လဲတခြားနည်းလမ်းမရှိတဲ့ခါကျတော့ဒီဟာကိုပဲသုံးရတဲ့အနေထားဖြစ်သွားတယ်ပေါ့နော်ဆိုတော့ခုနစကားပြန်ကောက်မယ်ဆိုလို့ရှိရင်တော့အခု Zoom တောင်မှ Zoom တောင်မှဒီလအဒီဒီမနေ့ကအစပေါ့လေအ Zoom version အဟောင်းကိုပေးမသုံးတော့ဘူးအခုဆိုရင်ကျွန်တော်တို့သုံးနေကြတဲ့ Zoom version က 5.0 ကနေစပြီပေါ့လေဘာကြောင့်လူတိုင်းကို force လုပ်ပြီးမှ 5.0 ကိုသုံးခိုင်းတယ်လဲဆိုတော့ပထမ version တွေမှာအနေချက်တွေရှိတယ် end to end encryption မရှိခဲ့ဘူးပြီး transparency မရှိခဲ့ဘူးခုနဟိုကျွန်တော်တို့ CN ညီသူတို့ဘာ data အချက်လက်တွေယူတယ်ဆိုတဲ့ဟာတွေပညာရှင်တွေသူတည်တည်တွေကစမ်းသပ်လို့မေးမြန်းလို့မရခဲ့ဘူးပေါ့နော်
now to know pure day zumpo ma pure them ya along wale jabia ka not out in not on lu ya kere bono aku karo ara di research karo lo nero bono do paper di amatua de review amatua de bo alum you zoom so in our 5.0 a shika or sa lo korea 5.0 a chain tika ane teddy nya shi kere damet to know ipo ma Nangando, a singer, Luri, now a poor CGGA Luri, Sipoi Kesari, Lumui Kesari, Amya Gigaji, Zumu Tongjarebono. So I'm a Zumaro or Nangandaga, a chalet in Yai to do ya pibi poly. So, oh, Tonoru, Yongji, Lu, Tona, Surehate, Shilu, Simpilu, or Tongjarebono, and now to go out of Alagayani Lu, Tongjare, Surehadia Pumyali Metine. Tanoruma, Jui, Che, Paikunga, Temishibu, but so technical by air or diha, long to Lama long to Nasu de Hadile, Tanoma, Tapima, know how, or knowledge machine cutter or Tapima let no option in Mishu. Amya Tone, Along Sintire, Tompu Lure, Pasama Pia Busu, no, Tano, Tongjara Bebono. A cool Facebook let Alubabe, Tano Facebook, Alagape Tonera, Tanoru see a chaladine to do a Losalu Yarebono. A Facebook go kuna sia me de ha go pian kaum me solution no Facebook lo ha myu ma chano a chat let di go thuru blu a tong pyu cha da le so de ha bo no da le sai win sa sia ba Facebook ka ro da cho nya company phit de twet chao chano ro a chat let di go tong pi ma twa cho nya thu de cho nya lou ngan shin ni go tu a cho nya a twet go yang sa de so di ma le media tama ri mya de kha so media tama ri de yat di mu a le chano subscriber paw ma mu di pi ma ကိုတရီမီဒီယာကိုကြည့်တဲ့လူတရီမီဒီယာကိုစားသုံးတဲ့လူတွေကိုအပေါ်မှာမူတည်ပြီးမှကျွန်တော်ဟိုကြော်ညာရှင်တွေလုပ်ငန်းရှင်တွေကိုရှာရတာဖြစ်တယ်ပေါ့နော်အဲ့လိုပဲ Facebook ကလည်းသူအသုံးတဲ့လူများလာလေသူကြော်ညာရှင်တွေကနေပတ်စံကောက်ရတာပို့ပြီးအဆင်ပြေတဲ့လူတွေကပေးခြင်းလာတယ်အဲနောက်တစ်ခုကကြော်ညာရှင်တွေလုပ်ငန်းရှင်တွေကလည်းသူတို့ Facebook မှာကြော်ညာထည့်လိုက်တာနဲ့သူတို့ရောင်းအားတွေတကယ်တကယ်
ကျွန်တော်တို့လူနိုင်ငံပေါ့နော်တိတ်ပြီးမှဝယ်ခိုင်းမဝယ်နိုင်တဲ့နိုင်ငံတွေကလည်းအဲ့ဒီဟာတွေကိုကျွန်တော်ကြိုက်ကြတယ်ပေါ့နော်ဆိုတော့အဲ့မှာတော့အပေးယူပေါ့အ Facebook ကတော့တေချာပေါ့ကျွန်တော်တို့အချက်လက်တွေသုံးတယ်ဆိုတော့သူတို့ကိုယ်နိုင်ကသုံးတယ်ပေါ့နော်ဆိုတော့အဲ့ဒါကိုစမ်းကြည့်လို့ရတယ် browser တစ်ခုမှာ Facebook ဖွင့်မယ်ပေါ့နော် browser တစ်ခုမှာ Facebook ဖွင့်မယ် now အဲ့ဒီ browser မှာပဲအဲ့ဒီ computer မှာပဲဖြစ်ဖြစ်ဖုန်းမှာပဲဖြစ် Google မှာဖြစ် search engine တစ်ခုခုမှာအကြောင်းအရာတစ်ခုကိုရှာလိုက်အမကွာခီးသွားခြင်းတို့လင်းလက်မှတ်ဝယ်ခြင်းတို့ဒါမှမဟုတ်လေစိတ်ကဘယ်နားမှာရှိလဲလေစိတ်ကိုဘယ်လောက်သွားရလဲအဲဘယ်ဟိုတယ်မှာတဲမယ်စသဖြင့်ပေါ့လေဟိုဒီ search engine မှာ internet မှာတကူရှာလိုက်ရင်အဲ့ဒီ Facebook မှာကိုယ်ကရှာတာမဟုတ်ဘူးเนาะတခြား search engine DuckDuckGo ပဲဖြစ်ဖြစ် Google မှာပဲဖြစ်ဖြစ်တခြားနေရာတကူမှာကိုယ်ကရှာလိုက်တာဒါပေမဲ့အဲ့ဒီ computer မှာသုံးတာဖြစ်တဲ့အတွက်ကြောင့်ဒါမှမဟုတ်အဲ့ဒီဖုန်းမှာသုံးတာဖြစ်တဲ့အတွက်ကြောင့် Facebook မှာကြော်ညာပေါ်လာတဲ့ချိန်ကြလို့ရှိရင်ကိုခုနရှာခဲ့တဲ့စကလုံးနဲ့ဆက်ဆက်ပြီးမှကြော်ညာတွေကပေါ်လာလိမ့်မယ်ဆိုလိုချင်တာကအာဆက်တလုံးမှာကိုလုံးတမျှအရာအားလုံးကသူတို့အတိနေတယ်ပေါ့နော်ဆိုအဲ့ဒီအချက်လက်တွေသုံးပြီးမှကိုကြော်ညာတွေပြန်ထိုးပေးတယ်ဘာဖြစ်လို့လဲဆိုတော့အာ TV channel လို့ဟာမျိုးနဲ့ Facebook social media လို့ဟာမျိုး online ပေါ့နော် online media နဲ့မတူညီတဲ့အချက်ကတော့TV မှာကြတော့ one way communication ဖြစ်တယ်သူတို့ထည့်ခြင်းတည်းအထည့်မယ်သူတို့ထည့်တဲ့ဟာကိုကျွန်တော်ကြည့်လို့ရတယ်မကြည့်ခြင်းပိတ်ထားရုံပဲတခြားရွေးစရာမရှိဘူးပေါ့နော် online youtube လိုဟာမျိုး facebook လိုဟာမျိုး online မှာကြတော့ဟိုကျွန်တော်တို့ကရွေးလို့ရတယ်သူတို့ကလည်းအဲ့ဒီလူတွေရဲ့စိတ်ဆန္ဒအလိုက်ပေါ့ဥမာအသက်အရွယ်အားဖြင့်လည်းသူတို့မှာဟွာတွေရှိတယ်ဟိုလေ့လာထားတာတွေရှိတယ်ဘယ်အသက်တက်ရွယ်ဆိုလို့ရှိရင်ဘယ်လို program မျိုးတွေဘယ်လိုကြော်ညာမျိုးတွေကြိုက်တယ်ပေါ့နော်အဲ main ကလေးကြည့်နေတဲ့ main ကလေးသုံးနေတဲ့ Facebook မှာယောက်ျားလေးအသုံးဆောင်ဖြစ်စီတီသူကြော်ညာရင်ထိရောက်မှာမဟုတ်ဘူးလေဆိုတဲ့ခါကျတော့သူကသုံးတဲ့လူကယောက်ျားလေးလား main ကလေးလားအသက်ရွယ်ကဘာလဲအဲ तू ကဘယ်နိုင်ငံမှာနေတာလဲဘယ်မှာနေတာဘယ်နားမှာနေတာလဲနောက် तू ကြိုက်တဲ့အယောင်ကဘာလဲအဲ तू နစ်တဲ့တော်တော်ကြည့်တတ်တဲ့ရှားတတ်တဲ့အရာကပါလေအဲ့ဒါတွေကိုသုံးပြီးမှအဲ့ဒီ Facebook မှာဟိုကြော်ညာတွေထိုးတယ်ထိုးတဲ့ခါကျတော့ကျွန်တော်တို့ဟတ်ထိတာပေါ့ဗျာ user တွေရဲ့ဟတ်ထိတဲ့ခါကျတော့ဟိုပို့ပြီးမှ
ช่วยงานชิ้นนี้ด้วยลูกงานชิ้นนี้ด้วยปุ๊บมีมายาวอะไรไลท์ดีปุ่มยาลาอะไรแชร์ดีปุ่มยาลาอะไรพอดีสุดไอ้เด็กด้วยกูตัวตีชาวบ้านกูตัวเนี่ยดูที่อาจจะเช็คก้าคู่อินเทอร์เน็ตขึ้นมาพอดีอินโฟเมชันเอชลูกคอเร่ขึ้นมาจ้ารออาเชลเลดีก้าป่าวอาพี่เด้เนาะอาเชลเลดีก้าป่าวอาพี่เด้อาเชลเลดีก้างูพี่เด้สุดท้ายหาเด้อโจดว่าพี่มางูเราไม่หอบเวเนอาเชลเลดีก้าป่าวอาพี่ลายวีอาเซนเอาจ่อเลยบ่เนาะพี่ว่าเมื่อโซลูชันเราดีอเมริกันเย่อิเล็กชันพี่แค่เรื่องอิเล็กชันยุคเก่าป่วยมาเรามาดีเฟซบุ๊กเย่อาเชลเลดีโซเชียลมีเดียพอว่าตุลุต้นปูแค่เรื่องตุลุว่าบ่พี่แค่เรื่องอาเชลเลดีจ้ายุคเก่าป่วยไหนตัวเรื่องสุดท้ายมีอยู่ในเรื่องจันทร์เราตุยอะไรบ่เนาะสุดอันที่หาเรื่องวีตุกูเทมบ่เข้าดูรูดียาวกูมองเอารูดียาวกูเชิดลาเอาอันนี้เฉลี่ยดีว่าคุณลูเดียวเช่นเออตัวเองไบโอเดต้าดีลูเดียวเช่นเออใจดีกูต้องใช้บีมาตัวกูหลังจากนั้นกูไปลุยอะไรกูลาเมยุยกับพ่อแม่เลยอะไรอันนี้สิ่งหนึ่งยามาบีมาบอกเลยสุดดีปาร์ตี้เจ้าของเว้ยยันนั่นจ้าองตีองลูนิลูเชนลูลูนี่เนี่ยเบ็ดดูกูแม่เทียมันมาตีเรื่อยๆอ่ะอันนี้อายองลีดีเว้ยเทียมอันนี้ลูกูบอกเลยดีเว้ยตัวแทบจะตัวมากกว่าเนาะส่วนอันที่ลูกพี่เอาเลยตัวดีคุณอาเชลเลดีกูตัวเปลี่ยนยังลุยอะไรคอมมูนิตี้กูเปลี่ยนยังลุยอะไรส่วนเฟซบุ๊กมาอยู่ซาดีมีอะไรสิเดบีเลนเนชีเดดเชลเลดีสิเดแต่อยู่ไปเช้าจริงเลยโซลูชันเลยไปเช้าลุยอะไรตัวมาคุยคุยรับบิดาหาดีมีอะไรสิเดส่วนดีเชลเลดีกูตัวมาถ้าว่าเราปาร์ตี้เอบีซีอะยามาบีอะปาร์ตี้เอบีซีอะตัวเย่อาจารย์นี่กูลูดีที่เจเนสเว้ย Facebook กูตามพี่อบีมาจันนโรดีลูลูเล่าเจเนสเว้ยเบสีบ่เนาะดีเฉลี่ยดีลูรีเฉลี่ยดีก็ power พี่เด็กสมัยเช้าเช้าเรนี่ยามาคุณอาเซียงเรนี่ยามาตะคุกคุกกูว่าบ่อมงสกาพี่เอาลูเรนี่ยามาโอ้บ่เนาะอดีฮาดีก็ power พี่ตัวเรนบ่สุดท้ายจันนโรจันนโรออนไลน์มาตรงเนี่ยออนไลน์จันนโรเนี่ย virtual live เนี่ยအချက်လက်ဒီကအတုံးချနေတဲ့လူတွေအမှန်တကယ်ရှိတယ်ဆိုတဲ့ဟာကျွန်တော်တို့ဟိုပထမဆုံးပေါ့နော်ဟိုလက်ခံဖို့လိုအပ်တယ်ဒုတိယချက်နေနဲ့ဒီလူမျိုးကျွန်တော်တို့ရဲ့အချက်လက်ဒီကိုဟိုသူတို့တုံးလို့မရအောင်ဒါမှမဟုတ်သူတို့စီမရောက်တော့အောင်လုပ်ဖို့အတွက်ကခုနတည်င်းအမားနဲ့ပတ်သက်တာပဲဖြစ်ဖြစ်ဒီအင်တာနက်ကိုအသုံးပြုတဲ့အချိန်မှာဒီဟိုนี้ปัญญาเนี่ยยีนี่เอาป่ะเนาะนาวนี้ปัญญาเนี่ยอนเนรีเลยติเอาโหเจ้าเราลิเทอเรซีลงพูดเลยสออะคูတော့ตะชู่နိုင်ငံมาတော့มีเดียลิเทอเรซีแล้วตูรู้ลงจ๋าเลยดีตุงเหรันก็อสบ่ลิเจ้าเราမြန်မာနိုင်ငံလို့ဆိုရင်ตุงเหรันก็อสเหงเรอยวยมาแล้วตัวมีเดียลิเทอเรซีกูตินไปเลยดีตะดินจ๋ารู้ရှင်ตุยรู้ရှင်ห่มบ่ห่มสอดาบลูเช็คลงออกมาสุดแห่หายตินไปเลยนาวอะแตအလေလက်ပေါ့လေဒီကျွန်တော်အလေတန်းအရွယ်ဒီကိုလည်းသူတို့တင်ခန်းစာတစ်ခုအနေနဲ့တင်ပေးတာဒီတင်ပေးတဲ့နိုင်ငံတွေရှိတယ်အကြောင်းတွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့နိုင်ငံကကြတော့ leaf frog လို့ခေါ်တဲ့ဖားခုံခုံတဲ့ဟာကနည်းနည်း gap ကကြီးသွားတယ်အရင်တုန်းကfeature phone လို့ခေါ်တဲ့ဟိုပါပေါ့နော် internet သုံးလို့မရတဲ့ phone ဟိုအရာဒီတော့မှမသုံးတဲ့အနေထားမသုံးဖူးတဲ့အနေထားကနေတခါတည်းဟို smartphone ကိုသွားတယ်ပြီးလို့ရှိရင် internet ကလည်းမြန်တဲ့ခက်ပေါ့နော် social media ကိုတန်းဝင်သွားတဲ့ခက်ကိုဝင်တဲ့ခါကျတော့ gap ကအရန်ကြီးသွားတယ်ကြားမှာပေါ့နော် gap ကကြီးတဲ့ခါကျတော့ခုနဟိုတစင်ချင်းစဉ်းစားမယ်တို့ဘယ်လို check လုပ်ရမယ်ဆိုတဲ့အပိုင်းတွေကကျွန်တော်တို့မှာလွတ်သွားတာပေါ့လေဆိုဒီဟာဒီပြန်ပြီးမှကျွန်တော်တို့ဟို back date နဲ့ပေါ့လေဟိုပြန်ပြီးမှကျွန်တော်တို့ပြန်လုပ်ဖို့လိုအပ်တယ် media literacy ကိုလုပ်နေတဲ့အချိန်မှာလဲခုန computer literacy လို့ဟာမျိုးတွေ internet literacy လို့ဟာမျိုးတွေအဲ့ဒါတွေအားလုံးခြုံပြီးမှတော့သူတို့ခေါ်တာတော့ digital literacy ပေါ့နော် digital literacy လို့ဟာဒီမျိုးတွေကိုကျွန်တော် back date နဲ့ပြန်ပြီးမှတင်ယူဖို့အတွက်ကိုလုပ်ဖို့လိုအပ်တယ်ကိုသုံးတဲ့ဆက်မှာဘာအားနည်းချက်ရှိတယ်ဒီဘာကြောင့်ဒီဟာဒီအများအား update လုပ်နေဖို့လိုအပ်တယ်လဲပေါ့နော်အဲ့လိုမျိုးဟိုပုံမှန်မဟုတ်တဲ့အချက်လက်တွေသူ့လူရှင်ဘာလို့ရမလဲဘယ်လိုတုံ့ပြန်ရမလဲပေါ့နော်ခုနလိုဟာမျိုးပေါ့ဒဇင်းကနေပြီးမှကိုယ်ဟိုလာဆက်သွယ်တဲ့ချိန်မှာကိုယ်ကဒါဒီယုံရမလားမယုံရဘူးလားဟုတ်ပြီကို့မှာတန်တရားရှိတယ်တယောက်ယောက်ကိုမေးကျင်တယ်ဆိုလို့ရှင်ဘသူ့ကိုမေးရမယ်ဘသူ့ကိုတိုင်ပင်ရမယ်ဆိုတော့ channel လေးတွေလည်းရှိဖို့လိုတယ်မေးဖို့ညံဖို့အဆင်ပြေအောင်လွယ်အောင်လဲလှုပ်ထားပေးဖို့ဟိုလိုအပ်တယ်ပေါ့နော်
ဆိုတော့ဟို literacy ကတော့ကျွန်တော်ပြန်သွားလိမ့်မယ်ဟိုမြန်မာပြည်မှာလည်းအရင်တော့စနစ်မကောင်းခဲ့တဲ့ခါကြတော့နောက်ပိုင်းမှာအသုံးလုံးဆိုတဲ့ဟာတွေလောက်ကြတယ်အသက်50 60အရွယ်ဖိုးကြီးတွေအဲဒီ ABCD ပြန်တင်ရတယ်ကာကြီးခါခွဲတွေပြန်တင်ရတယ်အဲ့ဒီဟာကိုသူကလောက်တဲ့ဟာကိုအသုံးလုံးပေါ့နော်ဟိုဟိုအစီအစဉ်သူတို့လောက်တယ်အဲ့ဒီလိုပုံစံမျိုးပဲခုခေတ်မှာလူငယ်တွေလူကြီးတွေအကုန်လုံးကအင်တာနက်ပေါ်မှာရောက်နေကြပြီဆိုတော့ဒီချိန်မှာလည်းကျွန်တော်ဒီအာဘယ်လိုခေါ်မလဲ digital အသုံးလုံးပေါ့ digital အသုံးလုံးကိုပြန်လုပ်ဖို့လိုအပ်နေတယ်digital အသုံးလုံးကိုကောင်းကောင်းပြန်မလုပ်နိုင်ဘူးဆိုလို့ရှိရင်နောက်တစ်ဆင့်ကျွန်တော်တို့သွားမယ်အာဒီ platform ပေါ့လေဒီ virtual platform ကပို့ပြီးမှအခုထက်ထိခိုက်တာတွေညစ်နာတာတွေပိုများသွားလိမ့်မယ်အခုကျွန်တော်တို့ internet စသုံးတဲ့အချိန်ပေါ့လေအာမာဆိုလို့ရှိရင်ပြီးခဲ့တဲ့10နှစ်လောက်ပေါ့ကျော်လောက်ပေါ့ဆိုတော့ dial up ကိုသုံးရတယ်အခုလိုမျိုး video conference မှာပြောနေအာစာလေးတစ်ကြောင်ပို့ဖို့တောင်မှတော်တော်လေးကိုခက်ခဲရင်းသုံးရတယ်အဲ့ကနေပြီးမှပို့ပြီးမှplatform တွေကပိုများလာတယ်ပိုလွယ်လာတယ်ပိုပြီးသုံးလို့ကောင်းလာတယ်တစ်ချိန်တည်းမှာလည်း infrastructure လို့ခေါ်တဲ့ဒီအခြေခံအဆောက်အုံတွေကကောင်းလာတယ်အခုဆိုရင်ရွာတိုင်းအထီတောင်မှာဒီ sim card smartphone ရှိတယ် sim card ရှိတယ်ဆိုလို့ရှိရင် internet ကိုသုံးလို့ရတဲ့အနေအထားဖြစ်လာတယ်ဆိုတော့အခုဒီဘောနော်အရင်တော့ကျွန်တော်တို့dial up မှာတော့ဆိုလို့ရှိရင် file တစ် file ပို့ဖို့အတွက်ကအရန်ကြာတယ် download ဆွဲမယ်ဆိုအရန်ကြာတယ်အခုချိန်မှာဆိုသူခုခက်ကလေးတွေဆိုလို့ရှိရင်အဲ့ဓာဒီတော့သူတို့ဟိုတိတော့မှာသတိထားမိမှာတော့မဟုတ်ဘာလို့ဆို sim card ကိုထည့်လိုက်ငွေလေးဖြည့်လိုက်သုံးလိုက်ပြီဆို video call ကို HD version ပေါ့ HD quality နဲ့ resolution ကောင်းကောင်းနဲ့ကိုကကြည့်လို့ရတယ်ပြောလို့ရနေတယ်အခက်ရောက်တယ်ဆိုတော့အခုလာမဲ့အခင်းချင်းပေါ့လေလာမဲ့အခင်းချင်း digital platform ကတော့ဒီထက်တောင်မှပုံမြန်လာမယ်အခုနိုင်ငံတိုးတက်တဲ့နိုင်ငံတွေပေါ့ဆိုလို့ရှိရင်လူတယောက်ရဲ့လူတယောက်အတွက်လိုအပ်တဲ့ပေါ့နော်လူတယောက်အတွက်လုံလောက်တဲ့ internet speed က 45 Mbps လို့ပြောတယ်45 Mbps ပေါ့နော်အခုကျွန်တော်တို့တရုံလုံးမှာသုံးတာမှ 10 Mbps ရှိမယ်wifi ဗာလဲTelenor home wifi လိုဟာမျိုးတွေ Ooredoo SuperNet တွေသုံးလို့ရှိရင်ရတာကမှ 5 Mbps ဒါဟိုစာရပေါ့လေ 5 Mbps တကယ်တကယ်ရတာ 3 Mbps လောက်ပဲရမှာပေါ့လေဆိုတော့အဲ့ဒီ speed ကအခုကညံလာတယ်ညံလာပြီးမှနောက်ဆုံးကျွန်တော်တို့ဟိုသုံးတဲ့လူတယောက်သုံးတဲ့ဟာဒီက speed ကြီးအရင်ညံသွားလိမ့်မယ်ညံတဲ့ခါကျဘာဖြစ်လဲဆိုတော့အရင်တော့ email တစ်ဆောင်ပို့တဲ့ချိန်မှာမပို့မိရင်ချက်ချင်းပြန်ပြင်လို့ရတယ်။ဘာလို့ဆိုတော့ तू က loading လို့အဝိုင်းကလဲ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 ပြီးမှ5မိနစ်လောက်မှ email ကထွက်သွားတာ ਉਹ ။အဲ့ချိန်မှာကိုယ်အဆုံးဖြတ်ချက်တစ်ခုကိုချလိုက်လို့ရတယ်။ဟာငါမပို့မိနေပြီ။မဟုတ်တဲ့ file တွေပို့မိပြီဆိုရင် cancel လုပ်လို့ရတယ်။အခုကအဲ့လိုမဟုတ်တော့ဘူး။နော် file တစ်ချက် download ဆွဲမယ်ဆိုရင်တစ်ချက်နှိပ်လိုက်တာနဲ့ plug ဆိုပြီးကိုယ်ဆက်ထဲရောက်လာ။ကိုယ်တစ်ချက်မနှိပ်မိလိုက်တာနဲ့ကိုယ့်ရဲ့အ file တွေက online ပေါ်ကိုရောက်သွားတာ။အဲ့လိုတားမြန်တဲ့ချိန်မှာခုန virus လိုဟာမျိုးပေါ့နော် virus လိုဟာမျိုးတွေကိုမာနိုင်မိလိုက်တာနဲ့ချက်ချင်းကိုကိုမသိပဲနဲ့ကိုဆက်သေးကိုအလွယ်တကူရောက်လာနိုင်ပြီနောက်တစ်ခုခုကမြို့တော်တော်များများပေါ့နော်မြို့တော်တော်များများချင်းမြို့တော်တော်များများမှာလည်းဒီမဟာဒတ်အားလိုင်းတွေရောက်လာတဲ့ခါကျတော့ကျွန်တော်တို့ဆက်တွေကိုမပိတ်တော့ဘူးဟုတ်တယ်နော်ဒီဆက်ဆရာမတွေလည်းဖုန်းကိုဘယ်နဲ့ရက်တခါပိတ်လဲပေါ့နော်များတော့အဖြစ်ကျွန်တော်တို့ဖုန်းဆိုရင်မပိတ်တော့ဘူးလေလနဲ့ချီပြီးမှဖုန်းတွေကမပိတ်တော့ဘူး internet connection လည်းကျွန်တော်ဟိုမဖြုတ်တော့ဘူးဒီတိုင်းပဲ connect လုပ်ထားလိုက်ကြတယ်အဲ့လိုမျိုးဖြစ်တဲ့ချိန်မှာကျွန်တော်ခုန digital literacy အားနဲ့ခဲ့မယ်ဆိုလို့ရှိရင်အားနဲ့နေမယ်ဆိုလို့ရှိရင်ကျွန်တော်တို့စက်တီကဘာလုပ်နေလဲဆိုတဲ့ဟာကျွန်တော်မသိနိုင်တော့ဥမာကျွန်တော်ရုံးနေမှာလှုပ်လှုပ်တယ်ညနေရုံးပြန်တဲ့ချိန်ကျလို့ရှိရင်တော့ကျွန်တော်စက်တီပိတ်တယ်တကားတီပိတ်တယ်အဲနောက်ပိုင်းဆိုလို့အိမ်ရောက်သွားပြီဆိုလို့ရှိရင်ကျွန်တော်အိမ်ကဆက်တည်းလုံးဝမပိတ်တော့တာကွန်ပျူတာ laptop တွေဆိုလည်းမပိတ်တော့ဟိုဖုန်းတွေဆိုလည်းမပိတ်တော့ internet ဆိုလည်းတောက်လျှောက်24နာရီချိန်နေတယ်ဆိုတော့ကျွန်တော်တို့အိမ်နေတဲ့အချိန်မှာကျွန်တော်တို့ဖုန်းထဲမှာဝင်သွားတဲ့ virus ကကျွန်တော်အချက်လက်တွေ bank account တွေကျွန်တော်ရဲ့ဓာတ်ပုံတွေအကုန်လုံးကို internet ပေါ်မှာပို့နေမယ်ဆိုလို့ရှိရင်လည်းဖြစ်နိုင်တာပဲဟောနော်ဆိုတဲ့အခါကျတော့အခုတောင်မှကျွန်တော် line တွေကမြန်တယ်လူတွေကvirtual life က24 hour ni ni ကိုကျွန်တော် virtual life မှာရှိနေတဲ့ခါကျတော့ digital literacy အားနဲ့မယ်အားကောင်းအောင်မလုပ်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့အမားတွေပို့ပြီးမှလုပ်လာမယ်အခုဆိုရင်လည်းကျွန်တော်ဘန်တွေသွားလို့မရဘူး
ขี่ดีตัวลูกไม่ยากเลยค่ะจะราคาดีพาริวจันโอ้แบรนด์เฮมาเทียบีบอดีเปียบีน่าจะเวลาก็เลยออนไลน์พอมาจีบีเวเร่เฟซบุ๊กมาจีบีเวเร่เงื่อนเลือดได้จะเวฟมันนี่เนี่ยรวยมาละแบงก์อะเคาท์เนี่ยรวยมาละซีวีเพย์บาเพย์เนี่ยรวยมาละบ่เนาะสอออนไลน์มาเลยจันโอ้โอ้เงื่อนเจ๊เกิดสาดีอะปาลาบีเนาะปีแก่ได้ตะปัดมาส่วนมิงลาส่งหน้าเรามาออนไลน์มาส่งได้ลูกดีชื่อนี้บีบ่ลิสุดแต่ขาจ้ะรอออนไลน์สุดแต่หากะคุณน่ะงวยจีดิปาลาได้ขาจ้ะรอปูพี่มาต่ายไข่หมู่ปูพี่มาเหล็งเหล่หมู่ดิปูพี่มาอหมู่ดิอ่ะปูมะลาเลยไงสอดิหลุผิดแต่ขาจ้ะคุณน่ะจนเราดิจิตอลลิเทอเรซีกูเว้ยจนเราอ่ะเปลี่ยนพี่มาซ้องไปจินเนี่ยมีเดียดิอนีเนี่ยลุงเหงดิอนีเนี่ยโหกูติตะหลอกมัดตะหลอกเลดิกูဟိုအိမ်မှာရှိတဲ့မိသားစုတွေပြောပါကိုရရွက်ထဲကလူတွေကိုပြောပါဖြည်းဖြည်းချင်းအဲ့လိုမျိုးတွေ carry လောက်သွားမယ်ဆိုလို့ရှိရင်အချိန်တစ်ခုရောက်တာတဲ့အချိန်မှာလူတွေမှာ awareness ဖြစ်သွားမယ်ဟို awareness ဖြစ်သွားပြီဆိုလို့ရှိရင်တော့ဒါမားတဲ့ဟာတွေကနည်းသွားမယ်ခုန online မှာအလိန်ခံရတာတွေနောက်ကန်ဆတ်မဲပေါက်တယ်ဆိုမှဖုန်းခေါ်တဲ့ဟာတွေကိုယုံတဲ့ဟာတွေပေါ့နော်အဲ့ဒါတွေကနည်းသွားလိမ့်မယ်ဆိုတော့ဟိုကျွန်တော်နည်းနည်းရှေ့ပြီဆိုတော့ဒီမှာပဲကျွန်တော်တစ်ချက်ရက်လိုက်မယ်တခြားမေးခွန်းတွေနဲ့ကျွန်တော်ဟိုခုနဆရာว่าเสียเสียเสียบอยมีได้หาเนี่ยจนเรานอกไปจ้ามาจนเรานอกตะขอบเปลี่ยนผีบ่มั้ยเจซุว่าโอเคเจซุว่าเสียอะคูโหเสียตาตองอเสียเปียวไปบ่าวล่ะจูอะจูซิชิปอเนาะดิ Facebook กูตาวติติตาวชิชิจูชิชิต้องหน่อยอ๋อบ่รู้จําไปชินบ่าเลยเจซุตมาเรโหคุณน่ะကိုမိုက်ကယ်ပြောတဲ့အထက်မှာဟိုတော်များများပြည့်စုံသွားပြီဟိုဆရာမိုက်ကယ်ကကျတော့သူကဒီကျွန်တော်တို့မီဒီယာအဓိကဒီမီဒီယာ expert အနေနဲ့ဆိုတဲ့အခါကျွန်တော်သူပြောတာကြီးကျွန်တော်လည်းပဲနားထောင်သူအနေနဲ့ပဲကျွန်တော်တို့လည်းပဲနိုင်အကျိုးရှိတယ်ပေါ့အာဆိုတော့ထပ်ပြောရင်တော့ဟိုခုနကကိုမိုက်ကယ်ပြောတဲ့ဥစ္စာတဲကပဲအများကြီးတော့ repeat ပြီးတော့ဖြစ်သွားမယ်ဒါပေမဲ့အာကျွန်တော်ဘာဟိုသွားစဉ်းစားမိလဲဆိုတော့ကျွန်တော်တို့လုံခြုံရေးနဲ့ပတ်သက်လာရင်ပေါ့နော်လုံခြုံရေးနဲ့ပတ်သက်လာရင်ကျွန်တော်တို့တကယ် real life နဲ့ပဲကျွန်တော်ပြန်ချိန်ကြည့်မယ် real life နဲ့ချိန်ကြည့်မယ်ဆိုလို့ရှိရင်ဥမာဟိုတုန်းကဆိုလို့ရှိရင်လူငယ်တွေကျွန်တော်ပတ်စံအိတ်ကိုပတ်စံအိတ်ကိုအပြင်သွားတဲ့ခါကျရင်ကျွန်တော်တို့ဘယ်တဲသွားထည့်မိတော့ဆိုတော့ပတ်စံအိတ်ကိုကျွန်တော်ကဟိုပစိုးရဲ့ဟွာဈားထဲမှာညှက်တာတို့ပစိုးခါးဈားမှာညှက်တာတို့ပြောဘောင်းကြီးဟွာပဲနောက်အိတ်ထောင်ထဲမှာထည့်လိုက်တာတို့ကျွန်တော်အဲ့လိုမျိုးတွေကျွန်တော်တို့ကဟိုလှုပ်တက်ကြတယ်ဆိုတော့တကယ်တော့ဒီဟိုခုနဟိုဘာလဲဒီဟွာအဲ like a fine night လို့ဟာမျိုးခိုးတဲ့ဟာမျိုးဒါမျိုးတွေကိုကျွန်တော်တို့ကဟိုအနေမဖြစ်လို့မဟုတ်ဘူးမတိလို့မဟုတ်ဘူးဒါပေမဲ့အဲ့လိုပဲကျွန်တော်တို့ဟိုကျွန်တော်ရဲ့အချင်းစရိုက်တွေက repeatly ဖြစ်နေတယ်ပေါ့နော်ဆိုတော့ပြောချင်တာကဒီ virtual life ကကျွန်တော်တို့ခုန virtual life မှာကပိုဆိုးတယ်ပေါ့နော်ပိုဆိုးတယ်ဘာလို့ဆိုတော့ခုနဒီအိတ်ထောင်ထဲမှာရှိနေတဲ့ဟာတစ်ခုခုတယောက်ယောက်ကနှိုက်သွားတယ်ဆိုလို့ရှင်ကျွန်တော်နောက်မှာရှိနေတဲ့ဟာမျိုးတို့ basket ပေါ်မှာဆိုတယောက်ယောက်ကကျွန်တော်တို့မြင်တဲ့အခါကျဟာနှိုက်နေပါပြီလို့ဆိုလို့ရှိရင်တော့ဒါကျွန်တော်မြန်မာနိုင်ငံရဲ့ဟိုထုံးစံအရနှိုက်နေပါပြီလို့ဆိုကျွန်တော်ဒါတော့အနည်းဆုံးဟိုတန်ရာကောင်းရနိုင်တယ်ပေါ့ဒါပေမဲ့ခုနဒီ virtual life ပုံမှာကျတော့ကျွန်တော်တို့တတိမထမ်းမိလိုက်တဲ့အချိန်မှာကျွန်တော်တို့ရောက်သွားတဲ့ဒီအချက်လက်တွေကအများကြီးဟိုကျွန်တော်တို့ကိုယ်တိုင်အပါအဝင်ကျွန်တော်တို့ ਨੇ ပတ်သက်ဆက်ဆက်တဲ့လူအတွက်လည်းပဲမကောင်းဘူးပေါ့ဆိုတော့အခုနကိုမိုက်ကလည်းပြောပါတယ်ဒီအမေရိကန်မဲမိုက်ကနိုင်ငံမှာဟိုမဲဆွဲတဲ့ကိစ္စဆိုတော့ဒါဒီဟာဆိုလို့ရှိဒီဟာ ਨੇ ပတ်သက်ပြီးလို့ဆိုလို့ရှိရင်လည်းပဲအများကြီးလည်းကြည့်ဘူးကြမယ်ဖြစ်ပါတယ် The Great Hack ပေါ့နော်documentary ပြန်ရိုက်ထားတဲ့ဥစ္စာဆိုတော့အဲ့ဟာကိုကျွန်တော်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်စောစောကိုမိုက်ကပြောတဲ့ဒီဟိုခုနောက်ပိုင်းဆိုတော်တော်လေးဟွာလောက်လာတာတင်စာဝန်ကျော်နဲ့တွေ့ရင်ဟိုမင်းဘာပြောမလဲဆိုတဲ့ကိစ္စပဲပြောအသက်ဘယ်လောက်မှာဟိုဟွာလုပ်မလဲဆိုတဲ့ကိစ္စပဲဆရာဟိုဆပွဲလေးပဲဒါပြောသွားတယ်ဆိုတော့အဲ့ဟာဆိုလို့ရှိရင်ကျွန်တော်ရဲ့အချက်လက်တင်မဟုတ်ဘူးကျွန်တော်တို့ friend list ထဲမှာရှိနေတဲ့သူတွေရဲ့အချက်လက်ပါပါသွားတယ်ဆိုတော့ဟာလို့သူတို့ကပြောထားတာရှိတယ်အဲ့တော့ခါကျတော့ကျွန်တော်တို့ကိုယ်တိုင်ကစဒီ digital security ဒီဟာနဲ့ပတ်သက်ပြီးရင်ကျွန်တော်မလုပ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒါကကိုယ့်ရဲ့ကိုယ်နဲ့ပတ်သက်ဆက်ဆက်နေတဲ့လူတွေရဲ့အချက်လက်တွေပါကျွန်တော်တို့ကဟိုတောက်ပြောမှရောင်းစားပေးတယ်လို့ကျွန်တော်တို့တောက်ပြောမှချိုးဖောက်တယ်လို့ဖြစ်သွားနိုင်တဲ့အနေအထားတည်းရှိတယ်ဒီ virtual life ကအင်မတန်မှကြောက်ဖို့ကောင်းပါတယ်ဆိုတော့တစ်ချိန်တည်းမှာပဲဒီ Facebook ကိုကျွန်တော်တို့ဘယ်လိုအကျိုးရှိရှိသုံးမလဲလို့ပြောလိုက်ရင်တခုရှိတာကကျွန်တော်တို့ကဒီ Facebook သုံးတဲ့အခါမှာကျွန်တော်တို့ဘယ်လောက်ထိကျွန်တော်ရဲ့ emotion ကိုထိန်းနိုင်ပြီလဲပေါ့so emotion เนี่ยอันตรายตัดสายเนี่ย so ကျွန်တော်ရဲ့ emotion တွေကိုကျွန်တော်ဘယ်လောက်ထိထိန်းနိုင်ပြီလဲအဲ့တော့ emotion တွေကျွန်တော်မထိန်းနိုင်ဘူးဆိုလို့ရှင်တော့ဒီကျွန်တော် Facebook ပေါ်မှာနေတဲ့ခါကျရင်ကျွန်တော်ရဲ့အချက်လက်တွေကျွန်တော်ဟိုခုဆိုရင်အများကြီးတွေ့ဘူးကြမှာပေါ့ဟိုဝန်နေတဲ့ခါကျရင်ကျွန်တော်ကဒီ profile edit တွေတင်လိုက်တယ်အော်ဒါဆိုလို့ရှင်ဒီလူဝန်နေနေပြီကျွန်တော်ဘာလုပ်မလဲကျွန်တော် target ထားမဲ့လူကတော့ကျွန်တော်ကောက်ကောက်ဖိနေပြီ
ဆိုတဲ့ဟာမျိုးပြီးတဲ့ခါကျတော့ Facebook မှာကျွန်တော်တို့ဟိုသိစာကြည့်မယ်ဆိုလို့ရှင်ဒီမီဒီယာနဲ့ပတ်သက်ပြီးတော့မှဒီ Facebook ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှတော်တော်များများသိတဲ့လူတွေကကျွန်တော် Facebook မှာပထမအဦးဆုံးဟိုကျွန်တော်တို့ပါတဲ့ button ပေါ့နော် react button ကကျွန်တော်ဟိုလက်မှတ်ထောင်တဲ့ဟာ like ပေးတဲ့ဟာပေါ့နော်အဲ့ဒီ like ပေးတဲ့ဟာပဲတုံးကြတာတွေ့လိမ့်မယ်ဆိုတော့အဲ့ဒါကလည်းပဲသူကဟိုဗာလဲဆိုတော့ဒီကျွန်တော်တို့ဘာခုလက်ရှိ like ရှိတယ် set ရှိတယ်ဟို care ရှိတယ် love ရှိတယ်အကုန်အဲ့မှာ angry ရှိတယ်ပေါ့နော်ဆိုတော့အဲ့ဟာကတကယ်တမ်းကဟိုကျွန်တော်တို့ရဲ့စိတ်အခြေအနေကိုသူကစတန်ကောက်နေတာပဲလေအဲ့တော့စတန်ကောက်နေတာပဲဆိုတဲ့ခါကျတော့ကျွန်တော်တို့ဒီ post တစ်ချက်ပေါ်မှာဘလို့အကြောင်းအရာပဲဖြစ်ဖြစ်ကျွန်တော်တို့ဒီဟာကို like တစ်ချက်ပဲပေးလိုက်မယ်ကျွန်တော်အတိမတ်ပြုပေးတဲ့အနေနဲ့ဒါပဲဟိုလောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီပေါ်မှာတက်ရောက်နေတဲ့စိတ်အခြေအနေဘူးမှမခံမှန်းနိုင်တော့ဘူးဆိုတဲ့ဟာမျိုးကြီးကဆက်ဆံပါတော့ဆိုတော့ဒါတွေကကျွန်တော်အသေးစိတ်ကစာဂယူဆိုင်ရမယ်ကိစ္စတွေပေါ့ဆိုတော့ကျွန်တော်တို့ဟာပေးလိုက်တာနဲ့ပဲဒီလူကဟိုတအားအနောက်တန်တဲ့လူဒါဆိုလို့ရှိရင်ဒီလူဘလို့ target ထားမလဲဆိုတဲ့ဟာမျိုးဖြစ်မယ်အဲ့တော့ set react ဒီပဲအများနဲ့ပေးနေရတဲ့ဟာဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီကိစ္စရဲ့အပေါ်မှာအများကြီးအသက်ရောက်မှုရှိသွားမယ်ဆိုတော့ဟိုတနည်းပြောရင် Facebook ကကောင်းတယ်ဘာကောင်းတယ်လဲဆိုတော့လူတိုင်းကဒီ Facebook ပေါ်မှာရှိနေတာဖြစ်တဲ့အတွက်ဒီ Facebook ပေါ်မှာဟိုကျွန်တော်တို့အနေနဲ့အပြင်မှာတောက်လျှောက်တိုက်ရိုက်တင်လို့မရတဲ့ပညာရက်တွေအများကြီးကျွန်တော်ဒီပေါ်မှာလေ့လာလို့ရတယ်တင်ကြားလို့ရတယ်ဥပမာဆိုလို့ရှင်ဈေးရောင်းနေဆိုလို့ရှင်ဒါဈေးကိုကောက်ကောက်ရောင်းလို့ရတယ်အပြင်မှာပဲဒါဟိုကျွန်တော်ဆိုင်ကန်းဖွင့်စရာဘူးပဲနဲ့ Facebook ပေါ်မှာကျွန်တော်ဆိုင်ကန်းဖွင့်လိုက်တာနဲ့ကျွန်တော်ရောင်းလို့ရတဲ့ကိစ္စတွေရှိတယ်ပြီးတော့ခါကြတော့ကျွန်တော်ဒီလူမှုကိစ္စမှာ solution လေးပဲဒီပေါ်အကြောင်းကြားလိုက်တာနဲ့ကျွန်တော်အများကြီးလုပ်လို့ရတယ်ဒါပေမဲ့ခုနပြောသလိုကျွန်တော်တို့မှာကတတိထားရမယ့်ကိစ္စတွေအများကြီးရှိတယ်အဲ့ထက်မှအထူးဟိုအဓိကကတော့ကျွန်တော်တို့ဒီ Facebook ကအဆိုးဆုံးပဲပေါ့နော်အဆိုးဆုံးပဲဆိုတာကကြတော့ဒီ email ဆိုတာကကျွန်တော်တို့ကဟိုကျွန်တော်က set voice ကိုပို့မယ် solution ကျွန်တော် set voice ကိုပဲရောက်သွားမယ်ဟိုသက်ဆိုင်ရာတွေကမလုပ်ဘူးဒါပေမဲ့ဒီကြားထဲမှာတော့ခုနဟိုသူရဲ့ server တွေပေါ်မှာတော့အများကြီးတော့ dig ဖြစ်သွားတာအကောင့်ဖြစ်သွားမှာပေါ့ဒါပေမဲ့ Facebook ဆိုတာကြတော့ကျွန်တော်တို့မှာ friend list ရှိရင်ကျွန်တော်တို့မှာ friend list ကျွန်တော်မှာဟိုကျွန်တော် friend list ထဲမှာကျွန်တော် friend ငါဟိုဘာလဲ3000ရှိတယ်အဲ့တော့3000ရဲ့နောက်ထပ် friend တွေကလည်းထပ်တွေ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီဟာကိုတွေ့မဲ့လူကြီးအများကြီးပဲအဲ့တော့ခါကြတော့ဟိုဒီဟာပေါ်မှာကျွန်တော်တို့အနေနဲ့ဒီအမုန်းကိစ္စတော့လည်းကောင်းအချစ်ကိစ္စတော့လည်းကောင်း emotion နဲ့ပတ်သက်တဲ့ကျွန်တော်စိတ်ခံစားမှုနဲ့ပတ်သက်တဲ့ဟာမျိုးတွေကိုအထူးသဖြင့်ဒါကိုရှောင်ကျဉ်ပြီးတော့မှအော်ဒီပေါ်မှာဒီဟာကိုကျွန်တော် information ယူတဲ့နေရာ sharing လုပ်တဲ့နေရာအဲ့ဒါမျိုးအနေနဲ့ကျွန်တော်တို့ချူရှိရှိသုံးမယ်ဆိုလို့ရှိရင်တော့ဒါကဟိုကျွန်တော်တို့အတွက်အလကားရတဲ့ဟာကိုကျွန်တော်တို့ကောက်ကောက်အသုံးချလို့ရတဲ့နေရာဖြစ်တယ်လို့ကျွန်တော်အဲ့လောက်လေးပဲမလုပ်မယ်ဆိုတော့ခုနဆက်ထောင်ပွဲပြောတဲ့ဥစ္စာတော့ကျွန်တော်တော့မှဟိုကျွန်တော်တို့ဒီ question and answer section မှာပဲဖြေလိုက်မယ်လေနော်အာကျွန်တော်နောက်ဆုံးတစ်ခုကျွန်တော်နောက်ဆုံးအနေနဲ့တခုမေးချင်တာပေါ့လေဒါပြီးမှကျတို့ရဲ့ question and answer ပွားမှာကျွန်တော် number 1ကအဲဒါကျွန်တော်မေးချင်တာပါလေဆိုတော့အခုခက်ကကျွန်တော်အသက်အရွယ်မပြည့်သေးတဲ့ကလေးတွေလေဖုန်းကင်တာပေါ့လေဆိုတော့ကျောင်းသားကျောင်းဒီမူလတိုင်းကလည်းဆသူတို့ကဖုန်းတွေကင်လာပြီဆိုတော့ဒီရဲ့ impact ကတခြားနိုင်ငံမှာရောအဲ့လိုမျိုးတွေ့ကြုံနေဟို research ဒီတွေ့ဖူးကြတာများရှိသလားပေါ့နော်ဒီကလေးဒီမူလာတန်စင်ကနဲ့တက်ကတူချစ်ဒီဖုန်းနေဖုန်းကလည်းပဲဆွေးနေတဲ့ဘဝကကျွန်တော်တို့ပညာရေးလူမှုကြီးဘလောက်ထိခိုက်နေတဲ့ဟာကြီးရှိတယ်ဒါနည်းနည်းဆရာတို့ရဲ့တုံးသက်ချက်လေးကြားချင်ပါလေဟုတ်ကဲ့ဟုတ်တယ်ဒီ virtual life ကတော့အခုကလေးတွေအခုပေါ့နော်အခုလက်ရှိကလေးတွေဆိုရင်မမွေးခင်ကတည်းကသူတို့ကရင်းနှီးပြီးသားဖြစ်တယ်ဘာလို့ဆိုကလေးအမေတွေကတအားသုံးတာ ው ဆိုတော့အခုမွေးကတည်းကသူကရင်းနှီးပြီးသားဘာမှတင်ပေးစရာမလိုဘယ်နာနှိပ်လိုက်ရင်ဘာတပ်ပုံရိုက်လို့ရတယ်ဘယ်နာနှိပ်လိုက်ရင်ဘာလုပ်လို့ရတယ်ဆိုတော့သူတို့အယောင်လေးတွေနဲ့အကုန်လုံးသူတို့ကတိတယ်ပေါ့နော်နောက်ပိုင်းဆိုလို့ရှိရင်တော့မှပို့ပြီးမှဟိုသုံးအားလိမ့်မယ်သုံးအားလိမ့်မယ်ဆိုပို့ပြီးမှလဲလွယ်ကူမယ်အခုကဆက်ဒီဘာဒီကကျွန်တော်လူသေးတယ်နောက်ပိုင်းဆိုဆက်ဒီတောင်မလူတော့ဘူးနည်းနည်းလေးအတန်လေးလှုပ်လိုက်တာနဲ့တနည်းအားနေပြီးမှကို assist လုပ်မယ်ဟွာလေးကပေါ် virtual ဟွာပေါ့ assistant ကပေါ်လာတာမျိုးတွေလည်းဖြစ်လာမယ်ပေါ့နော်ဆိုတော့ခုနပညာရေးနဲ့ပတ်သက်တဲ့ဟာကျွန်တော်ကတော့ဒီပညာရေးနဲ့ပတ်သက်တဲ့ဟာကိုဒီ covid ကာလပေါ့လေဒီကျွန်တော်ခီးသွားလို့မရတဲ့အချိန်ကာလမှာတော့ကျွန်တော်တော်တော်လေးစာတွေဖတ်ဖြစ်တယ်လေ့လာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကိုဗစ်အလွန်ပေါ့ကိုဗစ်အလွန်ပညာရေးကိုကျွန်တော်အရန်စိတ်ဝင်စားတယ်နောက်တစ်ခုက new life normal မှာပေါ့နော် new life normal မှာကျွန်တော်ဒီကလေးတွေအတွက်
อินเทอร์เน็ตกูกลีดีตัวนี้ปัญญาบลูอาจูชิเอาต้องว่าเมสุเรฮาจันโออายันเซวันซาร์ข้าจารอจันโอเลลาทาราลีชีเดทีฮาลีเนเนจันโอมียาปีจิมาเลดีอาเลกลีมีบารีเพื่อลาเมลูเลชิเมกลีมีบาเพื่อเนเดลูดีเลชิเมโนะตอนนี้มั่วตอนนี้กูคอมมูนิตี้เจมากลีดีเนเนียราเบตัวตะแกรงเนาะดีโลกาจีอากลีงูแต่ไม่ใช่ตะแกรงกูชอบกัดเดว่าโลกาจีพี่มาสรกลีดีเฉยเสียก้าวเนสรไอ้มาจันโอตะขาลีจ้าลูชิ่งกลีดีกูตัวตาอีปีตรงน่ะก็อยู่มาใส่เบเน่ปีตรงเนี่ยหายอันเนี้ยสิเดียวกลีดีพี่ซีมาเบสูบมาตาอีกูเท่งโชว์พี่มาบามาปีมาตรงเนี่ยหาเลยด่าลูกคุณพี่มาการนี้จีนเลยกลีดีตัวมะกาวบ่เนาะตัวลูจีดีอ่ะมาเตียบุบ่เลยสรอะไรมีสิเดียวสรอกางส่งนีแลนลูจันโอเท่งเนี่ยหาเลยจะชูบ่เลยสรกูในงานต่างๆมาเลยตัว YouTube ดี YouTube ก็ฟรีเลยเพียงนี้เลยเพราะดี public platform หมดเลยลูเรียเต็นลูยาเดลูเรียไอพอมาจีลูยาเดยูลูยาเดเนี่ยเพียงแต่ขาจะ YouTube กูต้องจ่ายเลยแต่ชุดกลีดีสุดเลยตัวมวยกระเอกกลีช่อเดแต่เช่นนี้เรามา YouTube ลิฟต์พูดมีมาอะไรไม่รู้บ่เนาะโอ้กลีดีตัวบ้ามาหน้ามาเลยขึ้นกระเอกดีฮาร์ดีเนี่ยจีนี่เอาจันโอ้ลูกจ่ายเดลูดีเลยสิเลยสุดอ่ะสิ่งนี้เลยสิ่งนี้เนี่ยนิปัญญาดิสิ่งนี้เนี่ยดีซอฟต์แวร์ดิบ่เนาะซอฟต์แวร์ดิกูจันโอ้ต้องเนี่ยเฉยมาเบลูปงซามิวเนี่ยต้องเต้นเลยสุดเลยฮาร์ดีบ่ต้องเต้นเลยสุดจันโอ้ดีสกรีนลีจันโอ้แชร์ลูกบ้าไหมso ai ma youtube ka do android phone tong ka de ya youtube so de ha de a khon long pa la pi ta phit de tayuk phone tayuk ka lout de android phone be phit phit be ha be phit phit ba no so pa la de kha ja do youtube lo ha myo ri google lo ha myo ri facebook lo ha myo ri ya chano phone wear ka de ya pa la de tacho sign ni so lu shin le thuru si ma phone wear de so lu shin facebook account lo ha myo ri ta kha de lout pe da ri le shi de ba noရှိတဲ့ခါကျတော့ကျွန်တော်တို့ဘာမှမသိပဲဘာမှနားမလည်ပဲလဲကျွန်တော်ဒီဟာဒီအแทကိုရောက်သွားတာဖြစ်တယ်ဆိုတော့ကျွန်တော် page က sorry this is resource wipe slide okay so ကျွန်တော် play store ကို share လုပ်လိုက်Play Store ရဲ့ဟာပေါ့နော်ဟိုကိုကျွန်တော် computer version ပေါ့လေဒီဟာကိုကျွန်တော် share လုပ်လိုက်ပါတယ်ဆိုတော့ YouTube ကိုကျွန်တော်သုံးကြတယ် YouTube ထဲမှာလည်းကြည့်ကြတယ် Facebook တချို့လည်း Facebook မှာပဲကြည့်တဲ့လူရှိမှာအခု internet line ကောင်းလာပြီဆိုတော့လူ YouTube မှာပဲကျွန်တော်ရောက်ကြမှာပေါ့နော်ဘာလို့ဆို YouTube ကကြတော့ quality ကောင်းကောင်း HD version 4K version တွေလည်းအဲ့မှာကြည့်လို့ရတယ်ဆိုတော့ကလေးတွေပေးသုံးတဲ့ခါကြလို့ရှိရင်ကလေး account ကိုလုတ်ထားလို့ရတယ်ဟိုဥမာโอเคปรมาเส้นก็တော့ကျွန်တော်ဟို YouTube sorry Android ကိုသုံးပြီး Android ကနေပြီးမှ app ဒီကို download လုပ်ပြီးစုကြတဲ့ Gmail ထည့်ရတယ်ပေါ့เนาะ Gmail account ရှိမှရတာ哦ဆိုတော့ကလေးကိုဖုန်းပေးသုံးတော့မယ်ဆိုလို့ရှိရင်ကလေးအတွက် account ပေါ့เนาะ Gmail account တစ်ခုလုပ်ပေးရမယ်အဲ့ဒီကလေးရဲ့သုံးတဲ့အချိန်ပေါ့ကလေးသုံးတဲ့အချိန်မှာ YouTube ကိုကလေးက play လုပ်နေတဲ့အချိန်မှာဆိုလို့ရှိရင်သူ့ account နဲ့သုံးခိုင်းမယ်ပေါ့เนาะအဲ့တော့ဒီ Gmail ကိုစလုပ်တဲ့ချိန်မှာဆိုလို့ရှိရင်လည်းအသက်ကန့်သက်ရှိတယ်။အခုမှမွေးတဲ့တနေ့နေ့ရွယ်ဆိုရင်ပေးမလုပ်ဘူးပေါ့နော်။ဒါဟိုလူကြီးတွေကနေပြီးမှတင့်တော်တဲ့အသက်ရွယ်တစ်ခုကိုမွေးတက်ကြရစ်တစ်ခုကိုထည့်မှသာလဲ Gmail account ရမှာဖြစ်တယ်။ဆိုတော့အဲ့ဒီ email account ပေါ့နော် Gmail account တစ်ခုကိုကိုယ့်ရဲ့ကလေးအတွက်လုပ်ပေးထားမယ်။ပြီးလို့ရှိရင်YouTube ရဲ့ app ထဲမှာပေါ့နော်။ကျွန်တော်ဒီ laptop မှာဖြစ်နေတဲ့အတွက်ကြောင့် YouTube app တော့ပြလို့မရဘူး YouTube ရဲ့ app setting ထဲမှာဟို parent control ဆိုတဲ့ဟာရှိတယ် parent control ဆိုတာရှိတယ်နောက်အဲ့မှာတခြား control လုပ်လို့ရတဲ့ filter လုပ်လို့ရတဲ့ဟာတွေရှိတယ်ဆိုလိုချင်တာက YouTube က public အများအတွက်လုပ်ထားတဲ့နေရာဖြစ်တယ်တက်ကြီးတဲ့လူတွေရောလူငယ်တွေရောကလေးတွေအတွက်အကုန်လုံးစုံစီအောင်ဟိုထည့်လို့ရတဲ့နေရာဖြစ်တယ်ကျွန်တော်အဓိကပြောချင်တာကခုနharmful ကလေးတွေအတွက် harmful ဖြစ်တဲ့ video တွေဓာတ်ပုံတွေကိုပေးမကြည့်အောင်ကျွန်တော်ဘယ်လိုစောင့်ကြည့်မလဲဆိုတဲ့ဟာပေါ့နော်ဆိုတော့တစ်ချိန်လုံးကလေးရဒီဟာကြည့်ပါဒီဟာမကြည့်နဲ့သွားပြောလို့မရဘူးကလေးရလည်းကြည့်ခံမှာမဟုတ်ဘူးပေါ့နော်သူအေးအေးဆေးတနေရာမှာသူကြည့်ခြင်းလိမ့်မယ်ဆိုတော့
ဆိုတဲ့ခါကျတော့သူတို့ဘာတွေကြည့်လို့ရတယ်ဘာတွေတော့ကြည့်လို့မရဘူးဆိုတဲ့ဟာကအဲ့ဒီ YouTube account ကလေးအတွက်လုပ်ထားတဲ့ YouTube account setting ထဲမှာသွားလုပ်လို့ရတယ်အသက်အရွယ်အားဖြင့်ကလေးလို့သတ်မှတ်လိုက်တာနဲ့တချို့စကားလုံးတွေလုံးဝအဲ့မှာရှာလို့မရအောင်သုံးလို့မရဘူးနောက် video တွေအဲ့မှာ YouTube မှာကြည့်လို့ရတဲ့ video တွေကိုလည်းအဲ့ဒီကလေးအသက်အရွယ်နဲ့လိုက်အောင်သူတို့ကပြန်ပြီး filter လုပ်ပေးတယ်။နောက်တစ်ခုကဘာစကားလုံးတွေတော့ကြည့်လို့ရမယ်ဘာစကားလုံးတွေတော့ကြည့်လို့မရဘူးဆိုတဲ့ဟာဒီပေါ့။ဥမာသွေးတန်တရေရဲဖြစ်နေတဲ့ game လိုဟာမျိုးတွေတနက်ပစ်တဲ့ game လိုဟာမျိုးတွေနောက်လူတက်တဲ့ game လိုဟာမျိုးတွေပေါ့နော်။အခု game တွေကလည်း live stream သူတို့လွင့်တဲ့ခါကျတော့သူတို့ကစားတဲ့ဟာဒီဟို YouTube မှာတခါတည်းဟို live ကြည့်လို့ရတဲ့ဟာရှိတယ်။နောက်တစ်ခုကဒီ porn ပေါ့ဒီ pornography เนี่ยปัดแตะได้หาป่ะเนาะดิจรพวกမြန်မာขอတော့အပြာပေါ့လေသူတို့အသက်ရွယ်နဲ့မလိုက်ပဲနဲ့သူတို့တိဖို့မလိုအပ်သေးတဲ့အရာဒီကိုကြည့်လို့မရအောင်အဲ့မှာအကန့်တတ်လုပ်လို့ရတယ်ပေါ့เนาะအဲ့ဒါတွေကဒီYouTube account ထဲမှာလုပ်လို့ရတဲ့ဟာတွေဖြစ်တယ်နောက်တစ်ခုကလေးတွေကသူတို့တချို့ဆိုလဲကလေးတွေကိုလွတ်ထားတာပေါ့လေ tablet တစ်လုံးနဲ့ဖြစ်ဖြစ်ဖုန်းတစ်လုံးနဲ့ဖြစ်ဖြစ်သူကစားခြင်းနဲ့ကစားဟိုသုံးဖို့အတွက်ဆိုတတ်တတ်ပေးထားကြတယ်ဆိုသူတို့ဘာတွေကြည့်သွားသလဲဘယ်နှစ်နာရီသုံးသလဲဘာအကြောင်းအရာတွေကြည့်သလဲဆိုတဲ့ဟာကိုကျွန်တော်ပြန်လိုက်ဖို့ကအဆင်မပြေဘူးပေါ့နော်ဆိုအမြဲမေးလို့လည်းမရဘူးအဲ့ဒါတွေထိုင်ကြည့်ထိုင်မေးနေလို့ရှိရင်လည်းသူတို့လည်းမကြိုက်ဘူးပြောကျွန်တော်လည်းအချိန်မရဘူးပေါ့နော်အဲ့လိုဟာမျိုးကြတော့ဘာလုပ်လို့ရလဲဆိုတော့ဒီ YouTube account နဲ့ချိန်တဲ့အထူးသဖြင့်တော့ကျွန်တော်ဒီကလေးကိုပေးသုံးတဲ့ account နဲ့ချိန်တဲ့ဟာတွေရှိပါတယ်ဆိုအဲ့ဒါဘာခေါ်လဲဆိုတော့ Play Store မှာရှာလိုက်ရင် Family Link လို့ခေါ်တယ်ပေါ့နော် Family Link for Parents ဆိုရင်ဒါဟိုကလေးမိဘကင်တဲ့ဖုန်းမှာထည့်ထားရမယ့် App ဖြစ်ပါတယ်ဒါ Family Link for Parents ပေါ့နော်ဆိုဒီ Family Link for Parents ဆိုတဲ့ App ကိုထည့်ထားလိုက်တာ ਨੇ ကို email ပေါ့နော်ကိုရဲ့ email ကိုရဲ့Android မှာဖုန်းမှာသုံးတဲ့ email နဲ့ကလေးဖုန်းမှာသုံးတဲ့ email နဲ့လမ်းပြီးမှချိတ်ဆက်ရမယ်ချိတ်ဆက်နည်းတဲ့နည်းကလည်းလွယ်ပါတယ်အဲ့မှာ user name ထဲ password ထည့်လိုက်ရင်သူကချိတ်သွားပြီပေါ့ဆိုတော့ဒီ Google Family Link for Parent ကိုကလေးမိဘရဲ့ set ထဲမှာထည့်ထားမယ်အဲ့ဒီ account နဲ့ကလေးရဲ့ account နဲ့ချိတ်ထားတယ်ဆိုလို့ရှိရင်ကလေးကဘာတွေကြည့်နေသလဲဘယ်နှစ်နာရီကြည့်နေသလဲဘာအကြောင်းအရာတွေကိုဘယ်လောက်ကြည့်သလဲတပတ်မှာဘယ်နှစ်ရက်ကြည့်သလဲတစ်ရက်ကိုဘယ်နှစ်နာရီကြည့်သလဲပေါ့နော်သူရဲ့ screen hour တွေအကုန်လုံးကိုအဲ့မှာ check လုပ်လို့ရတယ်နောက်တစ်ခုကသူတို့ game တွေတွေ့တိုင်းကိုဆွဲချမယ်ဟိုဟာတွေ့လိုက်နှိပ်လိုက်အကုန်လုံးလုံးနေမယ်ဆိုလို့ရှိရင်သူတို့ harmful ဖြစ်သွားနိုင်တယ်ဥမာလူကြီးဟိုဖြစ်တဲ့ခုနပေါ်နိုနဲ့ပတ်သက်တဲ့ဟာမျိုးတွေတွားကြည့်လို့ရှိရင်အဆင်မပြေဘူးပေါ့နော်ဆိုတော့အဲ့ဒါတွေကြည့်လို့မရအောင်ဟိုသူတို့ harmful ဖြစ်တဲ့ game တွေကိုထည့်လို့မရအောင်ဒီ account ကနေလမ်းပြီးမှ control လုပ်လို့ရတယ်သူတစ်ခုနှိပ်တိုင်းတစ်ခုထည့်တိုင်းမှာအဲ password တောင်းမှာဖြစ်တယ်ဆိုအဲ့ဒီဟာကိုကိုကနေခွင့်ပြုမှသာလင်သူဆက်ကြည့်လို့ရတယ်နောက်တစ်ခုက screen hour ကိုဘယ်ချိန်မှာဖုန်းစကင်လို့ရတယ်ဘယ်ချိန်မှာတော့ဖုန်းပိတ်ရမယ်ဆိုတဲ့ဟာသူက auto ကို control လုပ်လို့ရတယ်ပေါ့နော်ဥပမာညအချိန်ဆိုလို့ရှိရင်လည်းညဟို8နာရီကနေမနေ့8နာရီအထိကိုဖုန်းလုံးဝဖွင့်လို့မရအောင်ပေါ့နော်စသဖြင့်ပေါ့ဒါမှမဟုတ်လည်း YouTube ကိုလုံးဝကြည့်လို့မရအောင်စသဖြင့်အဲ့လိုမျိုး control တွေလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီ family link လို့အော် app store မှာရှာလိုက်လို့ရှင်ရှိပါတယ်အဲ့ဒီဟာနဲ့ဆက်ဆက်ပြီးမှာသူ့စီမှာထည့်ရမယ့်ဟိုတခုလည်းရှိတယ်အဲ့ဒါလည်း family ဟိုပါပဲ Google family link ပါပဲဒါပေမဲ့ကလေးကင်တဲ့ဖုန်းမှာထည့်ပေးရမှာဖြစ်တယ်အဲ့ဒီဟာတော့ Google family link for children and teen ပေါ့လीနော်ဆိုတော့အဲ့လိုသူ့ဆက်ထဲမှာလည်းဒီဟာလေးထည့်ထားခုနကိုဆက်ထဲမှာလဲခုန family link for parent ကိုထည့်ထားတယ်ဆိုလို့ရှိရင်အဲ့ account ကိုကိုက control လုပ်လို့ရတယ်တနေရာထဲမှာနေစရာလည်းမလိုဘူးသူចောင်းပဲတော်တခြားတနေရာပဲနေနိုင်ငံခြားပါမယ်နေနေပေါ့เนาะသူဘာတွေလုပ်လဲဆိုတဲ့ဟာကိုကျွန်တော်ဟိုနောက်ကနေ tracing လိုက်လို့ရတယ်ပေါ့เนาะဟုတ်ဆိုတော့ကျွန်တော်ရဲ့ idea ကြတော့ကလေးတွေပေးသုံးပါဟိုခုနစောင့်ကြည့်ပေါ့ဟို monitoring လုပ်ပြီးမှသူတို့အတွက်တင့်လျော်တဲ့ဟာတွေပေးကြည့်ပါပေးကြိုင်ပါအပြည့်လို့ရှိရင်သူတို့ learning ဖြစ်အောင် counseling လုပ်ပေးပါတော့။ဒီမှာ game ပဲတစ်ချိန်လုံးထိုင်ကြည့်လို့ရှိရင်10နှစ်ကြည့်လဲသူ့အတွက်ဘ ഹു တုတဘာမှရမှာမဟုတ်ဘူးပါတော့။ဆိုတဲ့အခါကျတော့ဟိုအဲ့ဒါတွေကိုဟိုကျွန်တော်အခု online ဟိုပါဗော online learning platform တစ်ခုလုပ်နေရရှိတယ်။အဲ့မှာကျွန်တော်ဟိုဒီဟာဒီအကြောင်းအရာဒီကလေးတွေကိုဘာအကြောင်းတွေပေးသိသ
จีเต้นทะเลบ่เนาะแล้วเราคือเราဆိုแล้วคือส่วน child cycle เนี่ยปัดแต่ได้หายสาวฤผัดนี่ได้ออนไลน์มาลีลานี่ได้ไอ้มาเราโห YouTube มาเราปะจินน่ะนี่ทุกข์ရှိတယ်အခုကျွန်တော်ပြတဲ့ screen ကိုဟိုဟာဟိုကြည့်လို့ရလားကြည့်လို့အဆင်ပြေလားဆရာအဆင်ပြေတယ်နော်အဆင်ပြေတယ်ဟုတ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 ်ဆိုတော့ကျွန်တော် screen တစ်ခုထပ်ပါလိုက်ပြီဟုတ်ဆိုတော့ဒါကတော့ YouTube ပေါ့လေဒါကတော့ကျွန်တော်ဟို laptop ပေါ်မှာကြည့်နေတာဆိုတော့ဟိုဟာ screen ကနည်းနည်းကြီးလိမ့်မယ်ဖုန်းပေါ်မှာကြည့်တယ်ဆိုလို့ရှိရင်လည်းဟိုဟာအတူတူပါပဲဆိုတော့ခါကျတော့ဒါ YouTube မှာပေါ့နော် YouTube မှာဆိုလို့ရှိရင်အာသူတို့ကြည့်လို့ရတယ်ကျူလို့သူတို့ကြည့်တင်တဲ့ဟာဒီကိုကျွန်တော်ဟိုကြိုပြီးမှဟိုဟာလုပ်လို့ရတယ်ဒါပေမဲ့ခုန limit အကြီးတော့ဟိုဟာလုပ်လို့မရဘူးဒီ search မှာ control လုပ်တာတော့ခုန link ဟိုဟာနဲ့ဟို now သူတို့ click ไก่နဲ့ဖုန်းရဲ့ YouTube account ထဲမှာပဲသွားချိန်ရမှာပေါ့เนาะအခုကျွန်တော်ပြချင်တာကဘာလဲဆိုတော့ YouTube မှာကောင်းတာလေးတွေအများကြီးရှိတယ်ဥပမာကျွန်တော်ဟိုခုဆိုရင်ကျွန်တော်မှာကလေး3ယောက်ရှိတယ်တယောက်ကတော့10နှစ်တယောက်ကတော့5နှစ်ပေါ့เนาะနောက်တယောက်ကတော့တစ်နှစ်ကျော်ကျော်လေးပေါ့ဆိုတော့သူတို့3ယောက်ကြိုက်တဲ့ဟာမတူဘူးဆိုတော့ TV မှာ3ယောက်ကိုကျွန်တော် YouTube သွားကြည့်ခိုင်းလို့မရဘူးသူတို့ကြည့်ချင်တာချင်းကမတူဘူးပေါ့เนาะဆိုတော့သူတို့ကိုတယောက်တစ်လုံးကိုပေးရတော့တာပေါ့ဆိုတော့ account တွေကိုဖန်တီးပေးတယ်ပြီးရှင် account တွေကိုကျွန်တော်ဟိုအဝေးက control လုပ်တယ်အဲဒီနေ့ဘာကြည့်ပါဒီနေ့ဘာကြည့်ပါပြောတယ်ပြီးရင်ညနေကျလို့ရှင်သူတို့ဘာကြည့်တယ်အဲ့ကြည့်တဲ့ဟာတဲ့ကနေဘာ idea ပြန်ရလဲဘာ learning လုပ်လဲဆိုတဲ့ဟာကိုကျွန်တော် check ပြန်လုပ်တယ်ပေါ့နော်အဲ့မှာကလေးတွေအတွက်ဥမာငယ်တဲ့ကလေးတွေဆိုရင်သူတို့မှာအင်္ဂလိပ်စာလေ့လာဖို့လိုအပ်တယ်အင်္ဂလိပ်စာလေ့လာတဲ့နေရာမှာလဲ pronunciation လို့ဟာမျိုးတွေလိုအပ်တယ်ပေါ့နော်ဆိုတော့တခြင်းကြီးပဲသွားဖွင့်တာမျိုးမဟုတ်ပဲねသူတို့လည်း learning ဖြစ်စေတဲ့ဟာမျိုးပေါ့အဲ့မှာဆိုရင်အာကျွန်တော်ကြိုက်တဲ့ဟာတခုဆိုရင် alpha block လို့ခေါ်တယ် alpha block ပေါ့နော် block so alpha block ဆိုတဲ့အာအုပ်စုကသူတို့လုပ်တဲ့အာဒါက bbc ကလုပ်တာဖြစ်ပါတယ်အာသူတို့လုပ်တဲ့ဟာတွေအဲမှာဆိုရင်ကြည့်ကြည့်လိုက်တာ ਨੇ ဒီalphabet ဒီအင်္ဂလိပ်စာ alphabet ဒီကဘယ် font နဲ့ဘယ် font နဲ့တွဲလို့ရှိရင်အတန်ဘလူးထွက်တယ်နောက်ဟိုဘယ်စကားလုံးတွေထွက်လာတယ်ဆိုတော့ game ပေါ့နော် game ပုံစံမျိုးကလေးတွေစိတ်ဝင်စားအောင်လုပ်ထားတဲ့အာဟာဖြစ်တယ်ဆိုတော့ဟိုကလေးတွေကလည်းဒီဟာကြည့်ရင်းနဲ့ပျော်လဲပျော်တယ်နောက် phonic ပေါ့လေအင်္ဂလိပ်စာအတန်ထွက်ဒီအမှန်လဲသူအကြားရတယ်ပြီးလို့ရှိရင်အင်္ဂလိပ်စာလုံးအစ်စ်တွေလဲသူအလေးလာရတယ်ဆိုဒီ YouTube မှာကြည့်စရာတွေကအများကြီးနိုင်ပေါင်းများစွာရှိတယ်ကြည့်တဲ့ခါကျဒီဟာဒီကိုဘယ်နေ့တနင်္လာနေ့မှာဒါကြည့်အင်္ဂါနေ့ကျန်ဒါကြည့်ဒါကြည့်ပေါ့နော်ကျွန်တော် assign တစ်ခုပေါ့လေသူ့ရဲ့အချိန်တစ်ခုသတ်မှတ်ပေးဖို့ပဲလိုတယ်ဆိုတော့ဒီ alpha block ကတော့ဒီငယ်တဲ့ကလေးတွေ phonic ကိုစလေ့လာတဲ့တွေ word တွေစလေ့လာတဲ့ကလေးတွေအတွက်အရင်အဆင်ပြေပါတယ်နောက်သူတို့ကနည်းနည်းကြီးလာပြီဆိုလို့ရှိရင်သူတို့မှာစိတ်ဝင်စားတဲ့ဟာတွေရှိလာတယ်အဲစိတ်ဝင်စားတဲ့ဟာတွေမှာဆိုလို့ရှိရင်ဥမာဆေးပညာနဲ့ပတ်သက်တဲ့ဟာပေါ့ဥမာကျွန်တော်တမီအကြီးဆိုရင်သူကဆရာဝန်ဖြစ်ချင်တာဆရာဝန်ဖြစ်ချင်တဲ့ခါကျကျွန်တော်တို့ကအာတခြားအကြောင်းအရာတွေကြည့်တာထက်စာလို့ရှိရင်ကလေးတွေနားလည်အောင်ရှင်းပြထားတဲ့လူတယောက်ရဲ့ဟိုအနာတော်ဘီပေါ့လေဒီခန္ဓာကိုယ်ထဲမှာဘာရှိတယ်ဘာဒီကဘာအလုပ်လုပ်လဲဆိုတဲ့ဟာပေါ့လေဆိုအဲ့ဒီဟာလေးဟိုကျွန်တော်ဟိုအွန်လိုင်းမှာလည်းဒီ YouTube မှာလည်းကြည့်လို့ရတယ်ပေါ့နော်အဲ့ဒီဟာ Operation Orch လို့ခေါ်တဲ့အဲ့ဒီဟိုပေါ့အာ Twins ပေါ့နော် Twins ဆရာဝန်နှစ်ယောက်ကအထွန်းဆရာဝန်နှစ်ယောက်ကနေပြီးမှကလေးတွေနားလည်အောင်ကလေးတွေစိတ်ဝင်စားအောင်သူကလုပ်ထားတဲ့ဗီဒီယိုဖိုင်တွေကအများကြီးရှိတယ်။ဥပမာ accident ဖြစ်လို့ရှိရင်နောက်တွေးတူယောဂါဆိုတာဘာလဲ၊သွားဆိုတာဘာလဲ၊ဘလို့ပေါက်လာတာလဲ၊ဘာကြောင့်သွားကိုဂယုဆိုင်ရမှာလဲပေါ့နော်။သူတို့ဟို activity တွေအများကြီးလုပ်ပေးပြီးမှလုပ်ပြပြီးမှပေါ့နော်။ဟိုစိတ်ဝင်စားဖွယ်ဖြစ်အောင်သူတို့ကလုပ်ထားတယ်ဗျ။ဆိုတော့ဒီ operation off ဆိုရင်စေပညာနောက်လူတယောက်ရဲ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်။ဥပမာဆေးလိပ်ဘာကြောင့်မတောက်တင်တယ်လဲ။ဆေးလိပ်တောက်ရင်ဘယ်နာဒီမှာဘာဒုက္ခဖြစ်တယ်လဲ။စသဖြင့်ပေါ့လေ။သူကရှင်းပြထားတယ်။ဒီဟာကိုလေ့လာဖို့ကြတော့ခုနအင်္ဂလိပ်စာကိုတော့ကျွန်တော်ဟိုအရင်ဟိုလုတ်ဖို့တော့လိုတာပေါ့လေ။သူကနားလည်မှလည်းပျော်မှာ우။သူကနားလည်သွားပြီး10နှစ်ဝန်းကျင်လောက်ဖြစ်သွားပြီးအင်္ဂလိပ်စာလည်းသိပြီး meaning တော်တော်များများလည်းရပြီဆိုလို့ရှင်တော့ဒီလူမျိုးပေါ့နော်။ဟိုအတူတူပညာရေးရောသူတို့ရဲ့ career ပေါ့
อ๋ออนาคตตัวก็ท้าวกูปิดจิ้วได้หามิวรีโอจันโอ้จีคันลุยอะไรถ้ามิวรีโอจันโอ้ตุรุกุญญ์ไปเมื่อสุรุษินอ๋อเปียอาเชิงลีดตั้มมาไปเมื่ออาลุนจุนเล่มาพี่เอามาเนาะอาลุนมิวเทงไปเมื่อสุรุษินอ๋อดีออนไลน์ก็ตุรุจะจูมย้ายสีไหนมาเลยแต่ช้าหารีเลยมย้ายสีบาดีเลยมาขี่ตัวลงงั้นขี่ขี่ตบบ่าวป้าวันเจเนปัตเตอร์เดาเซวันซาร์เดลูโรน่าโอကျွန်တော်တို့တာနိုင်ငံလုံးကိုအစိုးရကာရီကူလမ်ကိုသုံးတာဖြစ်တဲ့အတွက်ကြောင့်ကာရီကူလမ်တစ်ခုပဲတစ်မျိုးပဲရှိတယ်ပေါ့နော်ဆီလီဘတ်စ်တောင်မှမကွဲဘူးဒီစာအုပ်ပဲတာနိုင်ငံလုံးသုံးတာဖြစ်တဲ့အတွက်ကြောင့်သူတို့ကျောင်းသင်ခန်းစာနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုဒီမှာရှာလို့ရတယ်ဥပမာကျွန်တော်solar system လို့ပြောဆိုရင်ကျွန်တော်ဟိုကလေးတွေမှာသင်ရတယ်ပေါ့နော်ဆိုတဲ့အခါကျတော့ solar system ကိုနားလည်အောင်ပေါ့လေအဲဟိုတချင်းလေးနဲ့စူပြပြီးမှไอ้ solar system นี่ကိုရှင်းပြတဲ့ဟာတွေလည်းရှိတယ်ဆိုတော့အဲ့ဒါတွေတော့ဟိုအများကြီးပေါ့လीအများကြီးရှိတယ်အာကျွန်တော်တို့အာကျွန်တော်တစ်ချက်လောက်ဟောရှာကြည့်မယ်အာအများကြီးတော့ရှိတယ်ဒါပေမဲ့ကျွန်တော်ဟိုစနစ်တကျလေးလှုပ်ထားတဲ့ဟာလေးကိုပို့ပို့ပြီးမှကျွန်တော်သဘောကျတယ် thank you for sir အာ now ဒီဟာလေးလည်းကောင်းတယ်ဒါတော့ခဏနေကျွန်တော်ပြောမယ်အခုဆိုရင်ကျွန်တော်ကလေးတွေကြိုက်တဲ့ solar system solar system sound ဆိုမျိုးရှိတယ် sound socket ပေါ့နော်ဆိုဒီလိုမျိုးဒီ landing tube ကလုပ်တဲ့ဟာတွေရှိတယ်ဒီ landing tube က sorry ဒါနည်းနည်းလေးဟိုပေါ့ထိုင်တာလည်းနည်းနည်းကြာပြီဆိုတော့နည်းနည်းလေးနားထောင်လို့ရအောင်ကျွန်တော်ဟာလေးအဲ့လိုမျိုးပေါ့နော်ဒါ kit learning tube ဆိုတဲ့အုပ်စုကနေသူတို့ကတချင်းလေးနဲ့သူတို့ပြောပြခြင်းနဲ့အရာလေးတွေကိုအဲ့လိုမျိုးဟိုလောက်ထားတယ်ဒါဆိုရင်ဘုံနဲ့ပတ်သက်တာ anatomy နဲ့ပတ်သက်တာနောက် solar နဲ့ပတ်သက်တာအဲ့လိုမျိုးပေါ့တချင်းလေးပဲဒါ music နဲ့ဟိုသူကဆိုပြတယ်ပေါ့နော်အဲ့တော့ဟိုကျွန်တော်သားအငယ်ကောင်ဆိုရင်ကျွန်တော်ထက်တော်မှ solar system နဲ့ပတ်သက်တဲ့ဟာကြီးသူသိတယ်ပဲဘယ် planet မှာတော့ရေရှိတယ်ဘယ်မှာတော့ရေမရှိဘူးကဘာနေရနေပြီးမှဘလောက်မိုင်းဝေးတယ်ပေါ့နော်အဲသူကအဲဟိုပေါ့တရက်ဆိုတဲ့ဟာက24နိုင်မဟုတ်ဘူးစသဖြင့်ပေါ့လေဆိုတော့အဲ့ဒါဒီလဲကျွန်တော်သူအသုံးချလို့ရပါတယ်ဆိုတော့ကိုဗစ်အလွန်ပညာရေးကကျွန်တော် YouTube ပေါ်မှာအများကြီးမီခိုအားလိမ့်မယ်ပေါ့နော်အဲ့ဒီမီခိုဖို့အတွက်ကလည်းတစ်ဖက်မှာကျွန်တော်ခုနဖုန်း internet ကနေတော့အဆင်မပြေတော့ဘူးဘာလို့ဆိုတော့ဒီYouTube မှာ learning video တွေတင်မယ်ဆိုလို့ရှိရင်အနည်းဆုံးသူက720ဟာပေါ့720 quality လောက်မှတင်လို့ရတယ်ဆိုတော့ကျွန်တော်တို့ကဒီလိုမျိုး learning video တစ်ခုဟိုဖုန်း internet နဲ့ဖွင့်မယ်ဆိုလို့ရှိရင်တော့ video တစ်ခုဖွင့်တဲ့ချိန်တိုင်းမှာပတ်စံ200 300လောက်ကကုန်သွားလိမ့်မယ်ပေါ့နော်အဲ့ဆိုမိဘအတွက်လည်းဒါအဆင်ပြေဖို့တော့ရှိတယ်ဒါပေမဲ့မြို့မှာနေတဲ့လူတွေမြို့ကြီးမှာနေတဲ့လူတွေ fiber ရတဲ့လူတွေနောက်ခုနhome wifi လိုဟာမျိုးတွေရတဲ့လူတွေအတွက်ကတော့ဟောအဲ့ဒါတွေကအဆင်ပြေပါလိမ့်မယ်ဆိုတော့နေဆုံးနေဖျားတွေရွာတွေအထိပါ internet line ကိုဟိုပေါ့ပေါ့ပြင်းပြင်းနဲ့သုံးနိုင်အောင်သုံးလို့ရအောင် line လဲကောင်းအောင်ပေါ့နော်တစ်ဖက်မှာကျွန်တော်တို့စ조사ဖို့လိုတယ်အထူးသဖြင့်ကျွန်တော်ချင်းပြည်လိုဟာမျိုးတွေခေါင်ဖျားတဲ့ data တွေမှာဆင်းရဲတဲ့ data တွေဆင်းရဲတဲ့ပြည်သူတွေအတွက်ကိုအဲ့ဒီ option တွေကိုကျွန်တော်ဖန်တီးပေးဖို့လိုအပ်တယ်။ဘာလို့ဆို COVID အလွန်ကတော်တော်ကြောက်ဖို့ကောင်းတယ်။ဟိုလူတွေစုလို့မရဘူး။ចောင်းနေမှာလဲခွာပြီးမှတင်ရတာမျိုးတွေရှိမယ်။နောက်ဟိုဆက်ဆံမတွေကလည်းကျွန်တော်နေဆွနေဖျားကိုအဲ့လိုစွန့်စားပြီးမှလာခြင်းမှလာမယ်ပေါ့နော်။ဆိုအဲ့လိုမျိုးဖြစ်တဲ့ခါကျတော့ internet ကိုတော်တော်လေးကျွန်တော်အားကိုးဖို့လိုအပ်တယ်။နောက်တစ်ခုကဒီလိုမျိုးသူများလှုပ်ပြီးသားတင်ကန်းစာတွေကိုကျွန်တော်တို့ဘာသာပြန်ပြီးမှပြန်လုပ်လို့ရတယ်ကိုကသူတို့ရဲ့ video file ကိုယူပြကိုကိုအတန်ကိုပြန်ထည့်စာတန်းပြန်ထိုးမြန်မာလိုလုပ်မလားဒါမှမဟုတ်လေကိုရဲ့ဒီဒေတန္တရဘာသာစကားတွေနဲ့ပြန်လုပ်မလားလုပ်လို့ရပါတယ်ဆိုအဲ့လိုမျိုးတွေလည်းသူ YouTube မှာခွင့်ပေးထားတယ်ပေါ့နော်ဥမာဆိုလို့ရှိရင်ဒါ Solar System Sound for Kid ကိုပြန်ကြည့်မယ်ရှာကြည့်မယ်ဆိုရင်အများကြီးပဲပုံစံမတူတဲ့ဟာတွေနဲ့အများကြီးသူကလုပ်ထားတယ်အဲ့လိုမျိုးပဲကိုကပြန်လုပ်မယ်ဆိုလို့ရှိရင်အဲ့ဒီ YouTube မှာရှာတဲ့ချိန်မှာပေါ့နော် filter လေးခံလိုက် filter လေးခံလိုက်ပြီးမှ creative commons ဆိုတဲ့ဒီ license နဲ့ပေါ့နော်သူရဲ့ copyright ကို
CC license เนี่ยไปท่าเด Creative Commons license เนี่ยไปท่าเดหาดีกูจะโน้ตดาวน์โหลดสวยบีมา edit เปลี่ยนลงลุยอะไรอันนี้วิดีโอกูเว้ย YouTube มาเปลี่ยนเต้นลุยอะไร YouTube Google ละเพี้ยมาชาบูบ่เนาะแต่เกลือตัว copyright ชี้ท่าเดหาดีกูไอ้ลุลงไหม solution เนาะกู account กูไปขายได้เนี่ยบ่เนาะ so ดีหาเราจะโน้ต COVID อลอนอัตวยอ now อนาคตกะลีไงกะลีบ่เนาะลุงเหงื่อดิอัตวยอดี online ปออันนี้อโจชิอ๋อ learning လုပ်လို့ရတဲ့ဟာကိုကျွန်တော်ကဟိုပြောပြတာဖြစ်ပါတယ်โอเคမေးတဲ့မင်းခွန်းနဲ့ kait မ kait တော့မသိဘူးကျွန်တော်ပြောခြင်းတဲ့အကြောင်းအရာတော့ကျွန်တော်ပြောသွားတာဖြစ်ပါတယ် kait ပါတယ်အများကြီးကျွန်တော်တို့မသိရတဲ့ကျွန်တော်တို့မသိသေးရတဲ့အတစ်ဆန်းလေးဒီပေါ့နော်ကျွန်တော်တင်ခွင့်ရတဲ့အတွက်ကိုလည်းအများကြီးကျေးဇူးတင်တယ်ဟုတ်ကဲ့ပါခင်ဗျာခုနเสียไมเคิลပြောတဲ့အထက်ကအကုန်လုံးနည်းနည်းပြန်ချုံရင်တော့အခုကလည်းပင်စင်မှုတွေအများကြီးလောက်ဖို့လူနေပြီဆိုတော့ဒီ internet literacy နဲ့ကျတို့ဤပညာပိုင်းဆိုင်ရာပေါ့နော်ဟုတ်လားမဲ့ technology မှာကျတို့မိဘဒီကလည်းသားသမီးတွေအတွက်လုံလုံချုံချုံတောင်းရှိရှိတောင်းတိတိနဲ့လောက်နိုင်ပင်စင်ဖို့လူနေပြီဆိုတာတော့အများကြီးဟောပြောသွားတာကိုတွေ့ရတာပေါ့လေဟုတ်ကဲ့ဆရာတာတောင်းဖက်ကလည်းဒီတရင်မှာအမုန်းစကားတွေမဖြစ်အောင်ဘာပဲပြောပြောဘာပဲလောက်လောက်အချက်အလက်နဲ့ပေါ့နော်အချက်လက်နဲ့ဘာမစုဘူးလောက်ရင်တော့ဟိုအများကြီးတက်ပါမယ်ဆိုတဲ့ဟာကိုတော့နည်းနည်း highlight ဟို highlight တာကိုကျွန်တော်တော့မြင်ရတယ်ဆိုတော့ဒီမှာကျွန်တော်ပါဝင်ပေးတယ်ဟိုဆရာဆရာမတို့ဖက်ကနဲ့မေးချင်တဲ့ဟာဒီမေးဖို့ဖြစ်ပါတယ်ပထမကတော့ဆရာထောင်ဝေမေးခွန်းကိုအရင်စုထားမယ်ဟို၃ယောက်တစ်ခုမေးခွန်း၃ခုကိုတစ်ခါဖြည့်ပေးဖို့ပေါ့နော်so sia tang gwei mi pi twa bi so ro sia ma lo ha ling ye khai khai u we me chin da mya shi u mla atai ni phwin ma no khai khai u atai phwin ma u sia me chin da me chin da shi la โอเคเมจินาสิน้องมาปอเนาะเสียจักก็บ่เอาพูดโอเคแล้วส่วนยินตรุเนี่ยปูซาเวมีปิได้มั้ยเนาะตรุเนี่ยเนเนซุยนี่ท่าได้สิโอเคโอเคเสียท่านไว้ขณะเนาะเสียจักก็ปิ้วไปมาเสียท่านไว้เพียงเปียวมั้ยเสียจักรบก็ไลน์จองทีเนี่ยเสียท่านหมวยเปียวป่ะน้องมาตูเปลี่ยนเปียวขึ้นเลยมั้ยอ๋อโอเคဟုတ်ဆိုတော့ခုနပြောတဲ့ဒီ copyright เนี่ยပတ်သက်ပြီးတော့လေไลน์ပေါ်မှာ YouTube ကကိုကအဲ့ဒီဒီကာရွန်းဖြစ်ဖြစ်ပေါ့ခုနကဟို copyright မိတဲ့ဟာလေဒီကိုကအဲ့ဒါကို user translation ပြန်လုပ်မယ်ကိုရဲ့စကားနဲ့ပေါ့ပြီးတော့ကိုကအဲ့ဒီlink ကိုအဲ့ဒီဗီဒီယိုကိုပြင်လိုက်တဲ့ဗီဒီယိုကို YouTube မှာပဲဟိုပြန်တင်လို့ရှိရင်အဲ့တော့ copyright မမိတော့ဘူးဆိုတဲ့ဟာတွေလည်းမှာအဲ့တော့ကျွန်တော်နည်းနည်းလေးမရှင်းတာတွေရှိတယ်အဲ့တခုပေါ့ဥပမာကျွန်တော် Facebook မှာပြန်တင်နေဆိုရင်တော့တခါကျရင်တော့ copyright မ Facebook ရတော့ copyright မပေးဘူးကိုဥပမာ YouTube ကတော့ copyright မိတယ်ဆိုတော့အဲ့ဒီအပိုင်းကိုကျွန်တော်အဲ့ဒါလေးကျွန်တော်သိနားမလဲโอเคဆရာမ permanent ရောဟုတ်ကျမမေးချင်တာကတော့လေ Facebook account မှာတကယ်ချင်းတယောက်ကနည်းနည်းဟို popular ဖြစ်တယ်ပေါ့နော်ဒါပေမဲ့သူ့တပ်ပုံကိုသုံးပြီးတော့အခြား fake account တို့နှစ်ခုသုံးခုလောက်တွေ့ရတယ်ဆိုတော့သူ့ကိုကူညီနိုင်တာ report Facebook အဲ့ဒီ fake account ကို report ထူရတာပဲဆိုတော့အခြား action ယူလို့ရတဲ့ဟာတွေဘာတွေရှိသေးလဲဆိုတော့သိချင်รูทอ๋อใช่มั้ยรูทไม่ขึ้นมาจม่าก็คอมเมนต์ไปเพจขึ้นมาเลยเจซูยังเต็มเลยลูก
จารีซงซงยาชีเดเอ้อดูจิมาสุรอสเสียเราคุณอาเปียวเรมีคนตุ้งคู่บ่เลยก็ไปไรกิสัยเอาสักเสียทั้งบ่มีท่าเร่ชอบเสียชอบกันเนี่ยที่ออนไลน์กันเนี่ยจะสิบบ่เนาะอามันเดียลูกกูว่าจริงเนี่ยเป็นแม่เลยสวยเรื่อยลูกเราสวยไปเราพี่เนี่ยฮาเลยดีพี่คุณอาเฟกดับปุ่งโปรไฟล์ตู้ดีตรงไปเราพอเปียวลาพี่เนี่ยโปรไฟล์ดับปุ่งดีคู่ตรงไปเราบ่เนาะไอดีFacebook ดีนะคู่ตรงคู่เล่านี่เลยฮะดีไปรู้เล่ามาเลยสุดฮะพ่อโอเคจะน้องยินพี่ไล่ไหมเนาะกูแอนดรูสัตว์ทั้งหมดมีเลยฮะก็เขาเดี๋ยวจะน้องยามาปีมาก็อินเทอร์เน็ตพอมาตะคุกคู่เพื่อใจกูสวยลุยอะไรฮะพ่อเนาะสวยลุยอะไรฮะรอ66กาจีบอัจฉริยะเนาะ66ดีกูอดีตก็ตรงไปมาเลิกจ่าเลยด่าเลยยังป๊อปปูล่าผิดตาบ่เลยสรุปคุณเกษาบ่เลยซีนาริโอมาจ้ะเหรอดีตะดินท่องก็นี่พี่มาเฮาเดอมันเตียเว้ยตูตี่เด้เออว่าเด้โหเปลี่ยนพี่ตะเตคันแม้ลูแลရှိเด้เฮาเด้ damage ฮู้แฟกก็แลเนเนลูจี้ผิดเด้เอเนเนอายาရှိบ่เลยแลลอรอสเซปาวเวอร์ရှိเด้ตูแลที่ไกเด้ลูกคันซ่าอ่ะเด้ไอ้มาตูอ่ะเปลี่ยนซวยเด้โหเตียยงก็แลขันไล่เด้ဆိုတဲ့ခါကျမီဒီယာနဲ့ဖြစ်တဲ့မီဒီယာနဲ့အာဒီအစိုးရဟိုပါတာဝန်ရှိတဲ့လူနဲ့ဖြစ်တဲ့ခါကျတော့အဲ့နှစ်ယောက်ကိုအဲ့နှစ်ယောက်ကသူတို့ဟာသူတို့ဖြည့်ရှင်းလို့အဆင်မပြေတော့ဘူးဆိုတော့ကြားခံအဖွဲ့အစည်းဒါမှမဟုတ်ကြားခံမီဒီယမ်တကူလိုလာတယ်ပေါ့နော်အဲဆိုတော့ကျွန်တော်ထင်တယ်အဲ့ဒါကြောင့်လဲဒီမီဒီယာကောင်ဆယ်ဆိုတဲ့ဟာဒီပေါ်ပေါက်လာတာဖြစ်မယ်ဆိုတော့အမှန်တော့အဲ့လိုမျိုးကိစ္စမှာမီဒီယာကောင်ဆယ်ကနေပြီးမှဟိုကြားဝင်ဖြင့်ပြေးပြီးဖို့လူဟိုလူအပ်တာပေါ့လေဆိုတော့ဆွဲမဲ့လူကလည်းသူမချေနှက်တဲ့အကြောင်းတွေဘာအကြောင်းတွေကိုမီဒီယာကောင်ဆယ်ကိုတင်မီဒီယာကောင်ဆယ်ကလည်းသူဒီဖက်ကိုမေးအချက်လက်တွေတေချာစစ်ဆေးပြီးမှဖြောင်းဖြားတတ်တင့်တဲ့လူကိုလည်းဖြောင်းဖြားပေါ့လေဟိုသူတင်ပေးတင့်တဲ့လူကိုလည်းတင်ပေးပေါ့နော်ကြားကမီဒီယမ်ကနေပြီးမှဒီဟာဒီ handle လုပ်ရမယ်နှုတ်မို့ရင်ဒီဖက်ကဆွဲတဲ့လူနဲ့ဓာတ်ရိုက်ဟိုလှုပ်တရားရုံးမှာဟိုလှုပ်ကြမယ်ဆိုလို့ရှိရင်တနိုင်ငံလုံးမှာအကုန်လုံးအမှုတွေပဲဖြစ်နေမှာပေါ့နော်ဆိုတော့ဒါကမဖြစ်တဲ့တဲ့ကိစ္စပေါ့တစ်ဖက်မှာလဲကျွန်တော် freedom of expression ဆိုတဲ့ဟာလဲရှိတယ်တစ်ဖက်မှာလဲကျွန်တော်နိုင်ငံအနေနဲ့ဒီချိန်မှာဟိုနိုင်ငံတိုးတက်ဖို့အတွက်လူတွေပညာဟိုရဖို့အတွက်ကိုတချို့ဟာဒီလဲကျွန်တော်ဒီလိုမျိုးဟိုပူပေါင်းပြီးမှလောက်ရမယ့်အနေထားရှိတယ်တစ်ချိန်လုံးရန်ဖြစ်နေလို့ရှိရင်ကျွန်တော်နိုင်ငံကရှေ့ဘယ်မှရောက်မှာမဟုတ်ဘူးပေါ့နော်ဒီတာဝန်ရှိတဲ့လူတွေကလဲတစ်ချိန်လုံးအမှုကိစ္စပဲတရားရုံးသွားနေလို့ရှိရင်သူယူထားတဲ့လက္ခဏာအမှုရင်ဆိုင်ဖို့အတွက်လခဖြစ်နေမှာပေါ့နော်ဆိုအကျိုးမရှိဘူးပေါ့ဆိုတော့ဒီဟာဒီကိုကြားမှာမီဒီယာကောင်ဆယ်တွေအားကောင်းလာဖို့လိုအပ်တယ်မီဒီယာကောင်ဆယ်တွေကနေပြီးမှဖြစ်တဲ့ကိစ္စတွေကိုဟိုနိုင်နိုင်နင်းနင်းနဲ့ပေါ့နော်ဟိုဖြောင်းဖြားတင်းတဲ့လူကိုလည်းဖြောင်းဖြားဟိုအဲ့လိုမျိုးလုံနိုင်ဖို့အကြောင်းဖြန့်ဖြေနိုင်ဖို့ကအဲ့ဒီနီလန်းတစ်ခုပဲကျွန်တော်တွေ့ပါတယ်ဘာဖြစ်လို့တစ်ဖက်မှာလည်းဒီမမှန်တဲ့ကိစ္စတွေသူတို့ပြောတဲ့အတိုင်းမဟုတ်တဲ့ကိစ္စတွေနောက်ထုတ်ပြန်ထားတဲ့ဥပဒေနဲ့မကိုက်ညီတဲ့ကိစ္စတွေရှိရင်မီဒီယာတော့ထောက်ပြရမှာပဲမီဒီယာမဟုတ်လဲကျွန်တော်ပီတာမန်ပီသူတွေကထောက်ပြရမှာပြောပြရမှာပဲဒါလည်းတစ်ဖက်ကလူတွေကဟိုနားလည်ဖို့လိုအပ်တယ်သူတို့မလုပ်တဲ့ဟာတွေကမဟုတ်မနေလို့လူတွေကထောက်ပြတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေရဲ့တွားနေမှာကျွန်တော်လူချင်းတဲ့ဒီမိုကရေစီဆိုတဲ့ဟာဆန်နှုံးပြည့်ရလာမှာဖြစ်တယ်ဆိုတော့ဟိုကျွန်တော်လောလောဆယ်ကျွန်တော်အပြည့်ပေးနိုင်တာကတော့ဒီ media council ဖြစ်ဖြစ်ပေါ့နော်တကယ်လို့ကျွန်တော်နိုင်ငံတနိုင်ငံလုံးနဲ့ဆိုင်တဲ့ media council အားမကောင်းဘူးဆိုလို့ရှိရင်ကျွန်တော်ဟိုချင်းပြည်နယ်အတွက် media council လိုဟာမျိုးတွေလောက်ကြမလားဆိုတဲ့ဟာပေါ့နော်ဆိုတော့အဲ့လိုမျိုးဟို centralized တစ်ချိန်လုံးပဲ centralized လုပ်နေတာမျိုးတွေအပြည်မမှာပဲမြေတီနိုင်မြေခုနေရတာမျိုးတွေလည်းအစင်တော့မပြေဘူးပေါ့နော်ဒါဆိုပြည်မမှာဖြစ်တဲ့ကိစ္စတွေနဲ့တောင်ပေါ်မှာဖြစ်တဲ့ကိစ္စတွေကတူချင်းမှလည်းတူမှာဟုတ်ဆိုတော့ဟိုပြည်မမှာရှိတဲ့မီဒီယာကောင်ဆယ်ကအဆင်မပြေဘူးဆိုရင်ကျွန်တော်ဟိုတောင်ပေါ်ဒေတာလူကြီးကပေါင်းပြီးမှအဲ့လိုလုပ်ကြမလားဆိုတဲ့ option တွေလည်းကျွန်တော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုလိုပြောပြပေးလို့ပေါ့နော်ဆိုတော့ဘာဖြစ်ဖြစ်အခုဆရာပြောတဲ့အထဲမှာကျွန်တော်အများကြီးဟိုဒီကျွန်တော်ဖြစ်နိုင်လို့ရှင်ဒီဘတ်ပြည်နယ်လုံးဟုတ်တော့ကျွန်တော်ချင်းပြည်နယ်အနေနဲ့မီဒီယာကောင်ဆယ်လေးကိုတော့လုပ်နိုင်လို့ရှင်တော့ပို့ပြီးတော့ထိရောက်မှုရှိမယ်လို့လည်းကျွန်တော်ထင်တယ်ပေါ့ဆိုတော့ဒီကဲတခေါက်ကဆိုတော့ဟိုတလောကဘုံကြွားတဲ့ချိန်မှာအဲ့ဒီမှာသတင်းမီဒီယာတယောက်ကသွားပြီးတော့အင်တာဗျူးသွားလုပ်တာ
ตั้วลงไปแล้วไอ้เราตรินตีนไล่ตีนไล่တော့ไอ้เรากูเตียซวยดาก็ตะมรวะเตียซวยเตียซวยတော့ตัวตรินมีเดียก็เตียไม่ซวยเบเนอินเทอร์วิวขันย่าได้ลูกกูตัวเตียซวยดาอืมตัวตรินมีเดียตัวตรินเตียไม่ซวยပြောတဲ့လူကိုသွားပြီးတော့သူတော့တရားသွားဆွဲတာအခုတက်မတော်ကနေပြီးတော့သူတရားဆွဲနေတာဟိုကမနေ့ကပဲအဲ့ဒါကျွန်တော်တို့အကိစ္စနဲ့ကျွန်တော်တို့ဒီမှာဆွေးနွေးရဆိုတော့3 media ကောင်စီအနေနဲ့သူတို့ဘယ်လိုလုပ်ပေးနိုင်မလဲဒီအပိုင်းကိုကျွန်တော်တို့တကယ်3 media ကိုတော့အရေးမယူဘဲနဲ့အင်တာဗျူးလုပ်ပေးတဲ့လူပဲတရားသွားဆွဲတော့တော်တော်လေးကြက်ခတ်သွားဆိုတော့ဆရာပြောတဲ့ဒီကျွန်တော်ဖြစ်နိုင်လို့ချင်းဒီချင်းပြည်နယ်မှာတည်တော်ချင်းပြည်နယ်ရဲ့ media ကောင်စီသူတို့ကဒီဒါလေးလုပ်ပေးနိုင်တော့ဟိုပို့ပြီးတော့ကောင်းတာပေါ့နော်ဒါကျွန်တော်ရဲ့ကျွန်တော်တို့ဒီဌာနအနေပြီးတော့လဲအဲ့ဒီခုလေးကိုကျွန်တော်ပြန်ပြီးတောင်းဆိုချင်တာပေါ့အဲ့ဒီပိုင်းလေးရှိတယ်ကျွန်တော်တို့ဝိုင်းပြီးတော့စူးစမ်းတော့ပို့အဆင်ပြေမယ်ထင်တယ်အဲ့ဒါကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒီနာနဲ့ဆက်ဆက်ပြီးမင်းခွန်ကတော့ခုနအွန်လိုင်းကိစ္စပေါ့နော် copyright ကိစ္စတွေမူပိုင်ခွင့်ကိစ္စနဲ့ပတ်သက်ပြီးမှကျွန်တော်နည်းနည်းလေးဟိုပေါ့ပြောပြခြင်းပါတယ်အဲ့ဒီဟာတော့ကျွန်တော်ဒီခုနကျွန်တော်ပြောတဲ့ creative commons ဆိုတဲ့ဟာအခုတွင်းတွင်းကြဲကြဲသုံးလာပြီonline မှာတခု online မှာပဲမဟုတ်ပဲနဲ့လေအာစောက်ထုတ်တဲ့နေရာမှာဒီမှာဟောလဲသူ CC ဆိုတဲ့ဟာကြီး like CC license ကိုသူကတုံးလာကြတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ CC license ကအမျိုးမျိုးရှိတယ် CC license ကိုအကြောင်းပူသိကျင်တယ်ဆိုလို့ရှင်တော့ creativecommons.org ဆိုမျိုးအဲ့ဒီ website ကိုသွားပြီးမှဟာလုံးလိုက်လဲရတယ်ဖတ်လို့ရလဲရတယ်ပေါ့နော်အခုကျွန်တော်ပြမယ့်ဟာလဲအဲ့ဒီ website ကနေဖြစ်ပါတယ်ဆိုတော့ CC license မှာအမျိုးမျိုးရှိတယ်အာ CC license နဲ့ပတ်သက်တဲ့အချက်လက်တွေလည်းဒီမှာသူတို့တည်တည်ကြာကြာရှင်းပြထားတာပါရှိပါတယ်ဒါလည်းမြန်မာလိုဘာသာပြန်ထားတဲ့ဟာရှိတယ်တနေ့ရမှာကျွန်တော်တွေ့မိတယ်စာအုပ်မှာလား online မှာလားတော့ဟိုမပြောတတ်ဘူးပေါ့နော်ဟိုခက်ခဲကြီးတော့မဟုတ်ဘူးပေါ့လေဆိုတော့ license တစ်ခုကိုသူတို့ပေးတဲ့ချိန်မှာ CC BY နဲ့ပေးတာလား CC BY SA နဲ့ပေးသလားပေါ့နော် nowCCBYND ဆိုတဲ့ဟာရှိတယ် CCBYNC ဆိုတဲ့ဟာရှိတယ်နောက် BYNC ရဲ့ SA ရဲ့ရှိတယ်နောက် CCBYNC ရဲ့ ND ရဲ့ရှိတယ်ပေါ့နော်ဆိုတော့အမျိုးမျိုးဟိုထပ်ကွဲသေးတယ်အဲ့မှာကြည့်လိုက်ရင်အဲဗီဒီယိုဖိုင်တွေလုတ်ထားတဲ့ဟာစာလုတ်ထားတဲ့ဟာဒီမှာသူတို့ပေးထားတဲ့ဟာ CCBY ဆိုရင် BY နဲ့ check ကြည့်လိုက်ဩโอเคအဲ့မှာဆိုရင်ဘာလုတ်လို့ရတယ်ဘာလုတ်လို့ရတယ်ပေါ့နော်တချို့ဆိုလဲသူကစာဖတ်လို့ရတယ်ပြင်လို့မရတာရှိတယ်တချို့ကမဟုတ်ဘူးဖတ်လို့ရတယ်ယူလို့ရတယ်ကြိုက်တယ်လို့ပြင်လို့ရတာရှိတယ်နောက်တချို့ကမဟုတ်ဘူးဘာမှကိုပြင်လို့မရဘူးဒါပေမဲ့မိတူတော့ကူးလို့ရတယ် copy ပွားလို့ရတယ်အဲအဲ့လိုမျိုးပေါ့နော်သူ level လိုက်ဟိုကွဲတယ်ဆိုတဲ့အခါကျတော့ကို data အတွက်ပြန်သုံးတာကကျတော့ offline အတွက်ကတော့ပြဿနာမရှိဘူးဒါပေမဲ့ခုနကလိုဟာမျိုး YouTube channel မှာပြန်ပြီးမှYouTube channel မှာပြန်ပြီးမှတင်ကြမယ်အဲ့မှာပြန်ပြီးမှ sharing ပြန်လုပ်မယ်ဆိုလို့ရှိရင်တော့ဒါ YouTube ရဲ့ဟိုပေါ့ policy နဲ့တွားညိမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ဟို YouTube မှာတခုခုတချင်းပဲဖြစ်ပါဖြစ်ပေါ့နော်တခုလွင့်မယ်တင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တေချာလေးသူတို့ရဲ့ license ပေါ့ဟို original copy ရဲ့ license ကိစ္စကိုဟိုနည်းနည်းထက်စဉ်းစားဖို့လိုတယ်ဥပမာအခုတလော US ဘက်မှာလည်းဖြစ်တဲ့ဟာတခုရှိတယ်အာ US မှာကျတော့သူတို့အလုတ်သွားတဲ့ချိန်မှာသူတို့ကကားပေါ်မှာတချင်းတွေဖွင့်နေပေါ့နော် YouTube တချင်းတွေဖွင့်နေဒါမှမဟုတ်တခြားတချင်းတွေဖွင့်မယ်အာမြန်မာပြည်ကတချင်းတွေဖွင့်ပြီးမှသူကကားမောင်းမယ်အဲတချိန်ထဲမှာလည်းသူကအင်တာနက်ကလည်းကောင်းနေတဲ့ခါကျသူတို့က Facebook မှာတငယ်ချင်းတွေလည်းတည်အောင်ဆိုပြီးတော့ live လွှင့်တယ်သူ live လွှင့်တာကတချင်းကိုလွှင့်တာမဟုတ်ဘူးသူကားမောင်းနေတယ်ရုံးသွားနေတယ်ရှုခင်းလေးကြည့်ပါအောင်ဆိုတော့သူကဟိုပြောပြပြီးမှ live လွှင့်တာဒါပေမဲ့သူညင်ညိတ်လေးနဲ့ကားထဲမှာဖွင့်တဲ့တခြင်းကအဲ့ဒီ live လွှင့်တဲ့ဟာမှာသွားပြီးမှသွားထိတာပေါ့လေသူကသွားပေါ်တာပေါ့နော်သွားကြားရတယ်သွားပြီးမှဟိုအတန်လေးတွေကြားတဲ့ခါကျတော့အဲ့ဒီ AI လို့ခေါ်တဲ့ artificial intelligence ပေါ့ဒီ software တွေမှာထည့်ထားတဲ့ website မှာထည့်ထားတဲ့ဟာကအဲ့ဒီဟာ detect သွားလုပ်တယ်သွားပြီးမှ record သွားလုပ်ပြီးမှအဲ့ဒီဟာ copyright ဟုတ်မဟုတ်ဆိုတဲ့ဟာသွားဟိုသွားပြီးမှ check လုပ်တယ် check လုပ်တဲ့ခါကျတော့ copyright နဲ့ညှိထားတဲ့အာတချင်းမျိုးကိုကိုက live လွှင့်မိတယ်ဆိုလို့ရှင်အဲ့မှာဟိုပိတ်ခတ်ရတယ်ပေါ့နော်သူကိုရဲ့အကောင့်ကိုလည်း warning ပေးခတ်ရမယ်ပြီးလို့ရှင်ပိတ်ခတ်ရမယ်အနောက်တရင်း media site ဒီမှာကိုကဟိုဖြစ်နေတယ်ပေါ့နော်ကိုတုံးတဲ့ live လွှင့်တဲ့အကောင့်ကတရင်း media site မှာဖြစ်လဲဆိုလို့ရှင်ကိုရဲ့အကောင့်ကပိတ်ခတ်ရမယ်အကောင့်ပိတ်ခတ်ရပြီဆိုလို့ရှင်အဲ့ကြားထဲမှာကိုရဲ့ user တွေကကိုရဲ့ follower တွေကဟာဒီဘာဖြစ်သွားလဲဆိုတော့ပြက်သွားမယ်အကောင့်ကိုပြန်ဖော်ဖို့အတွက်ဆိုလို့ရှိရင်သူတို့ဟိုဆောင်းခိုင်းတဲ့အချိန်ကာလတခုဆောင်းအောင်မှာထားပါတော့တစ်လဆောင်းအောင်မှာနှစ်လဆောင်းအောင်မှာဆိုရင်အဲ့မှာ
กูเย่ไม่ดีอ่ะเป็ดตัวไหนเนี่ยบ่เนาะสออะไรမျိုးရှိတဲ့ခါကျတော့ခုနไลเซนส์ဗောဥမာကျွန်တော်အခုဆိုရင်တခုဗောလေကျွန်တော်ထားပါတော့piano lesson for kid ဗောเนาะဆိုออนไลน์ဒီ YouTube ကနေ piano တွေလဲဟိုတင်လို့ရတယ်ဗောเนาะဆိုအဲ့လိုမျိုးကျွန်တော်စိတ်ဝင်စားတဲ့ဟာတခုရှာလိုက်မယ်ရှာလိုက်တဲ့အချိန်မှာ filter ဆိုတဲ့ဟာလေးကိုသုံးမယ်သုံးပြီးလို့ရှိရင်ဒီမှာ creative commons ဆိုတာရှိတယ်ဒီ feature out မှာဗောလေနော် feature out မှာ creative commons ဆိုတဲ့ဟာကခုနကျွန်တော်ပြောတဲ့ creative commons license အဲ့ဒီ creative commons ကိုနှိပ်လိုက်တာ ਨੇ ကို copy ကူးလို့ရတဲ့ဟိုပါဗော video youtube video တွေထွက်လာတယ်ဆိုတော့ဒီ creative commons နဲ့ filter လုပ်ပြီးမှထွက်လာတဲ့ဟာတွေကတော့ဟိုတခုချင်းစီသွားကြည့်စရာမလိုတော့အကုန်လုံးကတော့ဟိုဒီ video file တွေကို youtube မှာစတင်ကြတဲ့ဘာ license နဲ့တင်ပါလဲဆိုတဲ့ option မှာသူက creative commons နဲ့သူကပေးထားပြီးသားဖြစ်တယ်ဆိုတော့ဒီ video တွေက modify လုပ်ပြီးအတန်တွေဖြန့်ညက်ကတ်လုပ်ပြီး youtube မှာပြန်တင်ရင်လည်းသူတို့ကအရေးYouTube ကအရေးမယူဘူး။ဘာဖြစ်လို့လဲဆိုတော့ဒီ video file တွေကစပြီးမှ original တင်တဲ့လူတွေက creative commons နဲ့တင်ထားတာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဆိုတော့ဒီမှာဆိုလို့ရှင်လဲတချို့ဆိုလဲဆန်းတကြလေးသူ့ရဲ့ video file က CC license ဖြစ်ပါတယ်ဆိုတဲ့ဟာတွေပါထည့်အရေးပေးတယ်ပေါ့နော်။ဆိုတော့ YouTube ထဲက file တွေကိုယူပြီးမှအဲ့ YouTube မှာပြန်တင်မယ်။ကိုယ့်ရဲ့ account မှာပြန်ပြောင်းတင်မယ်ဆိုလို့ရှင်တော့ဒီဟာလေးတွေတော့တတိထားရမယ်။နှုတ်မို့ရင်တော့သူတို့law နဲ့ညှိပြီးမှသူတို့ policy နဲ့ညှိပြီးမှကိုယ့်ရဲ့ YouTube account တွေ email တွေလည်းပိတ်ခံရနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါတော့ဟိုခုန license နဲ့ပတ်သက်တဲ့ဟာပေါ့လေဒါတော့ YouTube ပေါ်မှာပဲရှိသေးတယ်ဟောနောက်တစ်ခုကကြတော့ Facebook account နဲ့ပတ်သက်တဲ့ဟာပေါ့နော်ကိုယ့်ရဲ့ profile တွေဒါမှမဟုတ်နာမည်ကြီးတဲ့ဟို profile တွေသုံးပြီးမှ account အတုတွေလုပ်တဲ့ကိစ္စကတော့Facebook ကလည်းသူတို့မှာအစီအစဉ်တစ်ခုရှိတယ်တနိုင်ငံလုံးတကဘာလုံးကိုတော့သူတို့ဟိုမှာပေးသေးဘူးပေါ့နော်တကဘာလုံးကိုတော့သူတို့ဟွာတွေလုတ်ပိုင်ခွင့်တွေမပေးသေးဘူးအထူးသဖြင့်အိန္ဒိယမှာအိန္ဒိယကနေအိန္ဒိယအကောင့်သုံးတဲ့လူတွေပေါ့ဥပမာမီဇိုရမ်တို့ဥပမာကျန်းသာကျောင်းတက်တဲ့လူတို့နောက်ဒေလီမှာနေတဲ့လူတွေတို့သူတို့အကောင့်သူတို့ Facebook အကောင့်ကိုကြည့်လိုက်ရင်သူတို့ရဲ့ profile ကိုလုံးဝ copy ကူးလို့မရအောင်เนาะဓာတ်ပုံလဲရိုက်လို့မရအောင် screenshot လဲရိုက်လို့မရဘူးသူတို့ရဲ့အကောင့်ကိုaccount ဓာတ်ပုံကို save လုပ်လို့ကိုမရအောင်သွားလုပ်ထားတာရှိတယ်เนาะဆိုတော့အဲ့ဒါကမြန်မာပြည်မှာတော့မရသေးဘူးသူအထူးသဖြင့်အိန္ဒိယအတွက်ကိုပဲသွားလုပ်ထားပေးတာဖြစ်တယ်ဆိုတော့ဒီ online မှာကိုသွားတဲ့ချိန်မှာဘယ်နိုင်ငံကလဲဆိုတဲ့ဟာကသူက IP address လို့ခေါ်တဲ့ကျွန်တော် internet ကိုလမ်းချိတ်လိုက်တာနဲ့ကိုကလိပ်စာတစ်ခုရတာဖြစ်တယ် virtual address ပေါ့ဗျာဆိုတော့အဲ့ဒီလိပ်စာကိုကြည့်ပြီးမှ Facebook က तू ကမြန်မာနိုင်ငံသား तू ကအိန္ဒိယနိုင်ငံသားဆိုတာ तू ကခွဲထားပြီးသားသူပေးထားတဲ့ဒီ IP address လို့ခေါ်တဲ့ကိန်းကဏ္ဍပေါ်မှာသူကခွဲထားပြီးသားဖြစ်တယ်။ဆိုတော့ဟိုအိန္ဒိယနိုင်ငံမှာနေတဲ့လူအိန္ဒိယနိုင်ငံကနေ account လုပ်တဲ့လူတွေကတော့အဲ့ဒီခုန profile protect လို့ခေါ်တဲ့ function လေး feature လေးကိုသူကသုံးလို့ရတယ်။အဲ့လိုမျိုးဆိုတော့ကိုယ့်ရဲ့profile ဓာတ်ပုံကိုဖြစ်ဖြစ် profile မှာထားထားတဲ့ရုပ်ပုံတစ်ခုခုကိုဘယ်သူကမှ copy ကူးလို့မရဘူးပေါ့နော်။အဲ့လိုလုပ်လို့ရတယ်။ဒါပေမဲ့တကဘာလုံးကိုတော့ပေးတာမဟုတ်အိန္ဒိယအတွက်ပဲပေးတယ်မြန်မာပြည်မှာဆိုရင်မရသေးဘူးပေါ့နော်နောက်တစ်ခုကအဲ့လိုမျိုးအတုဖြစ်လာပြီဆိုလို့ရှိရင်ဘယ်သူကိုအကြောင်းကြားရမလဲဘယ်လိုအရေးယူရမလဲဆိုတဲ့ဟာပေါ့နော်ပြီးခဲ့တဲ့3-4လတုံးလေးလတုံးကလည်းကျွန်တော်ဒီကိစ္စကိုကျွန်တော်ကိုယ်တိုင်ကြုံရတယ်ပေါ့နော်ကျွန်တော်ရဲ့ဖုန်းပေါ့ကျွန်တော်ကအဲ့လိုမျိုးသူတခြားလုပ်ငန်းတွေလည်းလုပ်တယ်ခီးသွွားလုပ်ငန်းတွေလည်းလုပ်တယ်တခြားဒီကမ်ပိန်းတွေလည်းလုပ်တဲ့ခါကျတော့ကျွန်တော်ရဲ့ email လိပ်စာရဲ့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုကျွန်တော်က public ကိုဖွင့်ထားတာဖြစ်တယ်အခုလည်းကျွန်တော် profile ထဲမှာကြည့်လိုက်ရင်တွေ့လိမ့်မယ်ဆိုတော့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုယူပြီးမှတခြား main ကလေးတယောက်ရဲ့ profile မှာသွားထည့်တယ်ပေါ့နော်ထည့်ပြီးတော့အဲ့ဒီ main ကလေးဟန်ဆောင်ပြီးမှ main ကလေး account ကို hack လုပ်ပြီးမှပေါ့လေအဲ့ဒီ account ကိုဒီ Facebook မှာ sex chat လို့ဟာဒီအများကြီးရှိတယ်အဲ့ဒီဟို pornography ပေါ့ဗျာဒီ 18 plus site ဒီအများကြီးရှိတယ်အဲ့ဒီ group ထဲမှာကျွန်တော်ဖုန်းနံပါတ်ကိုပေးထားတာဆိုတော့ကျွန်တော်နေ့နေ့ညညအဲ့ဖုန်းဟိုဒီလာပြီးမှကျွန်တော်ဖုန်း call တွေအများကြီးလက်ခံရတယ်ပေါ့နော်ဟို popular ဖြစ်သွားတယ်ပေါ့ဆိုအဲ့လိုမျိုးတိုက်ခိုက်တဲ့ဟာတွေလည်းရှိတယ်ဆိုအဲ့လိုမျိုးဖြစ်လာပြီဆိုရင်ဘယ်လိုလုပ်မလဲပေါ့နော်ခုနဆရာမပြောတဲ့ဟာပေါ့တငယ်ချင်းတွေအကူအညီတောင်းပြီးမှသူ့ရဲ့ဟာကို report လုပ်ကြမယ်ပေါ့ဒါတော့ဟိုကိုဖက်ကဝိုင်းလုပ်လို့ရတဲ့အာတပိုင်းပေါ့လေ
เออตะเกลุอะหลุမျိုးไตไข่ခံရတယ်အဖွဲ့စီးရဲ့အကောင့်တွေแฮ็กလောက်ခံရတယ်ဒါမို့ဒီ blaming လောက်ခံရတယ်ပေါ့เนาะကိုယ့်ရဲ့အကောင့်ကိုแฮ็กလောက်ပြီးမှဒါမို့အကောင့်အတုလောက်ပြီးမှမကောင်းတဲ့အကြောင်းတွေရေးတယ်တင်တယ်မကောင်းတဲ့ဟိုအုပ်စုတွေထဲမှာထည့်ခံရတယ်ဆိုလို့ရှိရင်တော့ဒီ Facebook မြန်မာ team ဆိုတာရှိတယ် Facebook မြန်မာ team က single ကအခြေ site တွေပေါ့เนาะဆိုတော့သူတို့ကိုအကြောင်းကြားလို့ရတယ်အဲလူတိုင်းကိုတော့သူတို့ဟိုအဲ့လိုမျိုးဆက်သွယ်လို့ရတဲ့ဟာတော့ပေးမထားဘူးပေါ့เนาะဆိုတော့မြန်မာပြည်ကနေ report ထုတ်တဲ့ဟာတွေအာအဲ့လို claim လုပ်တဲ့ဟာတွေအကုန်လုံးကတော့ဒီ Facebook မြန်မာ team ကနေသူတို့ကိုညီဖြည့်ရှင်းပေးပါတယ်ဆိုတဲ့ခါကျတော့အဲ့လိုမျိုးဒီဆက်ဆံမတို့အနေနဲ့အဲ့လိုမျိုးလောက်ခံရတာမျိုးတွေ account တူလောက်ခံရတာမတိုက်ခိုက်ခံရတာမျိုးတွေကိုကိုကကိုဖြည့်ရှင်းလို့မရတော့ဘူးဆိုလို့ရှိရင်တော့ကျွန်တော်ကိုအကူအညီတောင်းလို့ရပါတယ်ကျွန်တော်တို့ကျွန်တော်သူတို့နဲ့အဆက်အသွယ်ရှိတယ်သူတို့နဲ့လည်း group ရှိပါတယ်ဆိုအဲ့ထဲမှာကျွန်တော်တို့တင်လိုက်မယ်အဲဆိုလို့ရှိရင်တော့သူတို့ချက်ချင်းဟိုကကြည့်ပေးတယ်ပေါ့နော် now အဲ့ဒီမှာကျတော့ account အတုကိစ္စတွေဟိုလောက်လို့ရတယ် now တည်င်းအမားပေါ့နော်တည်င်းဖန်တီးပြီးမှအမှန်တဝက်အမားတဝက်အဲ့လိုမျိုးရေးတာတွေလူတွေကိုတိတ်ခါချတာမျိုးတွေအဲနောက်တစ်ခုကကျတော့လူတခြားလူတွေရဲ့ privacy ပေါ့ဗျာအဘောဘော်ရာမှာနေတဲ့ចောင်းသားတွေចောင်းသူတွေဆိုလို့ရှင်လဲတယောက်ကနေခိုးရိုက်ပြီးမှအဲ့ဒီ video file ကိုတင်ပေးလိုက်တာမျိုးပေါ့နော်ဆိုအဲ့အရာမျိုးတွေရှိခဲ့လို့ရှင်ကျွန်တော်ကိုအကြောင်းကြားလို့ရတယ်တကယ်လို့ကိုယ့်ရဲ့ account ကပိတ်ခံရတယ်ပေါ့နော်အကြောင်းကြောင့်ကိုယ့်ရဲ့ account ကပိတ်ခံရတယ်ဒီ account ကလုံးဝရှုံးရှုံးလို့မဖြစ်ဘူးပေါ့ follower လည်းများနေတယ်ဒါမို့ကိုယ့်ရဲ့သတင်းလုံးနေတဲ့official account လည်းဖြစ်နေတယ်ဆိုလို့ရှင်လဲအဲ့လိုကိစ္စမျိုးတွေမှာကျွန်တော်အကြောင်းကြားလို့ရပါတယ်ကျွန်တော်သူတို့ကိုပြောပေးမယ်ကျွန်တော်လည်း check လုပ်ပေးမယ်ပေါ့နော်ဆိုတော့ပြီးလို့ရှင်သူတို့အကူညီနဲ့ပေါ့နော် account တွေပြန်ဖော်တာမျိုးတွေပြန်ယူတာမျိုးတွေတော့ခုန account တူလူဟာမျိုးတွေဖြတ်ခိုင်းတာမျိုးတွေနောက် account တူတော့မဟုတ်ဘူးတခြားလူတွေကနေပြီးမှတည်အမားတွေကိုတည်ပြီးမှ share လုပ်ခိုင်းတဲ့ကိစ္စလိုဟာမျိုးတွေကိုသူတို့ post လိုဟာမျိုးတွေကိုဟိုဖျက်ချအောင်လုပ်လို့ရပါတယ်ဆိုကျွန်တော်ဖက်ကတော့လောလောဆယ်အထိအလောက်ပါပဲကိုအန်ဒရူးဘာများဖြည့်စွက်ဆရာရှိမလဲဟုတ်ပြည့်စုံပါတယ်ပြည့်စုံပါတယ်ဆိုနောက်တစ်ခုကအဲ့ဟိုခုနဟိုအဲ့လေဒီဟိုဆက်တွန်ဘွိုင်းပြောတဲ့ဥစားထဲမှာခုနဒီဆော့ဆက်ချောက်ကာကြီးဆော့ဆက်ချောက်ကာကြီးကဒီ Human Rights Watch ဘာလို့အနေမှာလည်းပဲဒီအော်ဆက်တွေယူသူတို့စာပို့ထားတာတွေရှိတယ်ပေါ့နော်စာပို့ထားတာတွေရှိတယ်66ခါကြီးကတကယ်တမ်းဆိုရင်တော့ဒီကျွန်တော်တို့ freedom of expression လို့ခေါ်တဲ့အဲ့ဟာကိုပြန်ပြောပါဖိနှိပ်တဲ့ဟာဖြစ်တယ်ဆိုတော့ဟာတခုအဲ့ဒါကိုတကယ်ပဲဒီတွွတ်ကျဲကျဲကျွန်တော်ဒီရပ်ပွဲစည်းတယ်မှာပဲတွွတ်ကျဲကျဲပြောနေတဲ့ကိစ္စတခုဖြစ်တယ်ဒါပေမဲ့လည်းအဲ့ဟာကိုခုချိန်တည်တည်အစိုးရကနေမှလည်းပဲဒါကိုပြန်ပြီးကိုယ်တိုင်တုံးနေဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ပြောချင်တာကဒီဟာကတကယ်တမ်းကျတော့ဟိုဒီဒီမိုကရေစီခင်မာကတော့ဒါတော့နည်းနည်းတော့ဟိုတလွဲဖြစ်နေတဲ့ကိစ္စပေါ့တချို့တခုဥမာကများသောအားဖြင့်ပြန်ပြီးကြည့်မယ်ဆိုလို့ရှင်မီဒီယာသမားတွေခံရတဲ့အပိုင်းဆိုလို့ရှင်ဒီဟာနဲ့ပတ်သက်ပြီးရင်သူကအမှတ်ခံမရှိဘူးဆိုတဲ့ကိစ္စမျိုးတွေဒါကလည်းပဲဟိုတော်တော်လေးဟိုဒါဥပဒေပိုင်းဆိုင်ရာမှာတော်တော်လေးကိုကြီးမားတဲ့ကိစ္စပေါ့နော်ဆိုတော့ဒီတည်မားဒီလိုမျိုးတည်င်းတခုအတွက်ကြောင့်မလို့ဒီလောက်ထိဖြစ်เสียလားဆိုတဲ့ဟာမျိုးတွေကဒါကအင်မတန်မှမေကွန်းထုတ်เสียကိစ္စပေါ့အဲ့တော့နောက်တစ်ခုကခုနအဂရိလိုက်စားမှုပေါ့ဟိုဆိုတော့ပြောတဲ့ထဲမှာအဂိတိုက်စားမှုဆိုတဲ့ကိစ္စတစ်ခုရှိမယ်ပြီးရခါကျတော့ဒီတက်ကကိစ္စတော့တက်ကကိစ္စတော့ဒါကတော့ဟိုတော်တော်လေးဒါဟိုကြည်ကြည်ပြပြဆွေးနွေးရမယ့်ကိစ္စမျိုးဖြစ်နေမယ်အဲ့တော့ဒီမှာတော့ဟိုကျွန်တော်တို့ဆွေးနွေးဖို့တော့မလွယ်ဘူးပေါ့နော်ဆိုတော့ဒီအဲ့ပြောတော့ဟိုအဲ့ဒါကတော့ဒီဥပဒေရဲ့အာဏာချက်အပိုင်းမှာဖြစ်သွားလိမ့်မယ်အဲ့ပြောခုနကဒီအဂိတိုက်စားမှုကိစ္စကကျွန်တော်အဓိက highlight လုပ်ချင်တာအဂိတိုက်စားမှုကိစ္စနဲ့ပတ်သက်ပြီးဆိုလို့ရှိရင်တော့အဲ့ဒါကကိုယ့်ရဲ့ post မှာတင်တဲ့ဟာထက်တကယ်တမ်းဒီအဂရိတိုက်စားမှုနဲ့ပတ်သက်ပြီးဆိုလို့ရှိရင်ဒါအဂရိတိုက်စားမှုတိုက်ပွဲကော်မရှင်ရှိတဲ့အတွက်ကျွန်တော်မြန်မာနိုင်ငံမှာဒါရှိသေးပြီးသားဖြစ်တဲ့အတွက်ဒါဥပဒေဥပဒေကြီးဥဆောင်နဲ့ဒီဟာရှိပြီးသားဖြစ်တဲ့အတွက်ဒီဟာမှာခါရဲကိုဗစ်ကနေမှချက်ချက်လက်ခိုင်ခိုင်မာမာနဲ့ဒါကို report လုပ်မယ်ဆိုလို့ရှိရင်တစ်ဖက်မှာဟိုလုပ်နေတဲ့လူကလည်းပဲဒါကိုကျွန်တော်တို့ကဟိုဘာလုပ်လို့မရဘူးဒါကိုပြန်ပြောမှတရားစွဲလို့မရဘူးတစ်ချိန်တည်းမှာလည်းပဲဟိုဒီဥဆောင်လည်းပဲအရေးယူခံရမယ်ပေါ့အဲ့မဲ့တခုရှိတာကခုနကဒီ Facebook မှာသွားတင်လိုက်တယ် blog မှာသွားဟိုလုပ်လိုက်တဲ့ခါကျတော့ဒါကဟိုလူတွေကိုပို့ပြီးတော့မှဟိုအလက်သွားဖြစ်စေတဲ့ဟာမျိုးသွားဖြစ်တယ်ဆိုလိုချင်တာကဒီလုံနေတဲ့ကိုယ်တိုင်ကသူကတရားကိုသူ့ဘက်ကနေမှဟိုခွာလို့ရသွားမယ်ယူဆောင်ကိုသူ့အနေနဲ့ဟို safe site ယူလို့ရသွားမယ်ပေါ့နော်သူ့ကိုသူ safe site ယူလို့ရသွားမယ် safe site လူယူရသွားတဲ့အပြင်ဟိုကျွန်တော်တို့နိုင်ငံမှာဥပဒေစိုးမိုးကြီးတောက်လျှောက်ပြောနေတဲ့အနေအထားမှာခုနကဒီအချက်လက်တွေကိုသူကပြန်ပြီးတော့မှဖျောက်ထားလိုက်နိုင်ပြီဆိုတဲ့ခါကျရင်ကျွန်တော်တို့ကခုနက Bear Facts ပေါ်မှာအခြေခံတာလဲဆိုတဲ့ကိစ္စတွေကျွန်တော်ရဲ့ Facts တွေဒီပျောက်သွားလိမ့်မယ်
อะแล้วไอ้ห่าเปี่ยวตัวได้ด้วยตู้บักตะยาซวนหลุลงอ่ะกองตัวไปอะแล้วโหอกางซงก็တော့ดิอากริไลซ้ําหมู่เนี่ยปัดตัดดีဆိုလို့ရှင်ดิ ACC ကိုဓာတ်ไล่ตัวได้ห่าดิปูပြီးมาอศีเจเลยป่ะเนาะสรุปอะไรမျိုးหมดกูဆိုလို့ရှင်ကျွန်တော်ဒီอากริไลซ้ําหมู่เคสก็တော့ကျွန်တော်နိုင်ငံมาดิမဟုတ်ပါဘူးနိုင်ငံတကာมาလည်းပဲဒီอากริไลซ้ําหมู่เนี่ยปัดตัดရင်တော့ကျွန်တော်တို့อ่ะဒါဟိုသူတို့တွေပြောတဲ့ဒီနိုင်ငံတကာပြောတဲ့အတုံးတုံးနဲ့ပြောရရင်တော့ကျွန်တော်ခေါင်းရောက်လာပေါ့ဆိုတော့ဟိုကျွန်တော်တို့ကအခရီးလိုက်စားမှုကိစ္စကကြတော့အင်မတန်မှဟိုဟိုဟိုနဲ့ဆိုင်တယ်နဲ့ဆိုင်တယ်ဆိုတာကဟိုအခရီးလိုက်စားတဲ့လူကသူ့အတွက်ကစေဖ်ဆိုင်နဲ့ခုနပြောသူဒီဒီလူကိုပြန်ပြောမှပုံကိုရေးတရားဆွဲလို့ရပြီတော့၎င်းတရားမဆွဲဘဲနဲ့ခုနလူကိုအစားဖြောက်ရေးတော့၎င်းဒါတွေအများကြီးဖြစ်နိုင်တဲ့အတွက်အခရီးလိုက်စားမှုကိစ္စနဲ့ပတ်သက်ရင်တော့ဟိုမီဒီယာသမားပဲဖြစ်ဖြစ် CS သမားပဲဖြစ်ဖြစ်တကယ်တမ်းတော့ဒီဥစ္စာကိုကျွန်တော် ACC မှာပဲကျွန်တော်သွားတာဒီကျွန်တော်တပူလုံးချုံတလားဆိုတဲ့ဟာမျိုးဒါပေမဲ့ ACC မှာလည်းပဲတစ်ဖက်မှာပြန်ပြီးပြောမယ်ဆိုရင် ACC မှာလည်းပဲသွား process အများကြီးရှိတဲ့အတွက်ကျွန်တော်တို့မှာတော့အဲ့ဒီဟာတွေတော့ဖြတ်တန်းရမယ်ပေါ့နော်အဲ့တော့ချုပ်မယ်ဆိုတော့ Facebook မှာဟိုမှာဒီ Agri Life စောင့်မှုနဲ့ပတ်သက်ပြီးတော့မှတင်တဲ့ကိစ္စကကျွန်တော်အနေနဲ့တော့ဒါဟို immediate မှာအနေနဲ့ကြီးတဲ့ကိစ္စလို့ကျွန်တော်မြင်တယ်သူ့ဘက်ကတရားဆွဲတယ်ဆိုလို့ရှင်ဒါကတော့တရားဆွဲတဲ့အဆင့်ဆိုတော့ immediate ဟုတ်ပါလေဒါကတော်တော်လေးကိုပြပြပြောင်းပြောင်းရှိတယ်ပေါ့ဟိုတရားဆွဲတာမဟုတ်ဘဲနဲ့လူကိုအစားဖြောက်လိုက်တဲ့ဟာမျိုးဆိုရင် immediate မှာကြောက်စရာကောင်းတယ်အဲ့တော့ကျွန်တော်ကျန်တာတွေကတော့ကိုမိုက်ကယ်ပြောသွားတဲ့အရင် immediate မှာပြည့်စုံပါတယ်ဟိုဒီ account ကိစ္စတွေ YouTube ကိစ္စတွေဒါတွေကတော့ကျွန်တော်နဲ့မရင်းနှီးတဲ့ level ဖြစ်ပါတယ်နော်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်slide Elvis နဲ့ slide Jacob Tan ပြင်ဆင်မှာ van switching ပေါ့နော်ဘာခါတဲ့ channel line ဖက်ကနေမြင်ချင်တာလေးတယောက်တစ်ခုရှိပေါ့နော် Elvis ဟုတ်ကဲ့ကျွန်တော်စမေးမလားဆရာ Jacob slide Elvis မေးပါဟုတ်ကဲ့โอเคเสียเสียเสียมาแกก็ติชิ่ลงมาชิมาครับเนาะก็เราอะคูลาเมยกบวยไม่ตันมีปอนเนาะดีกาละมาอะคูโลอามงสกาฤออนไลน์ปอมาเปลี่ยนได้နိုင်ดาเลยสู้တော့မြန်မာနိုင်ငံမှာဆိုရင်တရင်မှာမှန်ကို fake checking လောက်နေတဲ့သူမရှိတော့ဘူးเนาะဟောက်မီโดတော့ဟောက်တယ်မဟောက်ဘူးဆိုရဲ့ဟိုအဖွဲ့တော့ရှိတယ်အာဒီတစ်ပူပူတူပီတူလူထုပီတူလူထုရှိမှာဒီတရင်ကိုမှန်တယ်မားရဲဆိုရဲ fake checking လောက်နိုင်တဲ့သူချက်ပြတ်နိုင်သူပေါ့နော်တော်တော်ကောင်းမယ်လို့ထင်တယ်ရှင်းနိုင်တော့ပေါ့နော်ရှင်းနိုင်ရင်တော်တော်ကောင်းမယ်လို့ထင်တယ်အာဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးလာမယ့်ရွေးကောက်ပွဲအတွက် cyber security ပိုင်းမှာအဲဘယ်လိုမျိုးဖြစ်နိုင်ချေရှင်းနိုင်လေလို့ဆရာအမင်ပေါ့နော်ဟုတ်သိချင်ပါတယ်ခင်ဗျာဟုတ်အေးဟုတ်ပြီမိခွနအတူတူပဲဖြစ်နိုင်ချေစစ်တွေ့ကြောင့်ကျွန်တော်တစ်စက်ချင်းမေးကြည့်မနော်ရမလားရတယ်ရတယ်ဆရာဟေးကိုကူမိုက်ကယ်ကကူမိုက်ကယ်နဲ့ကိုအန်ဒရူးကခုလူမျိုး cyber security နဲ့ပတ်သက်ပြီးဆွေးနွေးပေးတဲ့အချက်တွေအများအာကျွန်တော်အတွက်အကျူးရှိတယ်လို့ပြီးရင်တခုတော့ခုကလေးအတွက်ပေါ့နော်ဘလိုပုံစံကျွန်တော်ကအဒီအနာဂတ်မှာဒီပညာသင်ပေးမလဲဆိုတဲ့ဤပညာကိုလည်းဒီရတဲ့အတွေ့အကြုံကျွန်တော်အထူးကျေးဇူးတင်ပါတယ်အခုဥတော့ကျွန်တော်မေ့ချင်တဲ့ဟာတော့လေအရင်ကကျွန်တော် email ကိုဒီအရင်ကဟွာဘယ်လိုပြောမလဲ GTalk နဲ့အဓိကတုံးခဲ့တာကိုအဲ့တော့ကျွန်တော်ကမရေးပေးနဲ့သူမြတ်ကရေးပြီးမှစာပူထားတဲ့ဟာတွေရှိတယ်အဲ့ဒါ hack လုပ်လို့လားအဲ့တော့မတည်ဘူးနော်အဲ့ဒါ hack ဖြစ်တာလားဒါပေမဲ့အခုတော့ဘသူမှအဲ့လိုမျိုးလုပ်ပေးတဲ့သူတွေမရှိဘူးပြန်အခုအနာကပ်မှာလဲဒီအခုကိုမိုက်ကယ်ကဆွေးနွေးထားပြီးသားဟာတခုရှိတဲ့ဟာတော့အမေရိကန်ပြည်မှာ the greatest hacker ရှိလို့ရုပ်ကိုပွင့်မှာလဲတော်တော်ပြဿနာရှိတယ်ဆိုတော့ဟာလဲကြာတိရတာပေါ့နော်အခုအနာဒီလာမဲ့ရုပ်ကိုပွင့်မှာလဲအခုကချင်းလူမျိုးတွေလဲဒီ cyber ပိုင်းမှာ IT ပိုင်းမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေများလာပြီဆိုတော့လူမျိုးလည်းဖြစ်နိုင်ချေရှိတယ်လို့တော့ကျွန်တော်ယူဆတယ်ပြီးရင်အဲ့ဒီအပေါ်မှာဘလူးပုံစံမျိုးနဲ့ကျွန်တော်တို့ဘက်ကဂျူတင်ပင်စင်လဲဆိုတဲ့ဟာလည်းကျွန်တော်ကမေ့ချင်နေတာဖြစ်ပါတယ်တိတ်တော့မမြတ်ပါဘူးကျေးဇူးတင်ပါတယ်ဆောဆရာမဘန်စွစ်ချင်းရောโอเค
เออเซียไมเคิลပြောတဲ့အချိန်မှာအကုန်လုံးတော့ရှင်းပါတယ်ဒါပေမဲ့အမ်ထပ်ပြီးတော့သိချင်တဲ့ဟာတစ်ခုပဲရှိတယ်အဲ့ဒါပါလဲဆိုတော့တယောက်ယောက်ကနေကျမတို့ကိုဖိတ်အတုလုတ်ပေးတယ်ဗောအဲ့ဒီဖိတ်အတုကိုအမ်ဖိတ်တမမဟုတ်အကောင့်ဗောအတုလုတ်ပေးတာကိုသူတို့ကမဖြတ်ပေးနဲ့ကျမတို့ဘက်ကနေအပြက်ဖြတ်လို့ရလားဆိုတာကိုသိချင်ပါတယ်account 2ပေါ့နော် account 2မှာ page 2ဒီကို google လာတိုက်ခတ်နေတဲ့ဟာကိုဘယ်လိုပုံစံနဲ့ပြတ်အောင်လုပ်လို့ရမလဲဆိုတာမေ့ချင်တာဖြစ်တယ်ဟုတ်တယ်တဲ့ကျေးဇူးတင်ပါတယ်အော်ဆရာပြပေးလို့ရပြီဆရာမိုက်ကယ်ရင်ပြမလားဟုတ်ကဲ့ကျွန်တော်ပြောကြည့်မယ်နော်အာခုနဆရာမမေးတဲ့ဟာနဲ့အရင်စကြည့်ပါတယ်အာသူများကအလုပ်ထားတဲ့အကောင့်အတုကိုဒီဘက်ကနေအပြက်ဖြက်ဖို့ဆိုတာဟိုကျွန်တော်မြင်တာတော့အာနီလန်းနှစ်ခုပဲရှိတယ်အဲနီလန်းနှစ်ခုကလည်းအတူတူလောက်ပေါ့နော်အဲ့ဒါပါလဲဆိုတော့လူအများကြီးတဲ့ကနေပြီးမှဒီဟာမဟုတ်ပါဘူးဒီဟာအတုဖြစ်ပါတယ်ဆိုတဲ့ report ပေါ့နော်ဝိုင်းပြီးမှပေးကြမယ်ပေါ့အဲ့ဒါဟိုဝိုင်းများများပေးလာလို့ရှိရင်သူ့အတူအော်သူအကောင့်က hold ဖြစ်သွားမယ်ပေါ့ဟိုကြာတာတော့မဟုတ်သေးဘူးဒါပေမဲ့ तू က review လုပ်ခံရမယ်ပေါ့နော်ตัวอลุရှိတယ်ဆိုတော့တကယ်လို့ fake account อ่ะတက်တက်ကို fake account လုတ်ထားတယ်ဆိုလို့ရှင်တော့ review လုတ်တဲ့ချိန်မှာ fake account မှာသူတို့တိသွားမယ်အဲ့မှာသူတို့ဖြတ်ချလိမ့်မယ်ပေါ့เนาะတကယ်လို့အဲ့လိုတော့မဟုတ်ဘူးအဲ့လူပုဂ္ဂိုလ်ကအချက်လက်တွေအကုန်လုံးဖြည့်ထားတယ်ဓာတ်ပုံတွေဖြည့်ထားတယ် location တွေဖြည့်ထားတယ်ခုနပရမပြောတဲ့အခုရဲ့ hobby တွေဘာရုပ်ရှင်ကြည့်တယ်ဘယ်မှာအကြောင်းတက်တယ်ပေါ့เนาะသူ့ရဲ့ profile တွေအကုန်လုံးဟိုအမှန်အကန်တွေပေါ့အမှန်ကန်ဆိုတာအမှန်အကန်အတုပေါ့သူများရဲ့ဟာတကူကူသူကဖြစ်ထားတယ်ဆိုလို့ရှိရင် Facebook အနေနဲ့သူတို့အဲ့ဒီဟာကိုချက်ချင်းမချအောင်မချဘဲနဲ့သူတို့ရေးတဲ့စာကြီးကြည့်မယ်ဟိုအဲ့လိုမျိုးအာပုံမှန်လူလူပဲဖြစ်နေတယ်ဆိုလို့ရှိရင်တော့အဲ့အကောင့်ကအာဟိုဟိုပေါ့တခါတည်းချဖို့ပေါ့နော်အကောင့်လုံးဝမရှိတော့အောင်လုပ်ဖို့ကခက်တယ်ဆိုအဲ့လိုမျိုးနေထားမှာကြတော့ဟိုခုဖက်က evident နေရလူတွေပေါ့နော်တချို့ဒီလိုမျိုးတိုက်ခိုက်တဲ့လူတွေကလည်းသူတို့ဟိုတစ်ချိန်လုံးကိုအဲ့လိုမျိုးတိုက်ခိုက်တာဒီမဟုတ်ဘူးခုနပြောသလို sex chat လို့ဟာမျိုးတွေ 18 plus group တို့ဟာမျိုးမှာကိုယ့်ရဲ့ ID လေးတွေတင်မယ်ဆိုလို့ရှင်သူတို့ကဟိုဟာလုတ်လိုက်တယ် account အတူလုတ်လိုက်တယ်အဲပြီးလို့ရှင်အဲ့မှာ screenshot ရိုက်လိုက်တယ်ပြီးအဲ့ဒီဟာကိုသူကဟိုတင်လိုက်တယ်တင်ပြီးလို့ရှင်အဲ့ account သူ့ကိုသူကဖျက်ချလိုက်တယ်ဆိုတော့ကိုကအဲ့ account ကိုပြန်လိုက်ရှာတဲ့အချိန်မှာအဲ့ account ကမရှိတော့ဘူးပေါ့နော်ဒါပေမဲ့ကို information တွေပြန်သွားတာတော့အကုန်လုံးပြန်သွားတောက်လျှောက်ကိုပြန်သွားတာမျိုးဟိုရှိနိုင်တယ်ဆိုတဲ့ခါကျတော့အာခုမှအဲ့လိုမျိုးတိုက်ခိုက်တာမျိုးတွေအာ messenger ကနေပြီးမှ land ပြီးမှစိန်ခေါ်တာမျိုးတွေမဟုတ်မဟက်ဓာတ်ပုံပို့တာမျိုးတွေကြုံရလို့ရှင်ချက်ချင်း evident ကိုဖန်ထားဖို့လိုတယ်ဟိုဘယ်အချိန်မှာဖြစ်တယ်ဆိုတဲ့ဟာကို screenshot ဖန်လိုက်တာနဲ့နိုင်ဒီအချိန်တွေအကုန်လုံး evident တွေရတယ်ပေါ့နော်ဆိုတော့ဟိုအခုတည်င်းအတုဖြန့်တဲ့လူအုပ်စုတွေကလည်းသူတို့ပရမစဖြန့်တော့ကနာမည်တစ်ခုနဲ့ဖြန့်တယ်ပြီးအဲ့တည်င်းကပြန်သွားပြီဆိုရင်အဲ့ဒီသူတို့ရဲ့အကောင့်နာမည်ကိုနောက်တစ်ခုထပ်ပြောင်းတယ် profile တွေထပ်ပြောင်းတယ်အကောင့်ကဖြတ်သွားတာမဟုတ်အတစ်တစ်ခုလောက်တာမဟုတ်အကောင့်နာမည်တွေပြောင်းသွားတာလူတွေကသတိမထားမိဘူးဒီတည်င်းကတော့အရင်တော့အတုပါလို့သူကသိတယ်ဒါပေမဲ့အခုနာမည်တွေ profile တွေပြောင်းလိုက်တဲ့ခါကျတော့အဲ့ဒီအကောင့်အတုကိုဟိုပါပေါ့ဖြန့်တဲ့လူကိုမမှတ်မိတော့ဘူးပေါ့နော်ဆိုအဲ့လိုဖြစ်အောင်တို့ကလုတ်တက်တဲ့ခါကျတော့ခုမှ evident တွေဖန်ထားဖို့လိုတယ် evident တွေဖန်တဲ့ချိန်မှာအကူကအာဟိုဒီသူ့ရဲ့ဟိုပါ digital literacy တိတ်မရှိဘူးဆိုလို့ရှိရင်တော့ဓာတ်ပုံလောက်ပဲအရင်ဆုံးဖန်ပေါ့နော်ဟိုဖြစ်တယ်ဆိုလို့ရှိရင်တော့သူ့ရဲ့အာဟိုပါ profile share ပေါ့ profile ရဲ့ web address ပေါ့နော်ကျွန်တော် profile မှာ facebook.com/banyabanya ဆိုမျိုးကနံပါတ်ဒီဟိုဒါမှမဟုတ်နာမည်တွေရှိတယ်အဲ့ဒီဟာပါကိုကယူထားလိုက်တယ်ဆိုလို့ရှင်တော့ तू ကအာဓာတ်ပုံတွေဘယ်လောက်ပြောင်းပြောင်းနာမည်တွေအကောင့်နာမည်တွေဘယ်လောက်ပြောင်းပြောင်းပေါ့နော်သူ့ရဲ့ link ကတော့ပြောင်းလို့မရအောင် तू က permanent ဖြစ်တယ်အဲ့ဒီသူ့ရဲ့ profile link ပေါ့နော်သူ့ရဲ့ facebook account link ကကိုကရအောင်ယူထားနိုင်တယ်ဆိုလို့ရှင်တော့အဲ့ဒီဟာတော့ပြောင်းလို့မရဘူးပေါ့နော်သူအဲ့ဒီ link ကိုဟိုပြန်ရှာရိုက်ထည့်ပြီးမှပြန်ရှာတာဖြစ်ဖြစ် Facebook အဖွဲ့တွေကိုပေးလိုက်တာမျိုးဖြစ်ဖြစ်ဆိုရင်သူကဓာတ်ပုံနဲ့ရှာတာမျိုးမဟုတ်တော့ဘဲနဲ့ account link ဆိုတော့အဲ့ဒီအခုကိုနောက်ဆက်တဲ့လူရဲ့အာဟိုပါပေါ့ account ကိုတန်းပြီးမှရောက်သွားမှာဖြစ်တယ်ပေါ့နော်ဆိုအဲ့လိုတော့ဟိုလုပ်လို့ရတယ်အာမြန်မာပြည်မှာလည်းတချို့အုပ်စုတွေပေါ့လေလူငယ်တွေအဲ့လိုအဖွဲ့လိုက်လုပ်ထားတာရှိတယ်
သူတို့အမြင်မကြည့်တဲ့အဖွဲ့အမြင်မကြည့်တဲ့အကောင့်တို့ page ကို report ဝိုင်းပြီးမှအာဟိုတင်ပေးတဲ့အဖွဲ့လေးတွေရှိတယ်ပေါ့နော်အဲ့တော့ကုလည်းကုတငယ်ချင်းတွေထဲမှာအဲ့လိုမျိုးတွေဟိုခံရတာများလို့ရှိရင်ပေါ့လေကိုယ့်ကိုယ်လှုပ်လို့ရတာလို့အဲ့လို group လေးလှုပ်အဲတယောက်ကဒီအကောင့်လေးဝိုင်းလှုပ်ဝိုင်းတင်ပေးကြပါဦးဆိုရင်ဝိုင်းပြီးမှအဲ့ဒီတနားတွင်းမှာပေါ့နော်ဟို report တွေအများကြီးပေးလိုက်လို့ရတဲ့ဟာမျိုးတွေရှိတယ်ဆိုတော့ဒါတော့ဆရာမခုနမေးတဲ့ဟာကိုကျွန်တော်ဖြေကြည့်တာပါအာဝိုင်းပြီးမှလှုပ်ကြည့်ပါပေါ့နော်အာနောက်တစ်ခုကကြတော့ခုန fact ဟုတ်ကဲ့ဟုတ်ကဲ့ဆရာမထပ်မေးချင်တာရှိလားရှိမရှိတော့ဘူးရှင်းပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမယ်ဟုတ်ဟုတ်ခုန fact check နဲ့ပတ်သက်တာရယ် cyber security နဲ့ဟိုအနာဂတ်ဟို election ပေါ့လေရွေးကောက်ပွဲနဲ့အာဒီဒီတရင်အမားကိစ္စဒီဘယ်လိုဖြေရှင်းလို့ရမလဲပေါ့နော် fact check ကတော့အခုတော်တော်များများလောက်လာကြတယ်အာတရင်ဌာနပေါ့လေမီးစီးမလို့ဟာမျိုးတွေအာတော်တော်များများကလည်းသူတို့ဟာသူတို့လောက်လာတယ် BBC ကလည်းရှိတယ်အများသောအားဖြင့်တော့ online မှာဖြစ်ဖြစ်ဒါမှမဟုတ်ရုပ်သံနဲ့လောက်တဲ့ဟာရှိတယ်နောက်တစ်ခုကကြတော့ boom မြန်မာဆိုတဲ့ဟာကတော့သူတို့ဟို Facebook မှာ page မှာလည်းထောင်ပြီးလောက်တယ်နောက်တစ်ခုဒါသူတို့website ပေါ့လေ website ထောင်ပြီးမှလည်းသူတို့လောက်တာတွေရှိတယ်ဆိုတော့အဲ့ဒီဟာတွေဟိုဗမာလူပေါ့နော်ဗမာလူရေးတဲ့စာတွေကိုပဲအဓိကလောက်တာဖြစ်တယ်အခုချင်းမှာဖြစ်တဲ့ကိစ္စပေါ့လေတလောကဒီထန်တလာမှာဝက်တွေတည်တဲ့ကိစ္စမှာလည်းတရင်အမားတွေတွေ့ရတယ်ပေါ့နော်ဒါပေမဲ့ဗမာလူမဟုတ်တဲ့ခါကျတော့တခြားလူတွေကဝိုင်းလုပ်ပေးဖို့အခက်အခဲရှိတယ်ရေးတဲ့စာတွေနောက် data ရဲ့အကြောင်းတွေနောက်ဆက်သွယ်ရမယ့်ဟာဒီမှာသူတို့အခက်အခဲရှိနိုင်တယ် fact check လုပ်တဲ့ procedure ရှိတယ်ပေါ့နော်အဲ့ဒါ online မှာလည်းရှာလို့ရတယ်အဲဆိုတော့ကျွန်တော်ဒီအဖွဲ့ရောနောက်ဟိုဒီဟာကိုနားထောင်တဲ့လူတွေတခုဝိုင်းပြီးမှစုပြီးမှလုတ်ကြည့်စေချင်တာတော့ခုန fact check ကိုဘယ်လိုလုပ်ရလဲဆိုတဲ့ဟာကို YouTube မှာရှာကိုယ့်ကိုယ်လေးလာနည်းနည်းကြူသိထားတဲ့လူကလည်းခုဘာသာနဲ့ပြန်ရေးပြီးမှကြံတဲ့လူတွေကိုဟောပေါ့မျှဝေပေးပေါ့နော်ဥပမာကျွန်ုပ် data ဘာသာစကားနဲ့ရေးထားတဲ့သတင်းအမှားတွေကိုဟိုလဲကျွန်ုပ် fact check လုပ်ဖို့လိုအပ်ပါတယ်အာဒီထန်တလောင်မှာဝက်တွေတည်တဲ့ကိစ္စမှာဆိုလို့ရှိရင်လဲအာနောက်ပိုင်းမှာလေလူတွေကကြောက်တာမျိုးတွေနောက်တစ်ခုကအာဘာမှမဖြစ်တဲ့ကိစ္စမှာဝက်သားတွေမစားရတဲ့ကိစ္စလိုဟာမျိုးပေါ့နော်နောက်ကျွန်တော်လူတွေရဲ့စီးပွားရေးတွေပါထိခိုက်နိုင်တဲ့အနေအထားတွေရှိတဲ့ခါကျတော့ဒေတာအတွင်းမှာလည်းဥပမာကျွန်တော်ချင်းမှာဆိုလို့ရှင်လဲဒီဘာသာစကားတွေကမတူကြတဲ့ခါကျတော့ဟိုတိတိမဟုတ်စုတွေလဲအဲတိတိမဟုတ်စု fact check လုပ်တဲ့လူတွေရှိတဲ့ ਨੇ အဟာခါထန်လောင်ဆိုလို့ရှင်လဲဘာသာစကားနားလဲတဲ့တူတဲ့လူတွေဆိုလို့ရှင်လဲအဲ့လီအုပ်စုလိုက်တွေရှိတဲ့ ਨੇ ပေါ့နော်မင်းနဲ့ဆိုလဲအဲ့လိုပဲပေါ့လေဆိုအဲ့လိုမျိုးဒေတာအတွင်းမှာရှိတဲ့ fact check တွေကသူကလုတ်တင်ပါတယ်ကျွန်တော်ဘာသာရေးနဲ့ဆိုင်တဲ့သတင်းအမားတွေလည်းတော်တော်များများရှိတယ်ကျွန်တော် Messenger ကနေဖြစ်ဖြစ် WhatsApp group တွေမှာဖြစ်ဖြစ်နောက် Facebook group တွေမှာလည်းကျွန်တော်ဘာသာရေးနဲ့ပတ်သက်တဲ့သတင်းအမားတွေပေါ့နော်ဟိုတော်တော်လေးကိုကျွန်တော်တို့ဟိုဖြန့်ကြတယ်ပေါ့လေဆိုတော့ဒီသတင်းအမားတွေကိုဖြန့်တဲ့လူတွေပေါ့ဟိုဒါတော့သတင်းအမားလည်းအုပ်စုအမျိုးမျိုးကွဲတာပေါ့နော် misinformation တို့ disinformation တို့now mail information ဆိုတာလည်းရှိသေးတယ်အမှန်နဲ့အမှားရောပြီးမှလုတ်တဲ့ဟာတွေပေါ့နော်သူအဲ့ဒါတွေလေးလာပြီးမှကျွန်တော်လုတ်တဲ့နောက်ဒီအပြင်လောကမဟုတ်ဘဲနဲ့ဘာသာရေးနဲ့ဆိုင်တဲ့ဟာတွေပေါ့အဲ့ဒါတွေလည်းကျွန်တော်လုတ်တဲ့လို့ကျွန်တော်ထင်တယ်ဘာဖြစ်လို့ဟိုအာကျွန်တော်ဒီတိတိမလို့ကတော့ too swag လို့ခေါ်တဲ့ဟာတွေပေါ့နော်ဟိုဘယ်နေ့ကဘာဖြစ်မယ်ဘယ်တော့ဘာဖြစ်မယ်ဆိုမှသူတို့ပြောထားတာတွေဟိုဟိုဘယ်လိုပြောမလဲဟုတ်မဟုတ်ဆိုတဲ့ဟာတွေကျွန်တော်တို့ဟို check လုပ်လို့အရန်ခက်တဲ့ဟာမျိုးပေါ့နော်အဲ့လိုဟာမျိုးတွေဘာသာရေးအလွဲမားပေါ့နော်အယူအလွဲမားတွေနောက်ကြောက်လန့်အောင်လုပ်တဲ့ဟာတွေလည်းရှိတဲ့ခါကျတော့ဒီလိုမျိုး fact check group တွေကျွန်တော်ချင်းမှာလည်းရှိတင်တယ်ကျွန်တော်ခုနပြောတာတော့ media council လို့ဟာမျိုးတစ်ခုရယ်အခု fact check လို့ဟာမျိုးတွေရှိတဲ့အုပ်စုပေါ့လေအခုကက online မှာထိုင်ရတဲ့ kit ဆိုတော့လေဟိုတယောက်က initiate လုပ်လိုက်လို့ရှိရင်အဲ့မှာစိတ်ဝင်စားတဲ့လူတွေပါပြီးမှဟိုကျွန်တော်ဆွေးနွေးကြလို့ရပါတယ်အဲ့လိုမျိုး initiate တွေကျွန်တော်လုပ်စီချင်ပါတယ် and now ခုန cyber security နဲ့ပတ်သက်ပြီးမှလာမဲ့ရွေးကောက်ပွဲအခင်းကျင်းရဲ့အနေအထားပေါ့လေ so သူရှိမှာပဲအခုတောင်မှတချို့ကပြောနေကြပြီးဘယ်လိုပြောမလဲတစ်ချိန်လုံး online မှာစကားပြောလို့ရတဲ့လူ follower များတဲ့လူက NLD ဖြစ်နေတာ哦 so ဟိုဒီ
โควิดกาลมาตรู้เปียวเรื่องฮาลาวเนี่ยแล้วน้าอยู่กับพ่อมาชุดเตะมีอาชีพไหนเนี่ยสุดท้ายมีบ่เนาะสุดท้ายขาจารอดีปาร์ตี้ไหนไงยี่ดีโอ้จันโอเชนดีสุนิพัวร์โอเชนเช่นชูรางวัลนี่จีเดชูนี่แบบพิเศษแต่จังเช่นปาร์ตี้ไหนไงยี่ดีอะไรออนไลน์กูอัตเทมเตฟูรู้อะไรเนาะออนไลน์มาโอ้ตัวกองเล่ลูกไหนเนี่ยกองออนไลน์มากองเล่สกาพิโอไหนเนี่ยออนไลน์มาลูรีด้วยจูชี่เอาเนี่ยมีลูกไหนเองจันโอรู้กูแม่ปีบาลูรองพิโอเซียมาลูกูลูรีอาส่งพิเศษเลยไหมวะเนาะส่วนโอ้แม่ปีใครเนี่ยเกี่ยวกับอัตเทมเตฟูลูอะไรหามีมั่วหัวเนี่ยตัวบาริลูกไหนเนี่ยบาริชินชีเดน้าบากูบลูพี่เช่นเมื่อสุดท้ายลูรีตบบ้าองลงไหนเนี่ยสุดที่นอลูรีอาเมย์ปีจ้าบ้ามาบ้าไป so Facebook เย่ community standard เนี่ยเลยลุดเดลี่ so ลูรีตัวกองจูสีดาลีรีกูพี่พี่ปีดาพี่เดไอเดียติดลีรี sharing ลูปีดาพี่เดไอมาเมย์ปีบ้าสุดท้ายสกาลงตะลงมามาป่าวบ่เนาะปาร์ตี้กี่สาปาร์ตี้อัลแลนีปาร์ตี้ลูกูรีปาร์ตี้เย่ปกูรีเล่มาป่าวเวเนอะอะลูออนไลน์กานี่แม้สวยดูยาเดนีแลนีเล่มายชิบาเดอะอะราดิเล่ดีနိုင်ငံဤတမားဒီရွေးကောက်ပွဲဝင်မဲ့လူတွေကဘောင်လွတ်ပေါ့လေဒီ community standard နဲ့တော့ Facebook ကတော့သူတို့ပြောထားကြေညာထားပြီးသားပဲနိုင်ငံဤဆွေးနွေးပွဲမှာဒီ online media တွေ social media တွေအလွန်ကျွံအသုံးပြုပြီးမှအစည်းအဝေးလုပ်မယ်ဆိုလို့ရှိရင်တော့သူတို့ခွင့်မပြုဘူးပေါ့နော်ဆိုအဲ့ဒီ party ရဲ့Facebook page ဒီ account တွေလည်းချခံရတာမျိုးတွေပိတ်ခံရတာမျိုးတွေလည်းဟိုရှိလာမယ်ဒါပေမဲ့ဟိုသူတို့ရဲ့ Facebook ရဲ့ policy ကိုလွတ်အောင်လုပ်လို့ရတာတွေလည်းအများကြီးရှိပါတယ်ဟိုဆိုအဲ့ဒါဒီဟိုအကျိုးရှိရှိပေါ့လေအသုံးချစီခြင်းပါလေအာနောက်တစ်ခုကခုနအာကျွန်တော်တတိယတုံးပြန်ပြီးပြောချင်တာကတော့ Facebook ကို social media ကိုအကျိုးရှိရှိဘယ်လိုသုံးလို့ရလဲဆိုတဲ့ဟာပေါ့နော်အဲ့မှာတတိယ media ဒီရဲ့စာရေးတက်တဲ့လူတွေပေါ့နော်ဒီကောင်းလူအများကောင်းကျုပ်ကိုလှုပ်ဆောင်ခြင်းတဲ့လူတွေအနေနဲ့ကျွန်တော်အကြံပေးချင်တာကတော့ဟိုအရာရာတိုင်းကို Facebook မှာမရေးပါနဲ့ဟို Facebook တစ်ခုတည်းကိုအားမကိုးပါနဲ့ပေါ့နော်အခုကျွန်တော်ဟို COVID ဖြစ်တဲ့ချိန်မှာဆိုလို့ရှင်တော့အာ print media တွေကလည်းရက်ရတယ် transportation တွေကလည်းရက်တဲ့ခါကျတော့တော်တော်များများကအဲ့ဒီ physical ပေါ့လေအဲလောရတဲ့အလုပ်တွေကရက်ရတာပေါ့လေဆိုတော့ဟိုကျွန်တော် online မှာဟွာဒီအများကြီးရှိပါတယ် platform တွေအများကြီးရှိတယ်ဥပမာ Google မှာဆိုလို့ရှိရင်လည်း Google site ပေါ့နော်ကျွန်တော်အဲ့ဒီ screen ကိုလည်းတစ်ချက်ဟွာပြကြင်ပါတယ်အာနှစ်ချက်သုံးချက်လေးပါဒီဟာတော့ခဏနေကျွန်တော်ပြပါမယ်အခုလောလောဆယ် Google နဲ့ပတ်သက်တဲ့ဟာပေါ့နော် Google မှာလည်းဒီ site.google ဆိုတဲ့ဟာရှိပါတယ်ဆိုအဲ့မှာလည်း free account တွေရပါတယ် site.google ပေါ့နော်sorry site ရှာကြည့်လိုက်ရင်ဆိုကျွန်တော်တို့ဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ကကျွန်တော်ကဟွာလဲလောက်တာကို community radio လဲလောက်တယ် community network လဲလောက်တဲ့ခါကျတော့ community radio မှာကျတော့ခီးသွားလုပ်ငန်းလဲလောက်တဲ့ခါကျတော့ခီးသွားလုပ်ငန်းမှာလာတဲ့ဧည့်တဲ့အတိုင်းကိုကျွန်တော် community radio heisa fm ဆိုတဲ့ community radio studio မှာပေါ့လေသူတို့ကိုအနည်းဆုံးတနားလောက်သူတို့ရဲ့အမြင်လေးတွေချင်းပြင်းနေတိုးတက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးတွေကိုဟိုဆွေးနွေးတဲ့ဟိုဟာပေါ့ဟိုဆွေးနွေးပွဲလေးတွေကျွန်တော်အများတန်းလုပ်ပေးတယ်လုပ်တဲ့ခါကျတော့သူတို့အကြံပေးတဲ့ဟာတွေလည်းကျွန်တော်ဟိုစုထားတယ်ပေါ့နော်ဆိုတဲ့ခါကျတော့ဘာလဲဆိုတော့ချင်းပြည်နယ်ကလာလို့အရန်ကောင်းတယ်ချင်းပြည်နယ်ကရှုခင်းလဲကောင်းတယ်အတိတ်အဆန်းဖြစ်တယ်ပေါ့နော်ဥမာသူတို့ရောက်ခဲ့ဖူးပြီးသားနေရာတွေနဲ့မတူတဲ့ဟာတွေလည်းဟိုစိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့internet မှာရှာလိုက်ရင်ချင်းပြည်နယ်အကြောင်းဘာမှမတွေ့ရဘူးပေါ့နော်အဲ့လိုပြောတယ်တော်တော်များများကဒီလိုမျိုးဟို feedback တွေပေးကြတယ်ပေါ့နော်ပေးကြတဲ့ခါကျတော့ကျွန်တော်တို့ပြည်နယ်အကြောင်းကျွန်တော်တို့ရွာအကြောင်းကျွန်တော်တို့အဖွဲ့အစည်းအကြောင်းကျွန်တော်တို့ရဲ့ data အကြောင်းတွေကို Facebook မှာပဲတင်ရင်ဘယ်သူမှမသိဘူးလူတွေက Facebook ဆိုတာ social media လောက်ပဲသုံးတာဟိုပြောအထူးသဖြင့်အနောက်နိုင်ငံကလူတွေက Facebook ပေါ်မှာ information တွေမရှာကြဘူးပေါ့နော်ဘယ်မှာရှာကြလဲဆိုတော့ search engine လို့ခေါ်တဲ့ဟိုတခုခုကနေသူတို့ရှာကြတာဖြစ်တယ်အဲ့ဒါကြောင့်ဟို Facebook account မှာထည့်ထားတဲ့ဟာဒီက search engine တွေကနေရှာလို့မလွယ်ဘူးပေါ့နော်ပြီးတော့ဒီ information တွေရှာလို့တွေ့ရင်တောင်မှအဲ့ဒီ information တွေဖတ်ရဖို့အတွက် Facebook account ရှိမှဖတ်လို့ရတာမျိုးတွေဖြစ်တယ် Facebook ဆိုတာက account နဲ့ဝင်ရတဲ့ဟာမျိုးပေါ့နော်ဆိုတော့လူတော်တော်များများကသူတို့အချက်လက်ကို Facebook ကိုမပေးခြင်းလို့ Facebook ကိုမသုံးတာဆိုတော့ကျွန်တော်တို့ကကြောင့်ကျွန်တော်တို့သူများတိစေခြင်းနဲ့အချက်လက်ဒီကို Facebook မှာပဲထားတဲ့ခါကျတော့လူတွေကမကြည့်တော့ဘူးမသိတော့ဘူးပေါ့နော်
so ကျွန်တော်ချင်းပြင်းနယ်ရဲ့အာဖြစ်နိုင်ခြေရှိတဲ့ဝင်ငွေကတော့ခီးသွားလုပ်ငန်းပဲဖြစ်တယ်အဲ့ဒီဟာ promotion လုပ်ဖို့အတွက်ကကျွန်တော်တို့ website တွေများများရှိလာဖို့လိုတယ် website တွေရှိလာတာနဲ့ search engine တွေကနေရှာပြီးမှ information တွေများများသူတို့ရမှာဖြစ်တယ်ပြီး information search engine ကနေရှာလို့တွေ့တဲ့ information တွေကအလွယ်တကူ translate လုပ်လို့ရတယ် Google Translate လိုဟာမျိုးကနေဘာသာစကားအများကြီးကိုတခါတည်းကိုဘာသာပြန်ပေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ information တွေကို Facebook password နဲ့ပိတ်ထားတဲ့ Facebook account မှာပဲထားတဲ့ခါကြတော့သူများရှာလို့မရဘူးဘာသာပြန်ခိုင်းလို့လည်းမရဘူးပေါ့နော်အဲ့ဒါကြောင့်သတင်းမီဒီယာတွေရောတခြားလူတွေအနေနဲ့ကိုယ့်ရဲ့အကြောင်းတွေဖွင့်အစည်းအကြောင်းလှုပ်ရှားမှုတွေကိုဒီလိုမျိုး free ရတဲ့ website ပေါ့နော် site.size.google.com မှာလည်း web page တွေကိုအများကြီးလှုပ်ထားလို့ရတယ်အဲ့မှာလည်းတင်လို့ရတယ်ဒါက Gmail နဲ့တခါတည်းဆက်ဆက်တာဖြစ်တဲ့အတွက်ကြောင့်လည်းပဲ free ရတဲ့ဟာပေါ့နော်နောက်တစ်ခု WordPress လို့ဟာမျိုးမှာလည်းကျွန်တော် account တွေအများကြီးလှုပ်လို့ရတယ်page တွေအများကြီးထောင်လို့ရတယ်ပေါ့နော်ဒါတော့ wordpress.com မှာ wordpress.com မှာလည်းကနေလည်းသွားလို့ sorry wordpress.org ကနေလည်းသွားလို့ရတယ်so အဲ့မှာကျွန်တော်ဟို page ဒီပတ်စံမကုန်ဘဲနဲ့ Facebook မှာတင်တယ်လို့မျိုးမဲ့ဒီမှာအများကြီးတင်လို့ရတယ်ကိုယ့်ရဲ့ကိုယ်ပိုင်နာမည်နဲ့ကိုယ်ပိုင် link နဲ့ပေါ့ so ဒီလိုမျိုး public account မှာကိုယ်အတင်ထားလိုက်လို့ရှိရင် search engine တွေကရှာလို့တွေ့တယ်ပေါ့နော်နောက်ခုနကျွန်တော်တို့ဟိုလေ့လာစရာတွေအများကြီးပြောသွားပါတယ်ဒီ license ကိစ္စတွေဘာတွေပေါ့လေ so လို့ရှိရင်လည်းဒါ translate.google.com ကိုသွားလိုက်ပြီးမှခုနလိုဟာမျိုးပေါ့နော်ဒီ about license မှာlicense ကိစ္စတွေကိုဖတ်ချင်တဲ့အရာကကိုကလောလောဆယ်မှာအင်္ဂလိပ်စာအားနေနေလို့မလေ့လာအားသေးလို့ဆိုလို့ရှိရင်လည်းဒီလိုမျိုးကိုဖတ်ချင်တဲ့အရာကို copy ကူလို့ရှိရင် copy ကူပြီးလို့ရှိရင်အဲ့မှာ translate.google.com မှာသွားပြီးမှပစ်ထည့်လိုက်အဲလောလောဆယ်တော့ကျွန်တော်ချင်းဟိုပါပေါ့ဘာသာစကားနဲ့တော့မရှိသေးဘူးပေါ့နော်မြန်မာလိုတော့ရနေတယ်ဆိုတော့ 80% 90% လောက်ကဟိုဟာနားလည်လို့ရတယ်ကိုအင်္ဂလိပ်လိုနားမလဲတဲ့စာတွေကိုဒီမှာတစ်ဖက်မှာအင်္ဂလိပ်နေရာမှာထည့်လိုက်ပြီးလို့ရှိရင်တစ်ဖက်မှာကိုဘာသာပြန်စီခြင်းတဲ့ဘာသာစကားတွေအများကြီးရှိတယ်ဆိုတော့ဒီဟာတွေပေါ့ဥမာဂျပန်လိုရေးထားတဲ့စာတစ်ခုကိုအဖတ်ခြင်းတယ်ဆိုရင်ဂျပန်ဟိုစာ copy ကိုဒီဖက်မှာချဒါကဂျပန်စာဖြစ်တယ်ကျွန်တော်ကမြန်မာလိုဖတ်ခြင်းတယ်ဆိုရင်အဲ့လိုရေးလိုက်လို့ရှိရင်ဘာသာပြန်လို့ရတယ်ပေါ့နော်ဆိုတော့ဒါမျိုးတွေပေါ့ online မှာလုပ်လို့ရတဲ့ဟာလေ့လာလို့ရတယ်သုံးလို့ရတယ် tools တွေအများကြီးရှိပါတယ်အမျိုးတွေလည်းကျွန်တော်ဟိုဟာဖြစ်တင်တယ်ဆိုတော့အဓိကကျွန်တော်ပြန်ထုတ်မယ်ဆိုလို့ရှင်တော့ information တွေကို Facebook မှာပဲမထားဘဲနဲ့ Facebook platform မှာပဲအာမကူပဲနဲ့ဒီ free ရတဲ့ဟာတွေနောက် free ရတဲ့ဟာတခုရှိပါသေးတယ်ဒါကတော့ blogger တွေအများသုံးတဲ့ဟာပေါ့နော် blogg blogspot ပေါ့ဒါဒါလည်းဒီ Facebook ကဝယ်ဟော sorry Google ကဝယ်လိုက်ပြီပေါ့နော်အရင်တော့ blogger ပေါ့ဆိုတော့ဒီမှာလည်း blog site တွေအများကြီးလုပ်လို့ရတယ်ကိုကပတ်စံမတတ်နိုင်သေးလို့ဒါမှမဝယ်ချင်းသေးဘူးဆိုလို့ရှိရင်လည်းဒီမှာ free တုံးလို့ရတယ်ဟိုတုံးလို့ရတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်ဆိုတော့အဲ့ဒါတွေ information တွေလောက်ကြမယ်ဆိုလို့ရှိရင်ဟိုကိုနိုင်ကိုဟိုပါပေါ့ပြည်နယ်ကိုလာခြင်းတဲ့လူတွေက information ရပြီးမှကျွန်တော်ဆက်သွယ်ပြီးမှဟိုလာနိုင်မယ်ဆိုတော့အဲ့ဒီဟာကို Facebook အပေါ်မှာပဲဟိုပါပေါ့ Facebook အပေါ်မှာပဲ information တွေမထားဘဲနဲ့ copy တခုကိုခုနလိုဟာမျိုးတွေfree ရတဲ့ site ဒီမှာလဲထားကြပါဆိုတဲ့ဟာကိုလဲကျွန်တော်ဟိုတစ်ချက်ပြောခြင်းတယ်အဲနောက်တစ်ခုကတော့ခုန cyber security နဲ့ပတ်သက်တဲ့ဟာပေါ့နော် cyber security နဲ့ပတ်သက်တဲ့ဟာလေးတွေက online မှာလဲချက်လက်တွေအများကြီးရှိပါတယ်နောက်ဟိုเสียก็อตายอตายမြုပ်လုံးမှားမိတယ်နဲเสียอตายနည်းနည်းပိတ်ထားတယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါ sorry ဟုတ်ဆိုတော့ဒီ Facebook account သူတို့ website လည်းရှိပါတယ်website ကိုသွားခြင်းတယ်ဆိုရင် about ကိုသွားလိုက်ရင် okay cyber beacon ဆိုတဲ့ website လည်းရှိတယ်ဒါဟို Facebook မှာတခါတည်းသွားခြင်းတယ် share လုပ်ခြင်းတယ်ဆိုလို့ရှင်လည်းဒီမှာသွားလို့ရတယ်ဆိုတော့ cyber beacon ကကြတော့ cyber security နဲ့ပတ်သက်တဲ့တတိထားစရာတွေပေါ့ဟိုမှာအခုဆိုလို့ရှိရင်ငွေညစ်တဲ့ကိစ္စတွေဖြစ်တယ်เนาะကိုယ့်ရဲ့ပုံတွေကိုဟိုကိုယ့်ရဲ့ပုံတွေကိုတနည်းအားမှာတင်မယ်ပြန်ဖြတ်ခိုင်းခြင်းတယ်ဆိုလို့ရှိရင်ဘလောက်ပေးပေါ့ဘလောက်လွယ်ပေးပေါ့เนาะနောက်ဆရာမနေ့ကဟိုခုနကပြောတဲ့လက်ဆောင်ပစ္စည်းပို့ထားတယ်အဲ့ဒါလေးကိုဟိုထုတ်ဖို့အတွက်ကိုဘလောက်ဟ
โอ้งูรวยไปบ่อะไรเลยจันโอ้เลยฟงเสกขายบาร์เลยจันโอ้เลยดิลุมิวกูเลยส่งยาทาร์เลยอ่ะเท่มางูดีดอลลาร์ดีปาร์เลยบ้านยาสมัยเลยจันโอ้เลยตุรุปโยเลยเดออ่ะดีฮาร์เลยจันโอ้ตีเดอขมยาฟงนั่นมาเลยมาทาร์เลยโอ้จันโอ้โอ้ตัวว่าบ่อเทเลคอมดีกูเมย์บีมาขมยาไปตุเลสุดเลยเอาไล่ขายไม่บ้านยาโยเลยเดอตุรุตัวมาขอรอบ่เนาะสุดอ่ะอะไรอ่ะบาร์เลยบ้าจังบลูพี่ด่าเลยสุดเลยดีมาตัวคอมิกบ่เลยจันโอ้ยุบยาการ์ตูนเนี่ยตัวลูกทาร่าอีสิเนี่ยโซดีไซบาร์เบเกนสุดเลยฮาลีโอไล่ลูกทาร์เมย์โซลูชันตัวอัติเตนเนี่ยขารายมาดีมาจิลุยาบาร์เลยดาวดาวโซลูชันเนาะมีมือชีเลยวะเนาะดาวเราดาเฟซบุ๊กบอมาตัวลูกชามูรีเตนฮาร์เลยฮะแล้วตัวเย่เว็บไซต์เลยสิเนี่ยอะไรเราไซบาร์เบเกน .org บ่เลยอาดีมาจีเมื่อสมัยมาลูเล่พัลลุยาร์เลยเองเลยลูเล่พัลลุยาร์เลยนักการ์ตูนเนี่ยสุดเลยหามาตัวจีไลเมื่อสูรุษินดีย้ายไปตัวรูลูกทายสิเลยอาดีมาส่วนฟิชชิงสแกมสุดาบ่นักฟิชชิงสแกมสุดาบาลเลยสุดเลยจีลุยาร์เลยนักเซ็กซ์โตชันบ่นักเซ็กซ์โตชันทำได้อาทิตย์บ่เลยนักจันโอรันซัมเวลสุดเลยหารีเลยสิเลยรันซัมเวลสุดาเราหงุดหงิดบ่นักดีว่าบ่หันซาวบีมาเสตัวแบงก์แกมโบซาแบงก์อาบาสุมาซาปูรารีฟงเสตัวรารีเลือดเดียวเดียวตัวเย่พาสเวิร์ดดีปีขายนามยูรีบ่เนาะแล้วพาสเวิร์ดสุอาบาเล่จะบาจังพาสเวิร์ดดูได้พาสเวิร์ดดีกูอ่ะก้าวแต่เช้าก้าวนี่มาอุมากูเย่จีมี่กูเย่เฟซบุ๊กแต่เช้าก้าวนี่มาดูได้พาสเวิร์ดบาจังมาต้องเต้นทะเลบ่เนาะแล้วprivacy สุดเลยหายไปเลยแล้ว business email compromise เลือดได้คุณอาเซียเล่ไม่ได้บ่เนาะกูเย่อีเมลเนี่ยสินตูลบีมาแต่ชาลูดีกูซาปูนะเดี๋ยวกูหันซาวบีมาว่าลบด่าเดี๋ยวจันโอเชนวินจีเล็กขยันอะไรบ่เนาะตู้เย่ว่านี่บีมาเฟซบุ๊กอ่ะก้าวนี่บีมาหุยเล็กชี้ด่าบ่ยะจะอะไรมีรีลูเดียวเย่ก้าวแฮกลบด่าทั้งหมดเลยแฮกต้องมาลบปงเซนตูลบีมาโอ้ลูดีกูพยายามนะบ่กูลาได้หายเลยสิเดี๋ยวซีบีแบนด์โอ้กัมบอซาแบนด์นี่บีมาซาปูบาร์เรสุมาลาร์เรขมยาแบงก์อ่ะก็อันนี้งูรีทุกตัวนี่เลยขมยาไม่เข้าบูสุนเช่นเช่นพาสเวิร์ดยังบาสุมาซาดียี่เลยบ่เนาะชี้ไล่ด่านเนี่ยดีออฟฟิเชียลเลตาลูปงจะมีเว้ยโฟนนัมเบอร์เด็กก็อาซาอารมณ์เส้นดวงลูกทาร์เรบาลีเว้ยกูเอเลสุโรโอ้ตู้เย่อีเมลเลยสามาพี่พี่ตู้เย่ดอมเมนบ่เลยดอมเมนเลยสามาโอ้ตะลุงปูตัวละมา M เนี่ยมา W ผิดตามอยู่ป่ะเนาะมาตัวเรา Gmail ဆိုတဲ့နေရာမှာ Gmail G M A I L ဆိုတဲ့နေရာမှာ G W A I L စသဖြင့်ပေါ့လေစင်တူယူမာအဲ့လိုမျိုးအကောင့်တွေလုပ်ပြီးမှအဲ့လိုလိမ်တဲ့ဟာတွေရှိတယ်ဆိုတော့အဲ့ဒါဒီဘာတွေလဲဆိုတဲ့ဟာတော့ကျွန်တော်ဒီမှာတစ်ဆက်တည်းပြောလို့ရှိရင်တော့ဟိုတနိုင်နိုင်နိုင်ကြာသွားလိမ့်မယ်ဆိုတော့ဒီမှာရှာဆန်မတို့ကဒီ cyberbaking.org ကိုသွားပြီးမှခုန cyber လုံခြုံရေးနဲ့ပတ်သက်တဲ့တီးတင့်တိအတဲ့အရာဒီကိုအဲ့မှာမြန်မာလိုရုပ်ပြနေပေါ့နော်။ဥမာကျွန်တော်တခုဖွင့်ပြလိုက်မယ်။အာကောမစ်ပေါ့လေရုပ်ပြအာကာတွန်းကာတွန်းရုပ်ပြနေဒီလိုမျိုးလေးစိတ်ဝင်စားဖွယ်ရသူတို့လုပ်ထားတယ်။နော်။အဲသူတပုတ်တပုတ်ကတော့ဟိုပါပေါ့ရုပ်ပြ5 5ကွက်6ကွက်လောက်ပါပဲ။ဒါအဲ့ဒါလေးတွေလည်းဟိုဟာလုပ်လို့ရတယ်။ဖတ်လို့ရတယ်။ပြီးရင်ကိုယ့်ရဲ့အဖွဲ့အထဲမှာတငယ်ချင်းတွေကိုလည်း share လုပ်လို့ရပါတယ်ဒီဒီကနေတော့ direct share လုပ်လို့မရဘူးဟာသူတို့ရဲ့ Facebook account ကနေသွားမယ်ဆိုရင် cyber baking ဆိုတဲ့ဟာအောက်မှာဓာတ်ပုံတွေရှိတယ်ညသူတို့ခါတိုင်းတင်တဲ့ဟာပေါ့ post တွေရှိတယ်အဲ့ဒီကနေပြီးမှတခြားလူတွေတခြားဖွဲ့တွေကိုလည်း sharing လုပ်လို့ရပါတယ်ဆိုတော့ဒီဟာကတော့ကျွန်တော်ဟာပေါ့ဒီတနိုင်တွေမှာ sharing လုပ်လို့ရတဲ့ဟာလေးပေါ့နော်တော့နောက်ထပ်လေးလာစရာတွေအများကြီးရှိပါတယ်ကျွန်တော်တို့ကျွန်တော်ကတော့ဒီ cyber လုံခြုံရေးနဲ့ပတ်သက်တာ digital literacy နဲ့ပတ်သက်တာအဲ့လိုမျိုးကျွန်တော်လောက်တာတော့15နှစ်လောက်တော့ရှိသွားပြီကျွန်တော်လည်းတခြားလူတွေကိုဟောပေါ့ listen ကမ်းကျင်တယ်သင်ပေးကျင်တယ်သူတို့လည်းအဲ့လိုမျိုးပေါ့နော်တခြားလူတွေကိုကူညီနိုင်တဲ့လူတွေကိုဖြစ်စေကျင်ပါတယ်ဆိုတော့ဒီနေ့ဆွေးနွေးပွဲကိုနားထောင်တဲ့လူတွေကလည်းစိတ်ဝင်စားတယ်ဒီ cyber လုံခြုံရေးကိစ္စဒီ digitalလုံးကြုံကြီးကိစ္စတွေစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ကျွန်တော်ဆက်သွယ်လို့ရတယ်ဟိုလေ့လာစရာတွေဖတ်စရာစာတွေနောက်ကြည့်စရာဟိုပါပေါ့ဇလန်းတွေပေါ့နော်ကျွန်တော်မှအများကြီးရှိပါတယ်အဲ့ဒါကြီးကျွန်တော် sharing လုပ်ပေးလို့ရပါတယ်သူတို့ကိုလည်းဟိုလုပ်တဲ့ချိန်မှာ mentoring ပေါ့လေသူတို့ကိုကူညီပေးလို့ရပါတယ်ဆိုတော့ကျွန်တော်ဟိုပါပေါ့ဟို welcome ပါလို့နော်အဲ့တော့ဒီကျွန်တော်ရဲ့ဒီဆွေးနွေးတဲ့ဟာလေးတော့ဒီမှာပဲကျွန်တော်
ဟိုခဏရက်လိုက်ပါမယ်ဆိုတော့ sorry ပါကျွန်တော်ချိန်အများကြီးယူသွားလို့ကိုအန်ဒရူးဟိုပြောကြရရှိလို့ရှင်ပြောလို့ရပါပြီအာဒီစုတင်ပါတယ်ကျွန်တော်ကလေဟိုကိုမိုက်ကယ်နဲ့ဒါဟိုဆမ်မိုက်ကယ်နဲ့ဒါကျွန်တော်ကဟိုတွဲတာတွဲနေတာလေဟိုဘာလဲအများကြီးဒီဟာလောက် level ဟိုကျွန်တော်တို့ကဟိုအနည်းမဖြစ်ဘူးလေအဲ့တော့ဟိုဆရာမိုက်ကယ်နဲ့ဆိုရင်လည်းပဲကျွန်တော်တောက်လျှောက်မလုပ်တာဒီအထီတောင်ကျွန်တော်မရောက်ဖြစ်ခဲ့ပါဘူးဆိုတော့ဒီမှာနားထောင်နေတဲ့ဖွဲ့တွေတချင်းလန်ပို့ကစီစဉ်သူတွေလည်းပဲဟိုအများကြီးကျေးဇူးတင်ရမှာပါဆိုတော့ဟိုကျွန်တော်ကလေအခုကလေဆရာဟိုဆပ်ပွဲဟိုကျွန်တော်တို့ဟိုဘာလဲအပိတ်ဘက်ကိုသွားရမလားဟုတ်တယ်ဟုတ်တယ်အော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်ဟိုဟိုအဲ့ဘက်ကိုပဲအဲ့ကျွန်တော်ဖြည့်စရာတော့မရှိပါဘူးโอเคพี่เสี่ยไม่ใช่เนาะนอกซุงเสี่ยเราปโยท่าได้ที่มาอัจฉ่อเลยบ่นี่ဟုတ်อ่าเนี่ยเลขกูเนี่ยสะลงตะคาเท่ปโยไปบ่ဟုတ်โอเคป่ะอ่ะสู้จนไมค์ผ่นทาไปแล้วสอเสร็จเปล่าไล่มาเลยนะดีคาတော့สรุปโหทุกๆจ๊ะๆတော့ပြောเสียไม่ရှိဘူးだแม้คุณน่ะดีโหเสี่ยไมเคิลเนี่ยซื้อนี้ตั้วได้ประมาณเราดูดิ fact checking โหลหาမျိုးเราโหဒီဘက်มาลงနိုင်มั้ยဆိုလို့ရှင်ကျွန်တော်โหအဲ့ဒါတော့ကျွန်တော်အများကြီးဟိုတင့်တော်မယ်လို့ထင်တယ်ဘာလို့လဲဆိုတော့တခုတော့ဟိုကျွန်တော်တို့မှ challenges ရှိမှာ ਉਹ တော့ကျွန်တော်တတိထားဖို့လို့မယ်ဆိုတော့ကျွန်တော်တို့ဘာသာစကားကဟိုအများနားလည်နိုင်တဲ့ကျွန်တော်တို့လူများစုနားလည်နိုင်တဲ့ဘာသာစကားကျွန်တော်လေ့လာတဲ့လောက်ဆိုကျွန်တော်ချင်းမှာ6မျိုးလောက်ရှိတယ်ပေါ့နော်ဆိုတော့6မျိုးလောက်ကိုကျွန်တော်ခြုံအောင်လုပ်နိုင်နေဆိုရင်တော့ဒါဟိုတော်တော်လေးကျေပြန့်သွားမယ်ပေါ့နော်ဆိုတော့အဲ့ဒါလေးတခုရှိမယ်ဆိုတော့အဲ့ဒါကိုကျွန်တော်ဟိုဟိုအားပေးခြင်းတယ်ပြောနောက်တစ်ခုအနေနဲ့ကြတော့ဟိုခုနလည်းပဲဆွေးနွေးကြတယ်လူငယ်တွေဟိုလူငယ်တွေကလူငယ်တွေအတွက်ဒီချိန်ကကျွန်တော်တို့အတွက်အခွင့်အလမ်းအရန်ကောင်းတဲ့လောက်ကျွန်တော်တို့မှာစိန်ခေါ်မှုအရန်ကြီးတယ်ဆိုတဲ့ဥစ္စာကိုကျွန်တော်ပြောချင်တယ်ဆိုတော့အခွင့်အလမ်းအရန်ကောင်းတဲ့စိန်ခေါ်မှုအရန်ကြီးတယ်စိန်ခေါ်မှုကြီးတဲ့ပမာဏအလျောက်ကိုကျွန်တော်တို့ဟိုအခွင့်အလမ်းကလည်းကောင်းတယ်ဆိုတော့အဲ့ဒီနှစ်ခုရဲ့အကျိုးစားကြီးပါတယ်ဆိုတော့ဟိုအဲ့မှာကကျွန်တော်ဒီကာလမှာကျွန်တော် online ကိုပဲအခြေပြုပြီးတော့မှအလုပ်လုပ်နေရတာဖြစ်တဲ့အတွက်ကျွန်တော်တို့ online မှာကလူတိုင်းကဟိုတို့ပြောခွင့်မရတဲ့ကိစ္စတွေပြီးရခါကျတော့တို့ဒီကျွန်တော်တို့ဒီဆွေးနွေးပွဲတွေမှာကျွန်တော်ပြောဖို့အတွက်ကျွန်တော်တို့တောက်လျှောက်ဖိတ်ခံရတဲ့လူတွေဒီကျွန်တော် online ပေါ်ရောက်လာပါတယ်အဲ့တော့ခါကျတော့ကိုယ်မှရှိနေတဲ့ဒီဟို network တွေမှာကျွန်တော်တို့တိတ်စာလေ့လာပါကျွန်တော်တို့ဒီလိုမျိုး talk show တွေမှာဟိုကျွန်တော်တို့ပါဝင်ဖို့ဟိုအများကြီးတိုက်တွန်းခြင်းနဲ့ပြီးတော့နောက်တစ်ခုကကျတော့ဒီခုနစိန်ခေါ်မှုဆိုတဲ့ကိစ္စမှာဒီကမှုစကိစ္စမှာဒီခုနကိုဗစ်ကာလမှာကျွန်တော်ကြည့်လိုက်တယ်ဆမ်မိုက်ကယ်တို့လည်းကျွန်တော်တောက်လျှောက်ဆွေးနွေးဖြစ်တာကပါရှိလဲဆိုတော့ကိုဗစ်ကာလမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဟိုလော့ကဒေါင်းဆိုတဲ့အခါကျတော့လော့ကဒေါင်းဆိုလို့ပြောတယ်ဒါပေမဲ့ကျွန်တော်တို့နေ့တူကစားတောက်နေရတဲ့စားတောက်ကုန်တွေဒီကျွန်တော်တောက်လျှောက်ရောင်းချနေရဆဲပဲအဲ့တော့ဒါတွေဒီတောက်လျှောက်သွားနေတယ်ပြီးကုမ္ပဏီလုပ်ငန်းတွေလည်းရက်တက်မသွားဘူးဒါပေမဲ့အရင်တော့အယောက်တရာလုပ်တဲ့ဥစ္စာကိုကျွန်တော် 15 hours 50% လို့ 25% လို့ short ချလိုက်တာတွေရှိတယ်ဟိုရန်ကုန်မှာဆိုကျွန်တော်မိတ်ဆွေကျွန်တော်ဟိုရဲ့ဦးလေးတွေရှိရဲသူတို့ဆိုရင်ဒါခုနကဒီ NOC လောက်ပါပဲလေဟိုဒီ telecommunication နဲ့ telecommunication နဲ့ပတ်သက်တဲ့ company မှာသူတို့လုပ်နေတာအဲ့တော့အရင်တော့ဆိုလို့ရှိရင်သူတို့ကလုံးဝနေမလားညမှာအားပဲဒါပေမဲ့အခု covid ကာလမှာသူတို့ဒီ network တွေကိုလည်းပဲဟို stable ဖြစ်အောင်ထိန်းနိုင်တယ်တစ်ချိန်တည်းမှာလည်းပဲဟိုဒီ workload ကိုလည်းပဲသူတို့ short ချနိုင်တယ်အဲ့တော့ဟိုကျွန်တော်သားတတိယောက်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုတွေးမလဲအဲ့တော့တတိယောက်ဆိုလို့ရှိရင်ကျွန်တော်ကဟို quality ရှိနဲ့များများဟိုဒီ online ပေါ်နေများများလုပ်နိုင်တဲ့လူကိုကျွန်တော်ခေါ်ထားမှာပဲအဲ့တော့အဲ့အတွက် cost ကိုကျွန်တော်ဟိုဘယ်လဲဟိုဘာမှမလုပ်ပဲနဲ့10ယောက်လောက်ထားတဲ့ cost ကိုကျွန်တော်အတူပဲပေးလိုက်ပြောမှာဟို5ယောက်စာ cost ကိုကျွန်တော်ပေးမယ်ဆိုသူတက်လည်းအရင်များတော့ပြီအဲ့တော့ခုန10ယောက်စာဟိုခုန9ယောက်ကိုလည်းပဲကျွန်တော်ချုပ်ထားပေးသားဖြစ်တော့ပြီအဲ့တော့ခါကျတော့ဟို cost ကိုကျွန်တော်အနည်းဆုံးဖြစ်အောင်ကျွန်တော်လုပ်တာတာနဲ့အမြခုန quality ဘိုင်းကိုကျွန်တော်အရင်ဆောင်ပေးလာရပြီအဲ့တော့ခါကြတော့ဒီ quality ဘိုင်းကိုကျွန်တော်အရင်ဆောင်ပေးလာရတဲ့ခါကြတော့ခင်ဗျားမှာတကယ်ဟိုကိုမဘလောက်ထိဟိုကောင်းမွန်တဲ့ quality ရှိနေပြီလဲကိုမတကယ်ဟိုဟာဘယ်လဲဟို resourceful skillful ဖြစ်နေပြီလားဆိုတော့အဲ့ဒါမျိုးကိုကျွန်တော်တို့ဒီကာလမှာကျွန်တော် online ကနေအများကြီးရှိတဲ့အတွက်ဒါတွေကျွန်တော် build up ထားဖို့လိုအပ်တယ်ဆိုတော့ကိုယ့်ရဲ့ဟို capacity ကိုလည်းပဲကျွန်တော် build up လုပ်ဖို့လိုကိုယ့် level ကိုလည်းပဲကျွန်တော် online မှာလည်းပဲဒါတော်နေသူ marketing ကျွန်တော်လုပ်ဖို့လည်းလိုတယ်အဲ့တော့ဒီကာလကကျွန်တော်ခုနပြောတဲ့ဟာကိုပြန်ချုပ်ရရင်ဒီကာလကကျွန်တော်စိန်ခေါ်မှုအရင်များတယ်လို့အဲ့ဒီအခွင့်အရေးတအားများပါတယ်ဆိုတော့အဲ့ဟာကိုကျွန်တော်တို့ Facebook ပေါ်ကနေခုနဟို online ဒီတခြား blog တွေကနေကျွန်တော်ရှာပြောမှကျွန်တော်ဟိုလူငယ်တွေအနေနဲ့ကျွန်တော်ရဲ့ပညာတွေဖြည့်ထားလို့ရပါတယ်ပြီးတော့ဒီ cyber security ကိုကျွန်တော်ဟိုအထူးသဖြင့်ကျွန်တော်ဒါကိုဆွေးနွေးသွားတာဖြစ်တဲ့အတွက်ဟိုကိုမိုက်ကယ်လည်းအများကြီးပြောသွားပြီဒါပေမဲ့
ကိုကျွန်တော်ကိုရိုင်းအဆစပါပဲကျွန်တော်ဒီနောက်ပိုင်းမှာအရန်တတိထားပါတယ်အဲ့တော့ Facebook ပေါ်မှာကျွန်တော်တို့ကစာတစ်ကြောင်းတင်လိုက်တယ်ကျွန်တော်တို့ရဲ့လက်ရှိဟိုကြုံတွေ့နေရတဲ့မိသားစုတော်အဲမှာတော်လည်းကောင်းဒါမှမဟုတ်အလုပ်အဲမှာတော်လည်းကောင်းကျွန်တော်ကြုံတွေ့လာရတယ်အဲ့ဒီကိစ္စတခုဒါမှမဟုတ်ကျွန်တော်တို့လမ်းပေါ်မှာဖြတ်သွားတဲ့လူတယောက်ကိုကြည့်ပြီးတော့မှကျွန်တော်တို့ကစာတစ်ကြောင်းကောက်ရေးလိုက်တယ်ဒါပေမဲ့ဟိုနောက်မှာရှိနေတဲ့ကိုယ့်ရဲ့ organization ဒါမှမဟုတ်ရင်ကိုယ်နဲ့ပတ်သက်နေတဲ့လူမှုဖွဲ့စည်းဒါမှမဟုတ်ကိုယ့်ရဲ့မိသားစုအဲ့မှာကဟိုသူဘာကိုပြောတာလည်းမသိဘူးဆိုပြီးတော့မှအဲ့စာတောင်းအကြောင်းတစ်ကြောင်းပေါ်မှာသူတို့မှာတအားဝေဝါးတဲ့ကိစ္စတွေရှိပါတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒါဟိုကဒါကဟိုကြီးမားတဲ့ statement မဟုတ်တဲ့အတွက်ဒါဒီမတင်လိုက်တဲ့အတွက်ကိုယ်မှကျွန်တော်တို့ဘလောက်ထိခိုက်သွားလဲမအောင်မထိခိုက်ပါဘူးအဲ့တော့မထိခိုက်ဘူးဆိုတဲ့အခါကျတော့ဒါတွေကိုကျွန်တော်ရှော့ချနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကဟိုကိုကနေမှပြန်ပြောမှအများကြီးလုပ်လို့ရတဲ့အပိုင်းရှိပါတယ်ဆိုတော့ဒီ fact checking မှာလည်း fact checking မှာကြာရင်လည်းပဲသူဘာပြောတယ်လဲဆိုတော့အထူးသဖြင့်ကျွန်တော်တို့တဲ့င်းအချက်လက်ကိုခိုင်မာတဲ့တဲ့င်းအချက်လက်တွေကိုပဲကျွန်တော်တို့ကြည့်ဖို့ဆိုတဲ့ကိစ္စတွေပါပါတယ်ပြီးတော့ခါကျတော့ဒီဟိုတိကျတဲ့တဲ့င်းတွေကိုကျွန်တော်ပြန်လေ့လာဖို့ဆိုတာပါပါတယ်တ мян မနည်းရဆိုလို့ရှိရင်ဒီ US မှာဖြစ်နေတဲ့ဒီလက်ရှိဖြစ်နေတဲ့လူပြိုလူမဲကိစ္စဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ကျွန်တော်လည်းပဲပြန်ပြီးလေ့လာတယ်အဲ့တော့အဲ့မှာကရဲတွေကဟိုဒုတစ်ဖက်ထောက်ပြောမှသူတို့လုပ်တယ်တကယ်တမ်းတော့သူကဒါဆန္ဒပြတဲ့လူထောက်ခံတယ်ဆိုပြောမှဟိုဘလူးမတ်ကြာထားတဲ့တဲ့င်းဌာနတွေကိုရိုင်းတော့မှတက်လာတာရှိတယ်ဒါပေမဲ့တကယ်ကသူရဲ့ history ဒီဟိုကျွန်တော်လူပြူလူမြဲခွဲခြားမှုကိုလက်မခံဘူးသူတို့ဒီဟိုလူသားတိုင်းကိုဒါလူသားတိုင်းလိုပဲဆက်ဆံနေဆိုတဲ့ဟာကိုပြတဲ့အနေနဲ့ဒုတစ်ဖက်ထောက်တယ်ဆိုတဲ့ကိစ္စကဒါကသူ့ရဲ့တမိုင်းကြောင်းရှိတယ်ပေါ့ဆိုတော့အဆအဆအဲ့လိုဟာမျိုးလေးတွေကျွန်တော်တို့ကဟိုတတိထားရလိမ့်မယ်ဆိုတော့အထူးသဖြင့်ဒီ media တွေကျွန်တော် media kit social media kit virtual life kit မှာကကျွန်တော်တို့မပြောဖြစ်ခဲ့တဲ့ကျွန်တော်အပြင်မှာမျက်နှာညှိုးနေရင်ခင်ဗျားပါဖြစ်တာလဲဆိုပြီးဘေးကလူကမေးနိုင်တယ်ဒါပေမဲ့ကျွန်တော်အပေါ်မှာ status တင်လိုက်တယ်အောက်မှာဟိုသူ့ကိုသူမလုံတဲ့လူတယောက်ကကျွန်တော်တို့ဘယ်လိုမျိုးမေးပါလဲဒါဆိုဒါမှမဟုတ်သူ့ရင်ထဲမှာတိန်းထားမှလားကျွန်တော်အယံခက်တယ်ဆိုတဲ့အခါကျတော့အဲ့ဒါလေးရန်တတိထားဖို့ကောင်းပါတယ်အဲ့တော့ဟိုအားလုံးဟိုပြန်ချုပ်ပါမယ်ဆိုတော့ဒီကာလဒီလူငယ်များအတွက်လူတိုင်းအတွက်ဟိုစိန်ခေါ်မှုများတဲ့လောက်အခွင့်အလမ်းအများကြီးရှိပါတယ်အဲ့အခွင့်အလမ်းတွေကိုအဲ့စိန်ခေါ်မှုတွေကိုကျွန်တော်အခွင့်အလမ်းအဖြစ်ပြောင်းနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ဟိုရည်ရှိမှအများကြီးကောင်းပါတယ်ပြီးတော့ခုနတည်င်းအမားနဲ့ပတ်သက်ပြီးတော့မှကိုကိုတိုင်ကဟိုတည်င်းအမားကိုရှယ်မိတဲ့သူဖြန့်ဝေတဲ့သူမဖြစ်စေဖို့အတွက်ကကျွန်တော်တည်င်းတစ်ခုအပေါ်မှာကျွန်တော် emotion မထားဘဲနဲ့ဒီဟာကိုသိချဖတ်ပြီးတော့မှဒါကိုပြန် share ခြင်းအပြင်ကျွန်တော်တို့ဒီဟာကိုပြန်ပြောမှ career မဖြစ်ဖို့ကျွန်တော်လုပ်နိုင်ပါတယ်ဆိုတာလေကျွန်တော်ပြောချင်ပါတယ်တချင်းလင်း post ကျေးဇူးတင်ပါတယ်ခုလိုမျိုးဟိုဘယ်လဲဟိုဖိတ်ကြားပေးတဲ့တော့ပေါ့နော်โอเคပါအားလုံးလဲထိုင်နေရတာနည်းနည်းညောင်းလာပြီဆိုတော့ဗောနော်ဆိုအပိတ်လေးလဲပိတ်တဲ့အချိန်လဲရောက်လာပြီဆိုတော့ကျွန်တော်တချင်းလေးတပုံးတယ်ဗောနော်ဟိုပိတ်ချင်ပါတယ်လို့ဆိုတော့အဲ့ဒါတော့ကိုဗစ်အားလုံးကြားနားဝအောင်ကြားထားပြီးသားတချင်းလေးဖြစ်ပါတယ်ဆိုတော့ကျွန်တော်ကိုဗစ်ကာလအခုလဲကိုဗစ်ကာလဗောလေကျွန်တော်ရှေ့ဆက်မှာလဲကိုဗစ်က HIV AIDS လို့ပဲအတူတူနေရမဲ့အတူတူအခုကျွန်တော် misinformation တို့ disinformation တို့ malinformation လို့ဟာမျိုးဒီတင်အမှားတွေကိုနည်းအောင်ပေါ့နော်ဟိုသူအရောက်ချင်းစီလှုပ်ဖို့ကတော့ကျွန်တော်ဟို margin ဒါတော့ covid ကာလမှာ covid ကိုဟိုရှောင်နိုင်ဖို့ covid ကနေလွတ်ရောဂါကနေလွတ်ဖို့အတွက်ကအဓိကကျွန်တော်ဟိုလက်ဆေးဖို့ဖြစ်ပါတယ်ဆိုတော့လက်ကိုခဏခဏဆေးရမယ်ဆေးတဲ့ချိန်မှာလည်းဟိုပေါ့တီတီမီမီပေါ့နော်စက္ကန့်20အနည်းဆုံးဆေးရမယ်စက္ကန့်20ဆိုတာအချိန်မဟုတ်ပါဘူးကျွန်တော်ဆက်ပြာကျွန်တော်တို့ဆက်ပြာမှာပါတဲ့ detergent powder ပေါ့လေဒီ detergent powder ကနေပြီးမှ covid covid ပိုးပေါ့ virus ပိုးနဲ့ထိတဲ့အချိန်မှာစက္ကန့်20မှာ covid ရဲ့အပြင်မှာရှိတဲ့ protein တွေကဟိုပြုတ်ကွဲပါတယ်စက္ကန့်20မကြာဘူးဟိုဆက်ပြာနဲ့တော့ဆေးတယ်စက္ကန့်20မကြာဘူးဆိုရင်အဲ့ပိုးကမတည်ပါဘူးပေါ့နော်အဲ့ဒါကြောင့်misinformation ဒီကိုတိုက်ဖြတ်တဲ့နေရာမှာလဲကိုတွေ့တဲ့post တစ်ခုတင်းတစ်ခုကိုအနည်းဆုံးစက္ကန့်20စဉ်းစားပါပေါ့နော်ဆိုတော့ဟိုလက်ကိုဆေးရင်းနဲ့မမိသွားအောင်စက္ကန့်20စဉ်းစားပြီးမှဒီတင်းအမားကဒါမဟုတ်ဒီတင်းကကျွန်တော် share လုပ်တင်တလားဒီတင်းကိုသူများကိုပြောတင်တလားဆိုတဲ့ဟာမပြောခင်မှာစက္ကန့်20စဉ်းစားပါတော့ပေါ့နော်အများကြီးမဟုတ်ပါဘူးစက္ကန့်20မှာဒီတင်းကပြောလိုက်လို့ရှိရင်ဘသူအကျိုးရှိမလဲမပြောလိုက်ရင်တော့ဘယ်သူအကျိုးရှိမလဲဆိုအဲ့မှာချိန်ဆပြီးမှမပြောတာပိုကောင်းတာဖြစ်ဖြစ်အဆုံးဖြတ်လို့ရအောင်ပါเนาะဆိုတော့ကျွန်တော်ကိုဗစ်ကာလတည်းဖြစ်တဲ့အတွက်ကြောင့်ဒီတချင်းလေးကိုနားခဏလေးပေါ့เนาะ relax လုပ်ရင်းနဲ့နားထောင်ကြည့်ပါကျွန်တော် master phone လည်းမမေ့ပါနဲ့ social distance အဆင့်ကိုလည်းမမေ့ပါနဲ့လို့မှာကြပါတယ်
เสียดีวิดีโอก็รอเพลย์ลุยอะแม่ที่อัตายก็จะรอเพลย์มาลาวขึ้นนี่ละฮัลโหลนี่ละสปอร์ตมาเปย์อยู่ที่นี่อัจฉริยะดีไวซ์ก็เนี่ยพรีมาเป็นจีลุยอะที่นี่ฮาวบีฮาวบีนี่เดี๋ยวเชิญนะเซฟเบียวไปบ้างสิบปีละใช่ไหมเก็บเบียวมาละเอาไปยาลงที่นี่เดี๋ยวจะน้องดีจะรู้ดีเตรียมมีเรียกของสีนี่เนี่ยดีจะมีมาปีมาจะรอเล่าทำมันมีอยู่ทุกเวลาเลยช่วยที่เช่นปีเนี่ยมาลงในมือสุขสินเนาะไอ้ฮาริวโรจะน้องรู้ไหวไม่รอลงกองเลยวะแต่จะน้องละดีไม่ได้มาชี้เลยดีขนาดเลยทั้งหมดอตายก้าพอบาว่าตีแต่งหลานนี่ละลูกโอเคยาละยาเลยยาเลยโอเคอะไรนี่คุณอาเปล่าเลยที่จุนารุที่ตรีมีเดียกองเสียนี่เนี่ยปลุกมีลูกติ้งเลยว่าจุนชิมจีเนี่ยโอ้ยทีมยามาเนี่ยงานนี้เนี่ยสูงชิ้นทุกคนเลยทำมันมีได้ไปในงานชีเดียวสูงโอ้โหชิ้นปีเนี่ยนี่ก็โอ้ตะเกลุลงในเมื่อนี่ทำอยู่ก็จะลังยองชาบีรอที่ก็ที่ชิ้นปีเนี่ยตัวเทมาบอกจุดที่ตรงมีเดียกองสีเดียวลงในเมื่อส่วนนี้โอ้จุดรูปแค่กันเลยแต่ไม่ได้ใช้ใช้จุดอาร์วีตรงฐานนี้เนี่ยเรียกว่าไวมิโรเลยโอ้ไอเดียนี้ชีเดียวบอกสูงโอ้ตะเชนเลนโพสเลยคือป้าบีสูงโอ้ตัวมีจุดรูปที่ชิมปีมาชีเดอร์มีเดียร์ยาส์เฮ้ยฮัลโหลโอ้เสียทั้งหมดพี่เราหน้าลีเลยจังหวะที่ชิมปีมาซูงกันเนี่ยเซปิโร่ส่วนหนึ่งมั้ยเลยโอ้เอร่าเสียตัดตรงเลยเอร่าพี่นี่ละชีเดสโร่ดิลูนเบจังหวะยี่ชิมโร่ปีตัวเหรอเนาะทีนี้เนี่ยตัวเจ้ารู้ที่ก็เสียไมเคิลสันตันเนี่ยเสียนรูตัดตรงผมมาทุกที่อยู่ที่สิบาร์เลยทีนี้เจ้ารู้ส่วนนี้แล้วหากาตเก็บกูแต่งผู้สิบปีรู้เจ้ารู้ชิ้นลูมิโอจ้าที่มาได้ปีรู้มาเปลี่ยวพี่เจ้าคอนเซนเลดี้พี่ดาวน์เนาะทุกเซนเลดี้พี่เจ้าที่มาได้ยูเดลูอาลงว่าเลยไม่ชินอะไรไม่จีสิไม่รู้ที่ไหนได้ไหมเจ้ารู้ชิ้นกันตัดจังบ่เนาะทีนี้เนี่ยรู้ลูเบียทามิจูโรดีเซียสไมเคิลส่วนดอกมีเดียดีเวลลอปเมนต์อินิชิเอทีฟฟันจูเอ็มดีไอเอฟไอทีคอนซัลเทนต์เซียจีพีปาร์เรตัวตุสัลบรีโซเชียลเอ็นเตอร์ไพรส์เล่าไปว่าว่าอุดีกูไปเล่าหนึ่งละตัวอย่างเลยพี่โอ้ยังมาในงานมานี่เป็นยังไปใส่ยังมารอแต่กินามิจิเร่พันธียามาเลตัวฟอร์มัลโปรแกรมมันจะเล่าพูดเลยเสียเลยพี่ดาวน์เนาะจู่ๆดีชิมปีนี้ไอทีไปมาเราทักเก็กูอากูยาเลยพวกกูพี่ปาร์เลยทีนี้เนี่ยมาจู่ๆเสียไม่กี่จู่ๆไปยาเลยตัวเล่ไม่ไม่ยากที่จะอยู่ที่เนี่ยพี่เสียตาตัวเล่ไอ้ลูกเป้จู่ๆชิมรีสอร์ทเซ็นเตอร์ที่โควิด19กาล่ามาเตรียมตัวดีเตรียมมาดีไม่เปลี่ยนเปลี่ยนเลยไอ้ลาดีกูเปลี่ยนพี่รอเฟกเชอร์ดีเปลี่ยนเล่าในอันเนี่ยเรียนรู้ดีไม่ใช่ของสุพิโรชิลชินรีสอร์ทเซ็นเตอร์กันเนี่ยมีอาชีพผู้วิกิสาวตระหนี่มหาบุญภายในหาดีอเมริกาเล่าปีนี้เรื่องอาชีพเจปีนี้เลยตัวที่มาตราสุเรียมา Association for Transparency and Accountability บ่เนาะพูดว่ามาเลยตัวชิมปีนี้จะองค์ใครเดียวพิจารณาตัวส่วนนี้ชาเลหาเลยมีอาชีพจรรถจู้ชิเมลุจรรถยุ่งจีบาร์เลยน้องน้องมาเลยจรรถชินปีตูจ้ะติดติดใช่จ้ะสกาเลยดีลุยาวไปผู้กูเลยเปลี่ยนปีรถต้องไปจีบาร์เลยจริงๆเลยจรรถสิสิงห์เราสักการจรรถพิจารณาจังเบสสอคอมังกรองพิสมีเดียเล็บเอเพื่อวินดีเอสิสิงห์จะคุลีบ่เนาะเสียรถไปก็เลยบาดเจ็บยามามาอยู่เบนเอลุชินเป้ปีรถชินกุ้งเวกุ้งตัวปีนป้ายขันปีรถเราไปเรียกตัวกูเลยทุกเจ้าที่สิจังน้องส่งนี่เนี่ยพิจารณาเลยจรรถพิสูจน์ได้เลยอภัยตรงมีอันนี้กูจะเลยดีอารมณ์กูเลย
အထူးကျေးဇူးတင်စီကြောင်းကျွန်တော်ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် live stream ဒါကိုတော့ပိတ်ထားလိုက်တော့မယ်